တို့တို့ထပ်ပြီးတော့မှာဘုရားရဲ့နှုတ်ဘွတ်တော်ကိုစင်ကြယ်အောင်မိမဲ့ထိုးချိန်တာကိုပြင်ဆင်ပေးတဲ့ထိုးပြရှင်တော်မှာပို့ချပါစေ။ဆရာဘုရားကဆရာပြောတော်တဲ့အတိုင်းကျွန်တော်ဒီမှာအစပထမတော့ကျွန်တော်တို့လည်းရက်ပဲစီစဉ်ကြတာဖြစ်တယ်။ဒါပေမဲ့ဘုရားရဲ့ကျေးဇူးတော်ကြောင့်၃ရက်တိုင်အောင်ရောက်လာခဲ့တယ်။ဒီတစ်ခေါက်ကတကယ်ပါကျွန်တော်ဒီတစ်ခေါက်နေတာရက်20ကျော်ဖြစ်ပေမဲ့တရက်မှကျွန်တော်စမ်းစာမတင်တရားမဟောတဲ့နေ့မရှိခဲ့ဘူးဗျာ။ဆိုတော့အဲဇဘာဘုရားဘုရားခင်ကကောင်းပြီနေစေဖြစ်တယ်။နှုတ်ကပတ်တော်အတွက်ကျွန်တော်တို့ယက်တည်ရပါမယ်။ဆိုတော့ဒီမှာရှိတဲ့ယုံကြည်သူမိသားစုတွေကဘုရားရဲ့တိဆောက်ပေးခြင်းနဲ့အခြေစီထဲမှာပါဝင်နေရတယ်။ကျွန်တော်တို့ကလည်းအဲဒီမှာပါဝင်နေရဖြစ်တယ်။ဆိုတော့တကယ်တော့မနေ့ကပြောတဲ့စကားလေးကိုပြန်ပြောချင်ပါတယ်။ဒီနေ့မှာကျွန်တော်တို့ဟာတယောက်မှပရိသတ်မပါကြဘူး။တကယ်တော့ကျွန်တော်တို့ရဲ့ပရိသတ်ဟာဘုရားသခင်ဖြစ်တယ်။ဆိုတော့ဘုရားကကျွန်တော်တို့ကိုတောင်းလောင်းတဲ့အရာကိုအတူတကွကျွန်တော်တို့ကခံယူကြတယ်။ကျွန်တော်ကဒဇာပလံဖြစ်ပါတယ်။ဟုတ်ပါပြီ။ကျမ်းစာထဲမှာပါတဲ့အဖြစ်တွေကိုပြောပြီးအစံပြုချင်ပါတယ်။ဓမ္မနဝတ္ထုခန်းကြီး3ကိုကြည့်စီချင်ပါလေ။ဓမ္မနဝတ္ထုခန်းကြီး3မှာဆိုကျမ်းစာကိုစောက်ဖွင့်လိုက်တဲ့နေရာမှာတွေ့ရမလဲဆိုတော့အဲ့ဒီနေရာမှာပေတရုနဲ့ယောဟန်ဟာဗိမာန်တော်ထဲကိုဆုတောင်းခြင်းအလို့ကသုံးချက်တိအချိန်မှာဝင်သွားတယ်ဆိုတော့တွေ့ရတယ်။ပြောပါမယ်ဓမ္မနဝတ္ထုခန်းကြီး3မှာရှပေတရုနဲ့ယောဟန်ကြောင့်ပါတယ်။သူတို့နှစ်ယောက်ဘာလုပ်လဲဆိုရင်ဗိမာန်တော်ထဲကိုဝင်တယ်အားကြောင့်လဲဆိုရင်ဆုတောင်းဖို့ဖြစ်တယ်။ဘယ်အချိန်လဲလို့ပြီးတဲ့အခါမှာသုံးချက်တည်းအချိန်ဖြစ်ပါတယ်။ဆောရိယာမှာသူတို့ဝင်တဲ့အခါမှာအငယ်နှစ်မှာကျမ်းစာကဒီလိုပြောတယ်အမိဝန်တွင်ကပင်ချီဆွမ်းသောသူပြောရအောင်ကဖြစ်တော်သူအမိဝန်တွင်ကပင်ချီဆွမ်းသောသူဆောကျမ်းစာကမှတ်တမ်းနေတဲ့အခါဒါကြောင့်ကျမ်းစာကိုဖတ်တဲ့အခါမှာတိတိကျကျဖတ်စေချင်တယ်။ကျွန်တော်တို့ခြိုက်တဲ့ကျမ်းစာဖတ်ပါမြန်မာကျမ်းစာဖတ်ဖတ်အင်္ဂလိပ်လိုပဲဖတ်ဖတ်နာမကွဲ့အတိုင်းသားဘာသာစကားနဲ့ကျမ်းစာကိုတိတိကျကျဖတ်စေချင်အောက်ကမြေလုံးဝိဆောင်လုံးပါလုံးနဲ့ရေးကြည့်ပါတယ်။ဒါကလေးမှာတိုင်ပင်အရာကြောင့်အမားလေးတွေရှိပေမဲ့ဘုရားရဲ့နှုတ်ကပတ်တော်ကိုယူတည်လေးမြတ်စာငတ်တဲ့နှလုံးသားကပါလဲဆိုရင်တစ်လုံးမှချက်ဖတ်တယ်။နောက်ကျော်လဲအရင်တော့ကကျမ်းစာဖတ်တယ်ဆိုတော့ကျွန်တော်တို့ဘာသာရေးအရဖတ်တယ်။ဘာသာရေးအရဖတ်တာအချက်ပါလေလို့ဖတ်တာ။ဒီနေ့အမေခရစ်စမတ်တက်ပြီပေါ့။ခရစ်စမတ်တက်ပြီ။မနေ့ကကောက်ကောက်ချိတ်ပြီ။အထက်ရလာတာမဟုတ်ဘူးအပြင်ကောက်ကောက်ချိတ်တာ။အပြင်ကောက်ချိတ်ခဲ့အဲ့ဒီလက်ဆောင်တို့ဒါပါစဲတို့တူပန်ဒီပါအကုန်ပေါ့။အဲ့ဒီဟာတွေဆောဆူဒနာကျမ်းစာကိုဖတ်တဲ့အခါမှာဘုရားကိုချစ်တဲ့စိတ်စံငတ်တဲ့စိတ်နဲ့ဖတ်ရတယ်။ဒီတလုံးမချန်သေးသေးချာဖတ်တော့လေ။လျှောက်ဒီနေရာမှာလူတယောက်ချိန်မစွမ်းဘူးလေ။ဘလို့ချိန်မစွမ်းတာလဲဆိုတော့ accident ကြောင့်မဟုတ်ဘူး။အမိ one drink ကမချိန်မစွမ်း။စိတ်ပညာလောကမှာ accident တစ်ခုခုကြောင့်ဖြစ်သွားတဲ့အဲ့ဒီလိုအခြေအနေတစ်စုံတစ်ခုကိုသူတို့ကအာမခံပေးနိုင်ပေမဲ့ရာဂိုင်းနှုံးလိုက်ပါတော့။ဒါရအကြီးကျယ်ပေါ်မူတည်ပြီးအာမခံပေးတယ်။အမိ one drink ကဖြစ်လာတဲ့ကိစ္စကိုအာမခံမပေးနိုင်ဘူး။ပါကြောင်ပြီးကဝါနေရဖြစ်လာတဲ့အရာမျိုးဘာမှမတတ်နိုင်စိတ်ညာမတတ်နိုင်ဆိုတော့ဘာလို့ပါလဲဆိုတော့ तू ကချိန်မဆွမ်းတော့သူတယောက်ကိုသူတစ်ပါးတော့ဒီချမ်းလေးရလာကြ तू ကချိန်မဆွမ်းတဲ့တော့ကြောင့်သူကသူ့ကိုချမ်းလာတယ်ချမ်းလာပြီးပြန်မှချတာလဲဆိုဗိမာန်တော်တကားနာမှာသူ့ကိုချတယ်သူကိုယ်တိုင်လက်ချောက်လာတယ်ဗိမာန်တော်ကလာလေဆိုတော့ဘာလို့လဲဆိုရင်ဗိမာန်တော်ကလာတဲ့အခါတိုင်းမှာ तू ကချိန်မဆွမ်းတဲ့သူဖြစ်တဲ့အတွက်ကြောင့် तू ကစွန့်ကျဲပါလို့ငြင်းတောင်းလို့ရှိတယ်စွန့်ကျဲတဲ့လူတော်တော်များများအဲ့စွန့်ကျဲပါလို့တောင်းတဲ့သူတော်တော်များများကိုကြည့်ရတာကဘယ်သူကမှပြန်လာမျက်နှာတိတ်ကြည့်လို့မရှိဘူး။ဒါကြောင့်လေတောင်းတဲ့ဟာရရင်အဆင်ပြေတယ်။ဆိုတော့လေအဲ့ဒီအချိန်မှာပဲသူတောင်းတဲ့အချိန်မှာပဲပေထုနဲ့ယောဟန်ကလာတယ်။လာတော့ခြေောက်မြင်မှာပေါ့။ငါတို့ပြောဆွန့်ချဲပါလို့သူတောင်းတယ်။တောင်းလို့ပေထုနဲ့ယောဟန်ကသူ့ကိုစကားကိုခုံပြောတယ်။တခါမှသူမကြားဘူးတဲ့စကားကိုခုံပြောတယ်။ကျမ်းစာကိုကြည့်တဲ့အခါမှာငငယ်တော့မှပေထုနဲ့ယောဟန်တို့ဒီဘိမှန်တော်တို့ဝင်းကြီးလာကြသည်ကိုချိုးသူပြီးမြင်လျင်စွန့်ကျဲပါဟုတောင်းလေမြင်လိုက်တယ်ပေထုနဲ့ယောဟန်လာအဲ့တော့တောင်းတယ်ဆိုကြောင်ငယ်လေးမှာသူကပေထုနဲ့ယောဟန်တို့သည်ချိုးသူကိုစစ်စစ်ကြည့်ရှု၍ငါတို့အာမျော်ကြည့်လော့ဟုဆိုလျင်သူဘဝမှာတစ်ခါမှမကြားဘူးတဲ့စကားဖြစ်တယ်ဒီချန်တော့ပါသင်ရဲ့ဝိညာဉ်ရေးရာထဲမှာဘုရားသခင်ကထူးခြားတဲ့ဘုရားရဲ့နမိတ်လက္ခဏာဘုရားရဲ့တစုံတစ်ခုကိုခံစားစေဖို့တစ်ခါမှမကြားဘူးတဲ့စကားမျိုးဘုရားပြောပါလိမ့်မယ်တစ်ခါမှကြားခဲ့ဘူးဘုသူတို့ကမှအဲ့ဒီတက်နေတဲ့ကားနာမှာထိုင်ပြီးစွတ်ချဲပါလို့တောင်းတဲ့သူကိုသူတောင်းတဲ့ဟာပေးလိုက်အဆင်ပြေပြီလေအားလုံးကဒီလိုပဲနားလည်တယ်သူနော်သူကလည်းဒါတောင်းတယ်လိုချင်တဲ့ရွှေငွေအသပြာသူရရင်သူအဆင်ပြေတယ်ဘုသူတို့ကမှဘုသူတို့ကိုကြည့်စရာမိတ္တရလည်းမလိုဘူးရောဘိမှန်တော့ဆိုတာသူတို့ဘုရားရှိခိုးတဲ့နေရာမဟုတ်ဘူးသူရဲ့စီးပွားရေးလုပ်တဲ့နေရာဆိုအဲ့တော့အဲ့ဒီနေ့ပါပဲသူတခါမှမကြောက်ဘူးတဲ့စကားလည်းကြားအဲ့ဒီနေ့အောင်ပြောတာငါတို့ကိုကြည့်ပါငါတို့ကိုမျှော်ကြည့်ဆိုတာဒါနဲ့အငငငါးကိုရောက်တဲ့အခါမှာကျသွားတယ်လို့ပြောတယ်သူတို့ဒီတစုံတစ်ခုကိုရမည်ဟုစိတ်ထင်နဲ့တမန်တော်တို့ကိုမျှော်ကြည့်ရတယ်ကြည့်ဆိုတော့ကြည့်တာပေါ့တကောင်းမကြောက်ဘူးစကားကြည့်ငါတို့ကိုကြည့်ပါလို့ကြည့်တာပေါ့အဲ့ဘယ်လိုကြည့်လဲဒီက
တစုံတစ်ခုကိုရမြည်ဟုစိတ်ထင်နေပြောအောင်ပါလေကြည်လားတစုံတစ်ခုရမြည်ဟုစိတ်ထင်နေကြည်လားအထင်နဲ့ဘာရတော့မလဲဒီတစ်ခါတော့အချင်းအချီကြီးပေါ့ heavy ရတော့မလဲပေါ့တကယ်ကိုအကြီးကျယ်ရတော့မလဲဆိုပြီးမျောကြည့်တယ်ဒါနဲ့အငယ်ချက်မှာပြောတဲ့စကားကဒီလိုပါပေထရုကလည်းငါ၌ရွှေငွေမရှိပေထရုကပြောတယ်လားအဲ့ပေထရုကဟုတ်တယ်ငါ၌ရွှေငွေမရှိပေထရုကလည်းသူစိတ်ညာလက်ညာတော့တခုဆိုမြန်သလားမင်းရောဟန်21ရောက်တော့လေဟာတကယ်မှလားဆိုအဝတ်တော်ပေါ့တိုင်နေထိုးပြီးကောင်းဘူးသွားတယ်သူပဲဟာလမ်းလျှောက်လာကိုတော့ဒါဆိုကျွန်တော်လည်းလာခဲ့မယ်အဲ့သူပဲဟုတ်ပါတော့ကိုတော့ဘယ်သူမှမထီအောင်ဘယ်သူလဲဆိုဥဒုကလေးနေရောပြတ်သွားစသူပဲသူပဲတခုခုဆိုစိတ်ညာလက်ညာသူပဲယေရှုမင်းကယေရှုတပည့်တော်မဟုတ်ဘူးမင်းယေရှုကမဟုတ်ဘူးယေရှုကိုချစ်တယ်လို့သုံးချိန်တိုင်းတိုင်းပြောတာလည်းသူပဲသုံးချိန်တိုင်းတိုင်းညင်တာလည်းသူပဲအဲ့ဒီပေထရုဖြစ်နေတာပေထရုစအခုပြောပြရဲ့ပေထရုကဘာပြောလဲဆိုအမ်နိုင်တဲ့ရွှေငွေမရှိဟာဟိုလူကလိုချင်တာရွှေငွေတောင်းနေတာရွှေငွေစွန့်ကျဲပါလို့ပြောနေတာရွှေငွေကြည့်ဆိုလည်းကြည့်ရတယ်ငါနိုင်ရွှေငွေမရှိတယ်ပြောတဲ့စကားကြည့်ဆိုအားသက်စရာပဲအဲ့တော့စဉ်းစားကြည့်တယ်ရွှေငွေမရှိဆိုတော့ဟိုလူကသူ့စီမှာရှိတဲ့ဟာလေးကတော့ပြန်ဆွဲတာမဟုတ်ဘူးမရှိရင်သူ့စီကယူမှာဆွဲရတာဟောဆိုတော့ရွှေငွေမရှိဒါမဲ့နောက်မှဆက်ပြောတဲ့စကားဆေးဝင်စားဖို့ပေါ့ရှိသည့်အရာကိုပေးတယ်ပြောပါပါဦးခင်ဗျရှိသည့်အရာကိုရှိသည့်အရာကိုသင်အားငါပေးနေတယ်ကြည့်အရေးကြီးတယ်ဒါကြောင့်ဒီနေ့မှာဘာအကြောင်းကိုပြောချင်လဲဆိုရင်ဒီနေ့ယုံကြည်သူသားသမီးတွေအထက်မှာဖခင်ထည့်ပေးတဲ့အရာဒါမှမဟုတ်အချမ်းစကားအရာဖခင်ရှိစေတဲ့အရာပေထရုနှုတ်ကထွက်လာတဲ့ရှိသည့်အရာပါလဲဆိုတာကိုပြောပြချင်တယ်နည်းနည်းတော့ရှင်းပါလိမ့်မယ်ဒီနေ့နည်းနည်းတော့များလိမ့်မယ်သူက subject ကအခြေအနေဖြစ်တယ်အဲ့ဒါဒါပေမဲ့ဒီနှစ်နှစ်နာရီသုံးနာရီအတွင်းမှာပြီးကျွန်တော်ဆင်ခြင်အောင်လေးကိုဖြစ်ပါတယ်ဆိုတော့အဲ့တော့အရှိသည့်အရာပါလဲဆိုတော့ဒီမှာနာဇရက်မြို့သားယေရှုရဲ့နာမနဲ့ထပြီးနန်းလျှောက်ပေထရုကဘာတည်လဲဆိုရင်သူ့မှာရွှေငွေမရှိတာတည်တယ်အပြစ်မှာမြင်ရတဲ့အရာမရှိဘူးကိုလူတောင်းဆိုတဲ့အရာမရှိဘူးဒါပေမဲ့အဲ့ဒီချီမစွမ်းတဲ့လူတောင်းဆိုနေတဲ့အရာထက်တာ၍ကောင်းတဲ့အရာသူ့မှာရှိတယ်အဲ့ဒါနာဇရက်မြို့သားယေရှုပဲဆိုတော့အဲ့ဒီနာဇရက်မြို့သားယေရှုရဲ့နာမနဲ့ထပြီးနန်းလျှောက်လို့ပြောလဲပြောရောမိခင်ဝမ်းတဲ့ကမွေးကလေးကကိုယ်လျှောက်တဲ့ကိုတခါမှလမ်းလျှောက်ဘူးတဲ့သူကအထမဆုံးနန်းလျှောက်ကခုံပြီးတော့မှရိုးရိုးတော့ပုံတော့ကခုံပြီးတော့မှချင်းမုံပြီးတော့မှပြိမှန်တော်ရဲမှသွားတယ်တကယ်တော့ဓမ္မသစ်ကာလတိုင်းမှာချင်းမုံကိုကိုယ်ချင်းရဲ့ဝိသေသလက္ခဏာကိုသူ့မှာစပြီးတွေ့ရတယ်ဓမ္မတော်မျိုးကကြီးသုံးပါကခုံပြီးချင်းမုံပြီးတဲဝင်သွားတယ်ဆိုတော့နားလေစေချင်တာကဘာလဲဆိုရင်ဒီနေ့ကျွန်တော်တို့ကများသောအားဖြင့်များသောအားဖြင့်အစီအစဉ်တော်တော်များများမှာတရားဟောဆရာသေဟောဆရာကိုမြင်လေးရှိတယ်အဲ့ဒီရဲ့နောက်ွယ်မှာနာဇရက်မြို့သားယေရှုရှိတယ်အဲ့လိုပြောတော့တရားဟောချက်တိုင်းရဲ့နောက်ွယ်မှာရှိတယ်ပြောတာမဟုတ်ဘူးနကဘတ်တော်နဲ့ညီတဲ့ဝိဟာချက်ကြီးရဲ့အနောက်မှာပါရှိတယ်ဆိုရင်နာဇရက်မြို့သားယေရှုရှိတယ်။မနေ့တော့ပြောခဲ့တယ်။ဘာအဲ့တော့နာဇရက်မြို့သားယေရှုကိုမှာတယ်အပေါ်မှာ။ကောင်းငင်တက်တရတဲ့ခမဲတော်လက်ရောက်မှာဒီနေ့ကျွန်တော်နဲ့အတူရှိတာဝိညာဉ်တော်ဖြစ်တယ်။ဥပိ္ပဇ္ဇဆရာတင်းတော်ဝိညာဉ်တော်။အဲ့ဒီဝိညာဉ်တော်ကျွန်တော်နဲ့အတူရှိတယ်။ဒါဆိုရင်အခုပြောနေတဲ့သင်ချားနေတဲ့နကဘတ်တော်ရဲ့နောက်ွယ်မှာအဲ့ဒီနကဘတ်တော်ကိုဖွင့်ပြသွန်သင်ပေးတဲ့ဥပိ္ပဇ္ဇဆရာရှိတယ်။ရဒီလိုရင်းသားလေးစီချင်တယ်လူတော်များကမြင်ရတဲ့ကျမ်းစာကိုဖတ်တယ်ဒါပေမဲ့မမြင်ရတဲ့ဘုရားဘာလဲမခံစားရဘူးအဲ့ဒါရှုံးပါတယ်ကျမ်းစာဖတ်တဲ့အချိန်ရှုံးတယ်လူတော်များကမြင်ရတဲ့နေရာဘုရားရှိခိုးကြောင်းဘုရားကြောင်းအစီဝေး home set မိသားအရလာတယ်ဒါပေမဲ့မမြင်ရတဲ့ဘုရားနဲ့မိသားမဖွဲ့ဘူးရှုံးတယ်ရှုံးတယ်နားကြီးတယ်ပဲဖတ်တယ်ဆိုဘာကြောင့်လဲဆိုရင်အဲ့ဒီမြင်ရတဲ့အရာရဲ့နောက်ွယ်မှာမမြင်ရတဲ့ဘုရားကအလုပ်လုပ်တယ်ဆိုတာကိုနားလည်စေချင်တယ်အခုမြင်ရတဲ့နှုတ်ကပတ်တော်ကိုလူတယောက်ကရှိကမိုက်ကန်ပြီးပြောနေပေမဲ့လို့အဲ့ဒီပြောတဲ့ဇာတ်ရည်ရဲ့နောက်ွယ်မှာအဲ့ဒီနာဇရက်မြို့သားယေရှုခရစ်ယားပြောဝိညာဉ်တော်ဖျားရှိတယ်။တရားနားလည်စေချင်တယ်နှုတ်ကပတ်တော်ခံယူတဲ့အခါတိုင်းမှာတရားဟောချက်တစ်ခုလည်းနဲ့မပြီးသွားဘူးနော်။တရားဟောချက်ရဲ့အရှင်ကိုပါကျွန်တော်တို့ရပါဖို့လိုတယ်။အာမင်။အဲ့ဒါအရေးကြီးပါတယ်။ကောင်းပြီ။ဒါဆိုရင်ကျွန်တော်တို့ဒီဆက်ပြရအောင်။ဆိုတော့စကလုံးလေးတစ်လုံးချောင်းကိုဆက်ပြပြချင်တယ်။အဲ့ဒီစကလုံးက covenant ဆိုတဲ့စကလုံးဖြစ်တယ်။ covenant ပဋိညာလို့ခေါ်ပါတယ်ဒီမှာလို့ပဋိညာလို့ခေါ်ပါတယ်အဲ့ဒီပဋိညာဆိုတဲ့စကားလုံးကျမ်းစာထဲမှာသူကအဲ့ဒီစကားလုံးကိုဘူးတည်ပြီးတော့မှာသုံးလုံးသားတဲ့အမျိုးအစားအခွဲတဲ့စကားလုံး6လုံးရှိတယ်ပဋိညာဆိုတာဘာလဲဆိုရင်ဂတိပေးတာစာချုပ်ချုပ်တာသစ္စာပြုတာကျင့်ဆိုတာနောက်တစ်ခုဝန်ခံတာန
နောက်ဆုံးတစ်ခုသဘောတူတာဖြစ်တယ်အဲ့ဒါပြည်ညင်းပြည်ညင်းကပဒဗီချာစာလေးမှာအဲ့ဒီစကလုံး6လုံးကိုသုံးတယ်ဒီမှာပြည်ညင်းလို့ရေးထားတဲ့ the covenant ဖြစ်တယ်အဲ့ဒီပြည်ညင်းဆိုတာနဲ့ပဒဗီချာစာလေးမှာစကလုံး6လုံးသုံးတယ်ဂတိပေးတာစာချုပ်ချုပ်တာသစ္စာပြုတာချိန်ဆိုတာချိန်ဆိုတယ်ဆိုတာတခုခုယေရှုနာမနဲ့ကားတိုက်ပါစီပြောတာပေါ့ကောတချို့ကလည်းယေရှုနာမနဲ့ကားတိုက်ပါစီလို့တော့မချေနိုင်ရပြောတာအဲ့ဝိရာဒရာပုံကိုချိန်ဆရဲဆိုတာ the covenant ကိုပြောစီတာနောက်တစ်ခုကဝန်ခံတာတစ်ပတ်တစ်ပတ်ဝန်ခံတာနောက်တစ်ခုပါလဲဆိုရင် the ball to that ဒါဆိုရင်လည်းပြောရအောင်ပဋိညာဆိုတာပဋိညာဆိုတာပဋိညာဆိုတာတတိပေးတာစာကြောက်ချုပ်တာသစ္စာပြုတာချိန်ဆိုတာဝန်ခံတာ the ball to that ဖြစ်တယ်ပြောရအောင်ပဋိညာဆိုတာတတိပေးတာစာကြောက်ချုပ်တာသစ္စာပြုတာချိန်ဆိုတာဝန်ခံတာတဘောတူတာဖြစ်တယ်။ဆိုချက်စားအုံလုံးနဲ့မှကြည့်တဲ့အခါမှာအဲ့ပရိဉ္ဇဉ်နဲ့ပတ်သက်ပြီးအဲ့ဒီစကလုံးတွေတောင်းလို့ရှိတယ်။ဒါကလေးမှာပရိဉ္ဇဉ်တို့တရားရဲ့အတော်ကိုသစ္စာပြုတယ်လို့တောင်းတယ်။ဆိုဂတိထားတော်မူသောသူဒီလိုတခါရဲတောင်းပြတယ်။ဆိုစာချုပ်မတည်ရင်ဆိုတာလဲတွေ့ရပြန်တယ်ဟုတ်ပြီနော်။ဖရောပြားဒီမိမိကိုယ်ကိုတိုက်တယ်ယူချိန်ဆိုဤဆိုတာလဲတွေ့ရပြန်တယ်။တစ်ဖက်နဲ့တစ်ဖက်သဘောတူတယ်ဒါမျိုးလဲတွေ့ရတယ်ချက်စားတယ်။ဟုတ်ပြီနော်။ဒါပေမဲ့ဝေခာအနန္တနဲ့ဒါမျိုးလဲတွေ့ရတယ်။ဒါကောင်းပြီ။ဒါဆိုရင်ပထမဆုံးမြောက်ချက်ငါကြီးကိုကိုရေဆုံးကြည့်ဘောင်းချန်ကြီးကဘာဖြစ်ဖြစ်လို့ရှိပါလဲမတည်ငြိမ်တဲ့ပတ်သက်လို့ပါဒီတော့ကျမ်းစာနဲ့ဖတ်ရပါမယ်ဘောင်းချန်ကြီးကမှဆိုအငယ်၈ကနေပြီးတော့မှအငယ်၁၈တိကြီးတဲ့အခါမှာအဲ့ဒီမှာဖြစ်တဲ့အကြောင်းအရာတခုရှိပါတယ်ကျမ်းပါရေးပြပါမယ်ဘောင်းချန်ခန်းကြီးကအငယ်၈ကနေ၁၈တိဖြစ်ပါတယ်ဗောင်းမီးရတော့အဲ့ဖျောက်ကြတော့ကြာနေတယ်ဗျာငယ်ရှစ်ကနေပြီးတော့ပါငယ်ဆက်နှစ်ကြီးဖျောက်ပြပါပြင်းသည်ပြပါပြင်းသည်တော့အင်းနဲ့ဒွေသားတို့မိတ်တော်တို့ကဒီလိုနဲ့တော့တော့ဖြစ်တတ်သောအမျိုးနဲ့တော့ဒီတို့ချာမှာသက်ရှင်သောပြိဿတိတို့ငယ်အားရင်ဒါရဲ့ရှိရဒေမောရီကထွက်စင်းသည်များမှာစိုက်၏ဒီပြိဿပေါင်းတို့တော့ငါသည်ကိုယ်တိုင်ပဋိညင်ပြု၏ဒီလိုနဲ့ငါပြုသောပဋိညင်ကဒီလိုနဲ့ဆုံးရကြမြေကြီးကိုဖျက်ဆီးလို့ရနောက်တစ်ပတ်ရေတော်ကိုခြင်းမရှိရဒုမရပါအာရဖက်ဒီလိုနဲ့ဒီလိုချမ်းပါဆက်ရှင်များတော့ခရစ်စတန်တို့ဖက်လိုက်ဒါမျိုးစင်စပ်ပြက်ဘာပြုတော်ပဋိညာဉ်ဤလက္ခဏာသက်တည်ဟုမူပါရပြီတော့လေဆိုတော့ကျမ်းစာကိုကြည့်တဲ့အခါမှာအခုဘုရားသခင်ကဘုသူ့ကိုစကားပြောတာလေဆိုရင် not able ကိုစကားပြောတာဆိုတော့ကပ္ပဝုချန်ခန်းကြီးကိုလို့ပြောရင်ပြည်တော်ကကျွန်တော်ပြောခဲ့တဲ့တော့ချက်လေးကိုပြန်ပြောပါမယ်ကျမ်းစာတွေဖတ်တဲ့အခါမှာအခန်းကြီးတစ်ခန်းဖတ်လိုက်တိုင်းမှာအဲ့ဒီအခန်းကြီးကိုတင်နာတဲ့ခေါင်းစဉ်တစ်ခုပေးလိုက်ပါ။အားရတဲ့ခေါင်းစဉ်တစ်ခုပေး။ဘာကြောင့်လဲဆိုရင်အခန်းကြီးတစ်ခန်းထဲမှာဖြစ်ဖြစ်လေးအများကြီးပါ။ဥပမာဆိုရအောင်ကဘောင်းချန်ခန်းကြီးကိုဆိုကျွန်တော်ဘယ်လိုမှတ်ထားလဲဆိုရင်အဲ့ဒါရေရံမိုးပြီးကလာ။ရေရံမိုးကပဋိညာဉ်ပြုတဲ့ကာလဒီလိုမှတ်ထားတယ်။ဘောင်းချန်ခန်းကြီးကို။ဆိုအဲ့တော့ဒီဘောင်းချန်ခန်းကြီးကိုလို့မြင်လိုက်တာနဲ့ဘာသွားမြင်ရလဲဆိုရင်ရေရံမိုးပြီးကလာဖြစ်တယ်။ပြောအောင်လေကာလနဲ့ရေရံမိုးပြီးကလာ။မနေ့တော့ပြောခဲ့တဲ့နေရာမှာချမ်းသာတိုင်းမှာရေရံမိုးကြီးနှစ်ခုရှိတယ်။ရှိခဲ့တယ်။နိုအီလက်ထက်မတိုင်ခင်တုန်းကဘောင်းချန်ခန်းကြီးတဲ့ငယ်နဲ့ဒါပဲတော့ပြောခဲ့ပြီ။အရှာ14ရ။ဆိုတော့အခုပါလဲဆိုရင်နိုအီလက်ထက်မှာနိုအီလက်ထက်မှာရေလွှမ်းမှုပြီးသွားပြီဘောင်းချန်ခန်းကြီးကရေလွှမ်းမှုပြီးသွားလို့ရေလဲချပြီးတင်မောတွေကထွက်ပြီးဆင်းလာပြီ။ဒါကြောင့်ဘုရားကပြောတယ်တင်မောတွေကထွက်ဆင်းသမျှမှစ၍လို့ပြောတယ်။အကုန်လုံးအကုန်လုံးနိုအီနဲ့သူ့ရဲ့သားကိုဘာကြောင့်မိသားစု၈ယောက်ပါသွားတာကိုနိုအီတို့လင်မယားသူ့ရဲ့သားတော်ယောက်သူ့ရဲ့ဇနီးတော်ယောက်အားလုံးပေါင်း၈ယောက်လူရှိအောင်ထွက်ဆင်းလာတဲ့အပြင်အဲ့ဒီလူရှိအောင်နဲ့အတူပါလာတဲ့အဲ့ဒီတရိစ္ဆာန်တွေငှက်တွေပါတယ်ငါမပါဘူးတော့ပြန်ပြောမှတော့ဘာမပါဘူးငါမပါဘူးနော်ဒီတင်မောတွေကငါတွေဘယ်လိုသက်ရှင်လို့မစင်စားပါနဲ့အဲ့ဒါမေးဖို့မဟုတ်ဘူးနော်ဒီကောင်းပြီအဲ့တော့အဲ့ဒီကထွက်လာတဲ့တရိစ္ဆာန်တွေတစ်ဖက်မှာတဲ့ဘုရားကပါလို့ငါဟာကိုယ်တိုင်ပဋိညာဉ်ပြုတယ်စက်တွေ့ရတယ်ဆိုတော့ပဋိညာဉ်ပြုတယ်ကိုယ်တိုင်ပဋိညာဉ်ပြုတယ်ဘာလဲဆိုရင်နောက်တစ်ခါတဲ့အဲ့ဒီယေကြီးပေါ်မှာအသက်ရှင်နေသူတွေကိုစီရင်ဖို့ဖြည့်ဆည်းဖို့နောက်တစ်ခါရည်ရွယ်မှုချင်းမရှိရဘူး။အငယ်ဆက်နှစ်ကိုရောက်တဲ့အခါမှာအဲ့ဒီပဋိညာဉ်ကိုငါပြုတ်လိုက်မယ်နော်။ပြုတ်ပြီးတော့အဲ့ဒီပဋိညာဉ်ရဲ့လက္ခဏာတက်တည်ကိုလည်းပြေးမယ်။အငယ်ဆက်သုံးကနေဆက်ပါရအောင်။ငါးဤတက်တက်မှု။ဘုဒ္ဓိတိုင်းအာချာယီတို့တက်တက်ဒီယေကြီးနဲ့ငါပြုတ်တော့ပဋိညာဉ်ဤတက်တည်မာသီဘုဒ္ဓဘုဆုံးရောပါအဲ့ဒါမှာစာရည်အသက်ရှင်တော်တော်ဘုရားဖိဆန်ရှိမြတ်တို့ဖက်နိုင်ရှိတော်
ငါဤပရိသေကိုငါအောင်းလေးဖြင့်တသိန်းသောတရဝါတို့ကိုဖျက်ဆီးခြင်းကနောက်တစ်ပတ်ရှင်လာဟိုခြင်းမရှိရခဏလေးနောက်ဆုံးရဒီနေရာမှာဖခင်ကနောဤနဲ့မြေထွေးဆံတစ်ဖက်မှာပရိညာပြုတ်လိုက်တဲ့အပြင်အဲ့ဒီပရိညာရဲ့လက္ခဏာတက်တဲ့အဖြစ်ကောင်းကင်မှာတက်တက်ကိုထားတယ်။အဲ့ဒီတက်တက်ကိုရမိုးအုပ်စီတဲ့အခါမှာဖခင်ကတက်တက်ကိုပေါ်ထွက်စီမယ်။ပေါ်ထွက်စီတဲ့အခါတိုင်းမှာဖခင်ကလည်းတက်တက်ကိုမြင်၊လူကလည်းတက်တက်ကိုမြင်တဲ့အခါတိုင်းမှာဖခင်သခင်ကမြေကြီးကိုနောက်တစ်ခါရှည်လွှမ်းမိုးခြင်းပေးနဲ့မဖြတ်စီဘူးဆိုတာကိုသတိရ။အဲ့တော့အဲ့ဒီကြောင်းကြောင်ကိုဖတ်တဲ့အခါမှာဒါပါကိုတွေ့ရလဲဆိုရင်ပရိညာပြုတဲ့အခါမှာဘယ်လိုဝိသေသရှိရလဲဆိုတာကိုသဘောပေါက်ရတယ်။ကျွန်တော်တို့ကယေရှုပြည်တော်ကိုခံပေးပါ။ပရိညာပြုတဲ့အခါမှာပရိညာပြုတဲ့အခါမှာနှစ်ဖက်ပြုရတယ်။တက်သေးပါရတယ်။တက်သေးပါရတယ်။ပြောရအောင်ပရိညာပြုတဲ့အခါမှာနှစ်ဖက်ပြုရတယ်။တက်သေးပါရတယ်။အဲ့တော့ပြောရအောင်ပရိညာပြုတဲ့အခါမှာနှစ်ဖက်ပြုရတယ်တက်တည်ပါရတယ်။ဘာကြောင့်နှစ်ဖက်ပြုလဲဆိုဘုရားသခင်ကသူ့ဟာနဲ့သူပရိညာပြုနေတာမဟုတ်ဘူး။ဘုရားသခင်ကအဲ့ဒီတင်မောရီကထွက်ဆင်းလာတဲ့နော်အေးနဲ့သူ့ရဲ့မိသားစုအပြင်မြေဒရိစာအပေါင်းငှက်နေလဲပါတယ်။မြေဒရိစာကြီးလဲပါတယ်။သူတို့ရဲ့တစ်ဖက်မှာဘုရားပရိညာပြုတယ်။ဒါဆိုရင်နှစ်ဖက်ရှိတစ်ဖက်ဘုရားသခင်ဘက်ဒီဘက်ကနော်အေးတို့ဘက်နှစ်ဖက်ရှိပြီးတော့ပါပါလဲအဲ့ဒီပရိညာမှာတက်တည်လာပါတယ်တက်တက်မှာတက်တည်ပဲ။ကောင်းပြီဒီပရိညာမစခဲ့ပါကပောင်းချက်ကြီး6နဲ့18ကဒီလိုပြောပါတယ်။ကျွန်တော်တို့ကလိုက်ဆိုပြီးတဲ့နိုင်ကငါပဋိညာဉ်ကိုနာတီစေမီနာတီစေမီဆောကျမ်းစာထဲမှာဒါနောက်တော့ချက်တစ်ခုကိုပြောပြချင်တာဘုရားသခင်ကကျွန်တော်တို့ကိုစကလုံးတစ်လုံးဟောတော့အများကြီးပေါ့စကလုံးတစ်လုံးစကားပြောပြီးဆိုအဲ့ဒီစကလုံးရဲ့အစပါလဲဆိုတာကိုတွက်ကြည့်ဖို့လိုတယ်ဘယ်အစလဲအဲ့ဒီစကလုံးဟောဗျာလေးကျမ်းကိုဖတ်တဲ့အခါမှာဘာလို့လုံးလို့တွေ့ရမလားဘာလို့ဘယ်အစလဲသိရလဲကပောင်းချက်17မှာရှိခဲ့လူတွေအဲ့ဒီအချိန်တုန်းကဘာသာစကားတစ်မျိုးလေးပဲရှိတယ်အမေနော်ဘာသာစကားတစ်မျိုးရှိတယ်လူတွေဘာလို့ကြောက်လဲဘေးဘာလို့ဘာသာစကားတစ်မျိုးရှိတယ်လူတွေဘာပြေကောင်းနေကိုမိအောင်အမှန်တကယ်တော့ဘုရားစီရောက်ချင်တာမဟုတ်ဘူးနာမည်ကြီးချင်တာနာမည်ကြီးချင်လို့ရဲတဲ့အကြီးကြီးဆောက်ဆောက်ရင်းဆောက်ရင်းဘုရားစီဘာလို့လဲဆိုရင်ဘာသာစကားခွဲချလိုက်တယ်အဲ့တော့တယောက်နဲ့တယောက်ဘာလို့လုပ်ပြအောင်ဆက်သွယ်လို့ပြအောင်တယောက်ပြင်နေကောင်းလာတယ် What how are you ဒီဘက်ကနေကောင်းလာတစ်ဖက်ပြန်ပြီးတယောက်နေဟောင်းမှာဆိုတော့ဂျာတော့ရှုပ်မှာအဲ့ဒါတော့သုံးခုပဲတော့ပြီနော်သုံးခုပဲသုံးခုပဲရှုပ်တော့အဲ့တော့တယောက်တော့နားမလဲတော့အဲ့ဒီတဲကလူကဘာလို့ကိုစဉ်းစားလဲဆိုရင်ตัวสุบีเลยส่วนยาซอเนี่ยตู่ล่ะเว้ยสุเออมาตู่เดี๋ยวมาตู่เดี๋ยวอ่ะสุเวซาตู่เนี่ยสุเออตู่เดี๋ยวอ่ะเว้ยสุเออเนี่ยมาเนี่ยมาสุเนี่ยมาตะเพ่สุตัวละโอเค How are you How are you ตะเพ่สุตัวละไอ้ตรงอ่ะนี่กาวละตะเพ่เปลี่ยนสุตัวละสอเออแล้วบาแล้วส่วนอลุก็เสร็จลงลงไปอ่ะโอเคอ้าลงอ่ะกวยเปียมีหญิงจีอแยกๆกูยอมตัวละอะจังบาบุลงเนี่ยอธิบายอ่ะบาแล้วส่วนบาบุลงมาชุบทุซิจ้ะอย่าเลยฉันเนี่ยมาจีเนี่ยบาบุลงมาจีป่ะไอ้บาบุลงมาเนี่ยบาริชุบชุบเลยပါတာရေးရှုပ်နေတယ်ပါတာရေးနဲ့နိုင်ငံရေးရှုပ်နေတယ်နိုင်ငံရေးနဲ့ပညာရေးရှုပ်နေတယ်အဲ့ဒီပါတာရေးနဲ့စီးပွားရေးလည်းပြန်ရှုပ်နေပြန်တယ်ဘာဘူးလုံဆိုတာဒါကိုဆိုတာဘာဘူးလုံရဲ့နောက်ဆုံးနဲ့တွေပဲရှုပ်ထွေးခြင်းနောက်တစ်ခုဘာဘူးလုံဆိုတာပါတာရေးကိုလည်းပုံစံပါတာရေးဟာဘာလဲဆိုရင်လူကဘုရားစီကိုရောက်အောင်သွားတယ်ညပြောမယ်နော်ပါတာရေးဟာဘာလဲဆိုရင်လူကဘုရားစီကိုရောက်အောင်သွားတယ်ပါတာတရားဘာတည်မိတယ်ဒီလဲတင်းကိုကောင်းတာချစ်ကောင်းတာလို့တပ်ပြောရဲကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်ဒေဗီကောင်းတာလုပ်ရင်ကောင်းတဲ့နေရာရောက်မယ်လို့ပြောရတယ်မမောဒါဆိုရင်ကောင်းတာလုပ်ဖို့အတွက်သူတည်တယ်တနည်းအားဖြင့်ကောင်းတာလုပ်ပြီးတော့မှာဘာလို့ရဲဆောက်ခိုင်းတာရဲဆောက်ခိုင်းတာကောင်းမွန်တဲ့အချစ်သီလနဲ့မိမိကိုယ်ကိုစောင့်နေခိုင်းတာခဏခဏပြူလာလွယ်လို့ကျွန်တော်ကဘာလို့ရဲတဲ့လောက်မကြည့်ဘူးအချစ်သီလစောင့်ပြီးလူအားတွေအခုနောက်ပိုင်းမှာပူပြီးပြူစရာအကြောင်းညာပြူလဲစရာအကြောင်းညာကိုယ့်အကူအချစ်သီလစောင့်နေတယ်ဆိုရင်ပြောတာပါဆိုတော့အဲ့ဒီဘာဘူးလိုရဲတဲ့ကိုစောင့်တနည်းအားဖြင့်ဘာသာတရားနဲ့ဘုရားစီကိုရောက်အောင်သွားနောက်ဆုံးမှာဘာလဲဆိုတော့ဘာဘူးလိုလဲဆိုတော့ဘာဘူးလိုဆိုတာရှုပ်ထွေးခြင်းဘာသာတရားကကောင်းတယ်ဒါပေမဲ့ကောင်းတဲ့ဘာသာတရားကိုမချစ်နိုင်တဲ့သူတိုင်းကနောက်ဆုံးမှာဘာဘူးလိုလဲဆိုတော့ပြောပါမယ်ဘာသာတရားတိုင်းကကောင်းလားကောင်းတယ်ဘာသာတရားတွေကကောင်းတဲ့အချက်ချင်းကိုသွန်သင်လားသွန်သင်တယ်ဒါပေမဲ့အဲ့ဒီကောင်းတဲ့ဘာသာတရားကောင်းတဲ့အရာကိုသွန်သင်တဲ့ဘာသာတရားကိုမကောင်းတဲ့လူကမချစ်နိုင်တဲ့အခါမှာနောက်ဆုံးမှာဘာလဲဆိုလဲဆိုရင်ဘာဘူးလိုနဲ့ဆုံးတယ်ပြောပါဘာလဲဆိုလဲအဘိုးတော်ဘာလိမ့်မယ်ရှုပ်ထွေးခြင်းဘာသာတရားကိုကျင့်မင်းအဘအသက်ဘယ်လောက်ရှိမလဲ80ဒီလမ်းစဉ်ကိုကျင့်တာဘယ်လောက်ရှိမလဲအနည်း90ကျော်ဟမ်အဲ့ဒါဆိုရင်သိရင်ပဲရောက်တယ်ဒီအဘလည်းမသိဘူးကြည့်တော့ဘာသာတရားကိုစူးစမ်းကျင့်နေတာနှစ်ပေါင်းများစွာရှိအဘကကျက်မရှိဘူးပြောပြရစီဘုရားကိုမရအောင်ကျင့်ကျွန်တော်တို့ကအဘကကျက်မရှိဘူးကျက်တလောက်ဘာသာတရားချက်ပါစေ။နောက်ဆုံးကဘာနဲ့ပဲဆုံးရသလား။အဲ့ဒီနှစ်90ကျော်လုံးချက်ထားတဲ့အားလုံးရဲ့အဖြေကဘာလဲဆိုဘာလို့ပဲထွက်တယ်ရှုပ်ထွေးစမ်းမသိဘူးလေ
သိကြဘူးလေဆောက်တော့နောက်များမှာချက်အခုမှစချက်မယ်လို့မပြောနဲ့150ကျော်နေတယ်လို့မသိကြဘူးဒီတိမတိမဘောဆိုရရှိသေးတယ်ဟုတ်ပြီကြားလိုက်ဆိုတော့အိဗေရပါလဲဆိုရင်ဆိုလိုချင်တာကျမ်းစာထဲမှာစကလုံးတစ်လုံးချမ်းကိုသင်နားလည်ခြင်းလဲဆိုရင်အဲ့ဒီစကလုံးရဲ့ origin ကိုခေါ်တယ်မူလပထမသုံးခဲ့တဲ့နေရာကိုပြန်သွားရအောင်ဆိုပရိညာနဲ့ပတ်သက်ပြီးကျမ်းစာထဲမှာပထမဆုံးတွေ့ရတယ်အဲ့ဒီကဘာဦးကျမ်းအခန်းကြီး6ရဲ့18ကကြီးလိုက်တယ်ခုနကကျွန်တော်တို့ရွှေ့သွားတယ်ကျမ်းစာကျမ်းစာကဒီလိုပြောတယ်သင်နိုင်မူကငါပဋိညာကိုငါတည်စေပြီဘာသူကိုပြောနေတာနော်အေးကိုပြောနေတာကပ္ပောင်းချက်ခန်းကြီး6လို့ပြောရကျွန်တော်ကဒီလိုမှတ်ထားတယ်ကပ္ပောင်းချက်ခန်းကြီး6ဒီမြေကြီးပုတ်ဆက်တဲ့ချိန်ဖြစ်တယ်မြေကြီးပုတ်ဆက်တာဘာကြောင့်လဲသိလားမြေကြီးပေါ်မှာလူတွေအမှတ်ပြတာတိတ်များလို့မဟုတ်ဘူးမြေကြီးပေါ်မှာနေတဲ့လူစိတ်ကလေးအကျဉ်းစီဆိုးနေတယ်အဲကြောင့်ဘုရားခင်ကဘာလို့ရတော့လဲဆိုရင်မြေကြီးကိုဖြစ်စီရတော့ဘာကြောင့်လဲမြေကြီးပေါ်မှာနေတဲ့လူသိဆိုးနေတယ်လူကိုဖန်ဆင်းတာတော့ဘုရားနောင်တရဟုတ်ပြီနော်တချို့ဒီနေရာမှာနားလည်စေချင်တာတခုရှိတယ်ဖယားရဲ့ပုံတံနဲ့အညီဖန်ဆင်းခြင်းခံရတဲ့သူမှပဲနောင်တဆိုတာရှိတယ်ရိစာမှာမရှိဘူးလူစီပါမှာနောင်တမရှိဘူးဒါကြောင့်လူစီပါသည်တချို့ဖယားသခင်ကလူစီပါချက်သွားတာနဲ့တပြိုင်တည်းဖယားအဲ့နားမထောင်တဲ့ကောင်းတဲ့တမန်တော်အဖို့ငရဲကိုဖယားသခင်ဖန်ဆင်းတာကျွန်တော်တို့တော့ပါဘူးဒါလူတော့မဟုတ်ဘူးငရဲဆိုတာငရဲဆိုတာနားမထောင်တဲ့ကောင်းတဲ့တမန်တွေတော့ကပြောခဲ့တယ်အဲ့ချက်လာတဲ့ခေါင်းဆောင်ကြီးချက်လာတဲ့လူစီပါအပြင်သူအမီးနဲ့ဆွဲလာတဲ့ကောင်းကင်ကျဲတုံးစိုးတွေဆိုတော့နောက်ထောင်နဲ့ကောင်းကင်တော့ဆိုတိုင်းနိုင်ငံတွေမှာကြည့်တဲ့အခါမှာကဘာအရရမှာသူတို့ဘယ်လိုပြောလဲဟိုမှာအရင်တော့ကျွန်တော်တရေကနာကျဲတကယ်တော့မကြည့်တဲ့နိုင်ငံတွေမှာတော့ပါဘာကြောင့်လဲဆိုတော့ဒါသဘောကျတာဆိုတော့သူကဖိတ်ကြီးပေါ့နောက်ဘာက special features တွေပါတယ်ဒါကဘယ်လိုရိုက်လဲဝတ်တယ်ပေါ့အဲသူဒီပန်းထောင်ဘယ်လိုလုပ်ပါ냐ကျွန်တော်ဒါချက်ကြည့်ချင်းချင်းရဲ့ဗာဒိထားမိလာတယ်တလားမြန်မာပြည်ရဲ့တရေကနဲ့ယူရီးယားတရေကမတူမလေးရှားတရေကပုံမတူသေးတယ်ဟုတ်ကဲ့နော်အဲဝက်စတန်ဆိုရင်သူကဒရက်ကူလာလာနော်ဆိုကြမယ်ကြည့်တရေမျိုးစားတော့မတူဘူးတော့ကြည့်နော်ဟိုကြည့်ဖို့အားပေးနေတာပုံမတူတော့ပြပြချင်အတိတ်ပဲပါတယ်တလားမြန်မာပြည်မှာအလုံးလုံးတဲ့နတ်ဆိုးနဲ့အခုနိုင်ငံသားမှာလုံးလုံးတဲ့နတ်ဆိုးမတူဘူးမြန်မာပြည်ကနတ်ဆိုးကတစ်မျိုးထိုင်းကပုံစံကတစ်မျိုးမလေးကပုံစံတစ်မျိုးတော့စင်ကာပူကလည်းပုံစံတစ်မျိုးရှိတယ်မတူမတူနေရာကွဲသွားတာနဲ့မြတ်တို့ရလှုပ်ဆောင်တဲ့ပုံစံမတူဟိုအင်္ဂလန်တို့ကတော့ချင်းအင်္ဂလန်မှာလည်းရှိတယ်တို့ပုံစံတမျိုးတမျိုးဘာကြောင့်လဲသိလားအဲ့ဒီနေရာလေးအားလုံးကလူစီပါနဲ့ကြလာတဲ့၃ပုံ၃ပုံကောင်းတဲ့တမန်တွေရလှုပ်ဆောင်တတ်တယ်တဲ့မြန်မာပြည်မှာတို့ကမြန်မာအစိုးရဝင်ပြီးတော့တို့နေရာယူပါလိမ့်မယ်အင်္ဂလန်ရောက်ရင်ဘောင်းမီဝင်ပြီးစုနဲ့ပါနေရာယူထားလိမ့်မယ်ဒါအခုပြင်ရတဲ့အခြေအနေကိုပြောပြတယ်ဆိုတော့ဆိုလိုချင်တာကအဲ့ဒီကြဆင်းလာပြီးတဲ့လူစီပါကအခုသူကအဲ့ဒီလိုနေရာယူထားတယ်ဆိုတာကိုသဘောပေါက်ရတယ်။ကောင်းပြီအဲ့တော့ဒီနေရာမှာနော်အေးကိုဘုရားသခင်ကပြောတယ်ပြတ်သားနေပါဦးကျန်ကြီးချက်။ဘာပြောနေလဲဆိုရင်တင်နိုင်မူကငါပဋိညာကိုငါတည်စေ။ဟုတ်ပြီနော်။အဲ့ဒီတော့ဘုရားသခင်ကဘာကြောင့်လဲဆိုရင်နော်အေးကိုဘာဖြစ်လို့ပဋိညာပေးလဲဆိုရင်နော်အေးနဲ့သူ့မိသားစုပဲအဲ့ဒီကာလမှာကြံခဲ့မှာဘုရားအကျိုးမြင်တယ်။ဒါပေမဲ့အဲ့ဒီပဋိညာဆိုတဲ့စကားကိုဘုရားပြောတယ်တင်နိုင်မူကငါပဋိညာကိုငါတည်စေ။နော်အေးအဲ့ဒီစကားကိုချက်ချင်းနားလည်ချက်ချင်းနာလေပြောပြရစေဖရာသခင်ကခုနကတမန်တော်တို့ခန်းကြီးသုံးပါလေလာခဲ့ပြောခဲ့ပြီပေထုနဲ့ယောဟန်ဆရာကမတော်လာတယ်ငါတို့ကမျော်ကြည့်တော့ဆိုတာအဲ့ဒီစကားကနားလေစရာအကြောင်းမရှိဘူးမျော်ကြည့်တယ်ကြည့်တော့ပါရပါမရပေးစရာရွှေငွေပြီရှိဘူးပြောတာဟုတ်ဒါပေမဲ့သူတို့မှရှိရနာဇရက်မြို့သားယေရှုကိုအဲ့ဒီလိုရံသွားတာအာမင်ဖရာစကားနဲ့ပတ်သက်လာရင်အဆုံးနိုင်တည်ကြည်ဖို့လိုတယ်ဒါကြောင့်ကျမ်းစာကပြောတယ်ခြေသူတည်ဆုံးတဲ့အောင်တည်ကြည်ခြေသူတည်ခဲ့တဲ့တော်မူခြင်းတို့ရောက်လက်တန်းဆိုတာအဲ့ဒါမျိုးတွေ့ရတယ်ဆိုတော့ဒိဗေကကောင်းပြီဒါတော့ဖျားစရာနဲ့ပတ်သက်လာရင်ကျွန်တော်တို့ကအဆုံးတန်အောင်သွားဖို့လိုတယ်လို့ဆိုလိုတာအဲ့တော့ဒီနေရာမှာနောင်တနဲ့ပတ်သက်လာရင်ဖျားနဲ့ပုံတန်တဏီတန်ဒီဖန်ဆင်းခြင်းခံရတဲ့လူပဲနောင်တရခြင်းခွင့်ရှိတယ်။ရောက်ပြောပြရစီကျွန်တော်ဖျားကြောင့်ကိုလာရင်ဝေစာကောင်းကောင်းရှိမှဟုတ်ကဲ့နော်ကျန်စာဥပ္ပါမဒါမျိုးတတ်မှတ်ထားကောင်းတတ်မှတ်ပါလိမ့်မယ်။ဒါပြောပြရစီဖျားစီကိုလာရင်နောင်တမပါမယ်လားလို့ပြန်။အာမင်ဖျားစီကိုလာပါပါပဲတော်မြတ်နောင်တမပါပဲဒါလို့ဘာကြောင့်လဲသိလားဖျားကြီးလူကိုဖန်ဆင်းတာကဘာလို့ချက်ချောင်းမပြောတာနောင်တရဖျားကလည်းနောင်တရတတ်တဲ့သဘောရှိအဲ့ဒီသဘောအတိုင်းပဲလူကလည်းနောင်တရတတ်တဲ့သဘောရှိရောလူစီပါတို့ခုနကပြောတဲ့အဲ့လူစီပါနဲ့အပေါင်းပါတို့ဆိုတာနောင်တရတတ်တဲ့သဘောမရှိဘူးမရှိဘူးအဲကြောင့်လေကောင်းကင်ဓမ္မတွေကအခုကျွန်တော်တို့ခံယူထားတဲ့အေဝံဂေလိများနဲ့ပတ်သက်စိတ်စိတ်စင်ကြင်တဲ့သဘောရှိနားမလည်ဘူးအေဝံဂေလိအဲကြောင့်နောင်တမပါဘူးပါအေဝံဂေလိသူတို့နားလည်တာထာဝရအင်္ဂလိပ်ကဘုရားခင်ကိုရှင်းပါတော့ဘုရားခင်ကိုကိုမဒါတော့သူတို့နားလည်တယ်ဆိုတော့ကျွန်တော်နောက်တဲ့ဆက်ဆံရဲ့အဲ့ကရင်ချင်းနဲ့ရှင်တဲ့အင်္ဂလိပ်သူတို့နားမလည်ဘူးသူတို့နားမလည်ဘူးဟုတ်ကဲ့ကဲကောင်းပြီအဲ့တော့ဆိုလိုချင်တာက
အဲ့ဒီလူစီဖာတို့တခြားဒိဋ္ဌိဆန်တို့နောင်တဆိုတာတို့မှမရှိဘူးဒါပေမဲ့လူမှပဲရှိတယ်ဘာကြောင့်လဲဖခင်ရဲ့ပုံသဏ္ဍာန်နဲ့အညီဖန်ဆင်းခြင်းခံရတာဒါကြောင့်ဖခင်စီကိုလာမယ်ဆိုတခြားဘာမှမပါရနေပါဘူးနောင်တပါလာပါအာမင်နောင်တကြီးလာတယ်အဲ့ဒါအရေးကြီးဟုတ်ပါပြီဆိုတော့ဒီနေရာမှာနှွေးကိုဖခင်ဆက်ပြောရအောင်နှွေးနောင်လေဘာပဋိညင်လဲဖခင်အဲ့ဒါဘာဘုရင်ပြုတ်နေတာဘာဘုရင်လည်းဘုရားမပြောသေးဘူးဘာဘုရားခန်းကြီး6ဒီရေမလွမ်းမိုးခင်ဖြစ်တယ်ပြောပါဦးဘယ်အချိန်လဲဘာဘုရားခန်းကြီး6ဆိုဘယ်အချိန်ရေမလွမ်းမိုးခင်တနည်းရေလွမ်းမိုးမှုဘုရားခင်အချမ်းစီဆွဲတဲ့အချိန်မှာရေမလွမ်းမိုးခင်ဆိုတော့အဲ့ဒီဘုရင်ဘာဘုရင်လဲဆိုတာကိုနှောင်းဤဘယ်တော့မှသဘောပေါက်လဲဆိုရင်ဘာဘုရားခန်းကြီး9ရောက်မှသဘောပေါက်တယ်ဩဒီကြီးကိုနောက်တစ်ခါရေလွမ်းမိုးခြင်းဘေးနဲ့မဖြစ်စည်းဘူးလို့ဘုရားဘုရင်ပြုတာပါလားဆိုအဲ့တော့မှသဘောပေါက်တယ်ဒီချာတော့ဘုရားစကားဒီသစ္စာကိုရောက်လာလာခြင်းမှာဘုရားသခင်ရဖွင့်ပြတဲ့စကားဒီသစ္စာကိုလာလာခြင်းမှာချက်ချင်းလားမလဲဘူးနောက်များမှနားလဲတယ်နောက်များမှဒါပေမဲ့ဝိညာဉ်တော်လှုပ်လှုပ်တဲ့အခါမှာချက်ချင်းနားလဲသွားတဲ့အရာတွေလည်းရှိပါလိမ့်မယ်။ဘာကြောင့်လဲသိလားဒီနေ့ကာလကဘုရားကနှစ်ဆအလုပ်လုပ်တယ်။အဲဒါလေးကိုနည်းနည်းရှင်းပြကြတယ်။ဆိုတော့ BC တက်ပြီးကျွန်တော်တို့တက်ရှင်နေတဲ့ကဘာကအခုကျွန်တော်တို့နားလဲကြတာ BC တက်ပြီး before Christ ဒီနှစ်ဘလောက်ပထမရှိခဲ့တယ်ဆို4000ရှိခဲ့တယ်ပြီးတော့ကျွန်တော်တို့ကူရောက်နေတဲ့ tag rate က AD လို့ခေါ်တယ်။အာနော်တကယ်တော့ခရစ်တက်ရီလို့သုံးတာမကောင်း။တက်ကဆိုတာပါဠိလိုတကြားအောင်ပြောတာ။တကြားမင်း။ဒါကြောင့်မြန်မာကောစာတက်ရီလို့သုံးလို့ရှိတယ်။ဘာကြောင့်လဲဆိုတာသူတို့နှစ်တက်ကူကတကြံနဲ့စတာလို့မြန်မာပြည်မှာနှစ်တက်ကူကမြန်မာနှစ်တက်ကူကတကြံ။တကြံသူတို့နှစ်တက်ကူ။အဲ့ဒီအချိန်မှာတကြားမင်းဆင်းလာပြီးပါနာဆိုတာရှိတယ်။ဒါကြောင့်တက်ရီလို့တက်ခရစ်ဆိုတော့ခရစ်တက်ခရစ်လို့ပြောရင်ခရစ်တော်နဲ့တရားမင်းနဲ့ကိုတွဲတွဲပြီးတော့မှပြောနေတာ။အဲ့လိုမပြောချင်ခရစ်နဲ့လို့ပြောရအောင်။ဟုတ်။အဲ့တော့ခရစ်နဲ့အခုဘယ်လောက်ရှိပြီလဲဆိုရင် AD 2014။အဲ့တော့အားလုံးပေါင်းလိုက်တဲ့အခါမှာ6014ရ6014 ဆိုအမှန်တကယ်တော့နှစ်6000ကျော်လာပြီဆိုရင်သူကမဖြစ်ရတော့ဘူးလေဆိုရင်ခရစ်တော်အုပ်ဆိုးတဲ့ကာလရောက်လာတာမီလီနီယံလို့ခေါ်တာ။နှစ်1000ကာလရောက်လို့ရောက်တော့ခန္ဓာတော်မှာဆိုတာဖြစ်ရအောင်။အဲအခုဖြစ်မဖြစ်သေးဘူးခရစ်တော်ကိုဆိုးတဲ့ကာလရောက်ခံပြီးနေပြီเนาะဒါပေမဲ့ခရစ်တော်ကိုဆိုးတဲ့ကာလမရောက်သေးဘူး။မရောက်သေးဘူး။ဆိုတော့ဒါဆိုရင်ကြည့်တဲ့အခါမှာကျွန်တော်ဟာတမတ်ဘာပြီးခဲ့တဲ့တစ်ခေါက်ရှိတစ်ခေါက်တင်ပါမယ်။အဲ့ဒီမှာရှာမဘရန်နဲ့ကျွန်တော်လောစတမတ်ဆိုကျွန်တော် breakfast တော့စားတယ်ကျွန်တော် breakfast ကတနားလောက်မှစားတယ်တုံးစံတိုင်း So အဲ့ဒါနဲ့တော့စားတဲ့အခါကျတော့ကားရက်လာအဲ့ဒီမှာသူကားပါတယ်မှာကားထိုးလာတယ်ကျွန်တော်စာရင်းနဲ့စကားပြောကြတယ်။ကဲပြန်မယ်ဆိုရင်ထွက်လာတဲ့အချိန်ကျတော့ auto pay machine ရှိတယ်လေ။အဲ့ဒါတော့ပြီးတော့မဆက်တော့ပေးရတယ်။အားရက်လေးပတ်စံ။အတော့ပြီးတဲ့ကမှာ ticket လေးကိုအဲ့ဒီ set တယ် machine နဲ့ထိုးလိုက်တဲ့ကမှာအချိန်ဘယ်လောက်ပြလဲဆိုတော့3နာရီနဲ့10မိနစ်ကြာကျွန်တော်တို့ထိုင်တယ်။အဲ့ဒီမှာကားရက်လာတာ3နာရီနဲ့10မိနစ်တိတိကျတယ်။ဆက်ကဖွင့်လိုက်တဲ့ကမှာ။ဒါနဲ့ပတ်စံရွေးကောင်ဘယ်လောက်ယူလဲခင်ဗျာ4နာရီစာယူသွားတယ်။ဆက်က4နာရီစာယူသွားတယ်။သူကသူ3နာရီနဲ့59မိနစ်ဖြစ်ရင်လေ၄နိုင်စာယူမှာ၃နိုင်နဲ့၁မိနစ်ဖြစ်နေတဲ့အခါဘလောက်ယူသွားလဲဆိုရင်၄နိုင်စာယူသွားတယ်ဆိုတော့အဲ့ဒီပြရပါလဲဆိုရင်6000နဲ့14ဆိုတာအကယ်၍သာ6နိုင်နဲ့14မိနစ်စာဆိုရင်အဲ့ဒီဆက်ကဘလောက်စာယူလဲဆိုတာ9နိုင်စာယူလိမ့်မယ်ဆက်စလို့ကျနာပါလားဒီက6000နဲ့14ဆိုတာအမှန်တကယ်တော့နှစ်9000ဘဝဖြစ်နေရပါနှစ်9000ဆိုတဲ့ကာလဒီ millennium ကာလဖြစ်ဖို့ဖြစ်နေကြစားရဒါဆိုရင်ဒီကြောင်နဲ့ဘုရားသခင်ကဒီနေ့အဲ့ဒီအချိန်တိုင်းတာကိုသတ်မှတ်တာအခုကျွန်တော်တို့မြင်နေရတဲ့ Gregorian calendar လို့ခေါ်တဲ့နေနှစ်ပြက္ခဒိန်နဲ့သတ်မှတ်တာပေါ့ဘူး Jewish calendar လို့ခေါ်တဲ့ Julian ပြက္ခဒိန်နဲ့သတ်မှတ်တာအဘိဘာလာလို့ရှိတယ် Nisan လာလို့နောက်မျိုးတွေရှိတယ်ဆိုတော့အဲ့ဒီကျမ်းစာထဲမှာလေအဲ့ဒီ last 12မျိုးရဲ့နာမည်တွေပါပါတယ်ဆိုတော့ဒါဆိုရင်အဲ့ဒီ Jewish calendar အရဆိုရင်အခုနှစ်ပေါင်းဘယ်လောက်ရှိပြီလဲဆိုရင်5900နေပါရှိပါအတိအကျကြောင့်မှတ်ပြီးတော့9900 9800နဲ့9900 9800ကျော်သွားပြီ9900နီးပါးရောက်ပြီထားကြပါစို့9900ဆိုတဲ့အိမ်ပဲကကြည့်ရတာအဲ့ဒီခါရက်တဲ့နေရာမှာကျွန်တော်တို့က9နာရီနဲ့9မိနစ်စာရက်ပြီတယ်ဆိုရင်ဆက်ကဘယ်လောက်ယူမလဲသိလား6နာရီစာယူလိမ့်မယ်ဒါကြောင့်ဘုရားသခင်ကဒီ Jewish calendar လို့ခေါ်တဲ့ Julian ပြက္ခဒိန်နဲ့အဓိကယူတဲ့အခါမှာနှစ်ပေါင်း9000ကဒါဆိုရင်ဒီလိုစဉ်းစားရတယ်ဟဲ့ဒါဆိုရင်ခရစ်တော်ပြန်ကြွလာဖို့နှစ်တရာမလူသေးတာပဲလို့စဉ်းစားရင်မှားတော့မယ်နော်မှားတော့မှားတော့ဘာကြောင့်လဲကျမ်းစကားတစ်ခုကဒီလိုပြောတယ်ကျွန်တော်ကလည်းဆိုပြီးပါငါသည်အလီအမြန်လာပြီအလီအမြန်လာအဲ့စကားသိကောင်းတယ်ကျွန်တော်ကနောက်ပိုင်းမှာကျမ်းစာပတ်တဲ့အခါမှာအလီအမြန်လာတာပဲလို့လည်းလို့စဉ်းစားရေးရိုးလေးပဲနောက်ကျနေပြီနောက်ကျနေပြီဆိုဘယ်လိုလာလဲ
slowly မလာတော့ဘူးပုံမှန်မလာတော့ဘူးအရင်က15မိနစ်ခီးကိုအမြန်တောက်လာတဲ့အခါမှာ3မိနစ်လည်းရောက်နိုင်တယ်9မိနစ်လည်းရောက်နိုင်တယ်အပြောပြရစီခရစ်တော်ကြွလာမယ်တနည်းအားဖြင့်ခြေဆောင်ရင်းပြီးရင်အဲ့ဒီမှာဘေးရန်ရင်ကာလာပြီးသွားတဲ့အခါမှာနှစ်ထောင်ကာလာတောင်းမှာကိုဆိုတော့အဲ့ဒီခြေဆောင်ရင်းဆိုတဲ့ကာလာဒီနောက်တစ်နှစ်တရာလို့တော့ကျွန်တော်တို့မစဉ်းစားသေးဘူးအဲ့ဒါတိတ်ပြီးတယ်အဲ့ဒါဆိုရင်ငါတို့ပြီးနေတော့မှာပဲမဟုတ်ဘူးတော့အလင်းမြန်လာတဲ့အခါမှာနောက်တစ်3ရက်လည်းဖြစ်နိုင်တယ်နောက်တစ်ပတ်ဆိုလည်းဖြစ်နိုင်နောက်တစ်နှစ်လည်းဖြစ်နိုင်အောင်စင်းလေဖြစ်နေဒါပေမဲ့အခုပြောတယ်လူသားကတကားဝါနာရောက်တဲ့အခါမှာဒီလိုနိမိတ်လက္ခဏာဖြစ်ပြီအခုဖြစ်နေပြီနော်စတယ်ပြီကြည့်ဖြစ်နေတယ်တဏ္ဍာရေတဏ္ဍာရေစစ်ပြူတယ်စစ်တိုက်အံ့တော်ကတရင်ကိုကြားရတိုက်တာတိုက်အံ့တော်တရင်ကြားတော့အခုချတယ်တိုက်အံ့တော်တရင်တော့မဟုတ်တော့ဘူးအခုချတယ်ပြီပြီးတဲ့အခါမှာအရင်ရက်မှာပြေလုံချင်းပြန်ငလင်လုတယ်ဆိုတာအခုခဏခဏကိုဖြစ်နေတယ်အရင်တော့မလုတဲ့နေရာတွေလောက်လာတယ်ဘာဘာဘေးအနေနဲ့အများကြီးဖြစ်လာဘေးကဘာနာမတက်မှမသိဘူးနာကျစ်ဆိုဂီရီကိုဘာမှမသိဘူးနာပေတွေကိုတက်တယ်ဆိုတော့အိဗေကပါလေလူသားတကားဝါတိုင်းတကားဝါတိုင်းရောက်တော့ကိုယ်တကားလက်ကင်ကိုကလဲ့နေတဲ့အခြေလို့ကျွန်တော်မြင်ပါတယ်တကားလက်ကင်ကိုလဲ့ရပါလားဆရာဝင်တော့ပါလဲ့တော့ဝင်ဝင်ကြတယ်ဘာမှမကြံတော့ဆိုတော့အဲ့တော့နှစ်တရာကျော်ကျန်တယ်ဆိုတာထက်လူသားအလင်းမြန်လာမဲ့ကာလတည်းကရောက်တယ်လို့နားလည်သိတယ်တနည်းအားဖြင့်နှစ်6000ကာလတည်းမှာရှိပါတယ်အဲ့ဒီ6000နဲ့ပတ်သက်ပြီးနေပြောပြချင်တာမနမဘုရားကကြွရဲကမှာဓမ္မအောင်ချန်ခန်းကြီး16မှာတွေ့ရတယ်။အဲ့ဒီဓမ္မအောင်ချန်ခန်းကြီး16မှာဘုရားကမနမဘုကိုမနဲ့တိုင်းမှာကြွရဲနေ့တိုင်းကြွရဲပြောရအောင်ဘယ်တိုင်းမှာကြွရာမနဲ့တိုင်းမှာကြွရဲနောက်တစ်ခုနေ့တိုင်းကြွရဲဘုရားက။ဒါပေမဲ့ဘုရားကပထမနေ့မှာကြွရဲမဟုတ်ဘူးပထမနေ့စာပဲတောက်ခိုင်းတယ်။အပြင်းတူပြီးတော့နောက်တစ်ရက်စာပါကြိုမကောက်နဲ့တော့ကြိုကောက်တာနောက်နေ့ကိုစားမရဘူး။ဘာကြောင့်လဲ?ကန္တရရမှာရေခဲတက်တာပါကြောင့်မရှိဘူး။နောက်တစ်ခုပြောပြရစီဘုရားကစီမံမိုက်ခရိုဝေ့မရှိဘူး။ပြန်နှွေးပြီးကြွရတယ်ရန်တို့ရောမရှိဖျားခင်မနဲ့တိုင်းမနဲ့မဟုတ်ကိုအစ်စ်ချွေးရပြန်တာကြောင့်မလို့နောက်တည့်ရမတောက်ထားတဲ့အစ်စ်နောက်နေမနဲ့ဖျားပြန်ချွေးတယ်ဆိုတော့အဲ့ဒီမှာအဲ့ဒီမှာနောက်ဘုတ်ကိုချပေးတဲ့မနဲ့တိုင်းမှာသူတို့ကတောက်ရထွက်ပြီးတော့တယောက်စားလောက်အောင်တော့ပြီးရင်စားနောက်တည့်ရတော့ပြီးရင်စားပထမရဒုတိယရတတိယစတုထရပြင်စမရ6ရမြောက်နေ7မြောက်နေကြတော့မတူဘူးဖျားနှစ်ရစားကောင်းခိုင်း6ရမြောက်နေကြပါတော့ဒီရဲ့ကြောင့်ကြာပါ။ဟုတ်ပါဘူး။ဟိုကြည့်ဒီကနန်းကြာ။တကယ်တော့ခေတ်ကာလအပိုင်းချာ dispensation လို့ကျမ်းစာထဲမှာပြောရယ်ခုနှစ်ခုရှိတယ်။ခုနှစ်ခုရှိတယ်။တကယ်တော့တဲတော့အကြောင်းမသိရင်အဲ့ဒီ dispensation ကိုသင်ကိုသင်ရအောင်။ဆိုတော့အဲ့ဒီနှစ်ကာလအပိုင်းချာခုနှစ်ခုမှာကျွန်တော်ခုရောက်နေတာဘယ်ကာလလဲဆိုရင်နံပါတ်6ထဲမှာရောက်နေတာ။ပြောရအောင်ကျွန်တော်အသက်ရှင်နေတာဘယ်လောက်နေမှာ။နံပါတ်6နှစ်6000အဝင်ထဲမှာကျွန်တော်ရောက်နေတာ။9900 9800နဲ့9900ချာနှစ်6000အဝင်ထဲမှာကျွန်တော်အသက်ရှင်ဒါဆိုရင်မနက်လို့ကျွေးတဲ့အချိန်နဲ့ပြောမယ်ဆိုရင်6ရက်မြောက်နေ့ဖြစ်တယ်။ဘယ်နှစကောက်ရမလဲ။နှစ။သုံးလောင်းတာလည်းဘယ်နှစ။နှစကောက်တာလည်းဘယ်နှစ။နှစဘာကြောင့်လဲ။9000ဆိုတဲ့ကာလမှာဘုရားခင်ရဲ့ညီဝတ်ချမ်းသာပဲရှိတော့ဘုရားလို့လို့။အော်ဘုရားခင်အသားယူအလုပ်ပြီးသွားတော့။9ရက်မြောက်နေ့မှာလေတဏှာမြောက်နေ့မှာဘုရားခင်မနက်လို့မချအောင်နော်ဘုရားခင်အသားယူ။ဒါဆိုရင်အခုကျွန်တော်တို့အသက်ရှင်နေတဲ့ကာလပါလေဒီလား။အဲ့ဒီနံပါတ်6ထဲမှာရှိတယ်။နံပါတ်6နှစ်6000ကာလတည်းမှာရှိတယ်။အတိတ်ကမာနပုဂ္ဂိုလ်ကစားကောက်ရမယ်ချင်။ဘုရားစကားနဲ့ပတ်သက်ရင်နှစ်ဆခံယူရမယ်ချင်။ဘုရားသခင်ကိုစာငတ်ချင်းနဲ့ပြောရင်နှစ်ဆစာငတ်ရမယ်ချင်။ဘုရားကမှာယက်တီချင်းနဲ့ပြောရင်နှစ်ဆပူပြီးယက်တီရမယ်ချင်။အဲ့ဒီလိုပြောရင်တစ်ဖက်ကလည်းနှစ်ဆကျွန်တော်တို့ကိုဆွဲချဖို့လုပ်လို့ရတယ်။ဟုတ်ပြီနော်။တစ်ဖက်ကစာရမယ်ပြောပြောလောကမယ်ပြောပြောလောကနဲ့ဆိုင်တဲ့အရာပဲပြောပြောအဲ့ဒါတွေကလည်းယုံကြည်သူသားသမီးတွေပြိုလဲအောင်နှစ်ဆမလုပ်လို့ကျွန်တော်ကလည်းဘုရားနဲ့ပတ်သက်ရင်နှစ်ဆပူပြီးစာငတ်ရမယ်ကာလဖြစ်တယ်။အဲဒါဒီကာလကြီးဝိညာဉ်တော်နဲ့ပတ်သက်ရင်တအားကိုမြင်တယ်တအားကိုမြင်တယ်။အရှင်တော်ကရေးလေအချိန်ယူပြီးမှနားတယ်သဘောပေါက်တဲ့အရာတွေဘုရားကအခုတနင်္ဂနွေလောက်ကျွေးမှဘုရားကအလုံးလုံးပြတယ်။အာမင်။မဆောက်နေသေးလားအချိန်ကအဲ့ဒီ6000ဖြစ်နေတာနှစ်ဆကောက်ရမယ်ကာလဖြစ်နေတယ်။တခုတော့ရှိတယ်။တခါလီမှာလူကပါလဲဆိုရင်အမလေးကျွန်တော်တို့မာနမှုမစားရတာကြာမှာကြတော့ရှိပါကြတယ်။ထိုင်ရက်ပြောနေတာထိုင်ပြီးတော့မနက်မစားဘူးအချာပြီးဘုရားသခင်လုပ်ပါမဟုတ်ဘူးချာပြီးလိုက်ပြီးရှေ့မှာဘာလို့မလုပ်လို့လဲ action လုပ်တယ် action လုပ်တယ်အဲ့ဒါကယ်ရင်းနဲ့မဆိုင်ဘူးနော်မနေ့ကပြောခဲ့တဲ့တေချင်းကနေအသက်ရှင်ခြင်းကြောက်ခါရဘွားကနေအဝေးခါခါရဘွားနောက်တစ်ခုမောင်မိုက်ခင်းကနေအံ့ဘွယ်တော့အလင်းလေးကိုရောက်သွားတဲ့ချိန်နဲ့မတူဘူးနော်ရှင်ရဖို့ဒီမှာပြောရစကားဝိညာဉ်နဲ့ကင်းသောကိုယ်သည်အသေးဖြစ်တဲ့ကဲ့သို့အချင်းနဲ့ကင်းသောယုံကြည်ခြင်းသည်အသေးဖြစ်၏လို့ပြောတာအတိတ်ကပါတယ်အချင်း means action လုံးဆောင်ဖို့ပြောတာဘာလို့လဲမနက်ဘုတ်ကြနေရင်သူကဆူတောင်းလို့ပါဇက်ထဲရောက်လာဘူးဆူတောင်းလို့မနက်ဘုတ်ကြလာအေးမနက်ဘုတ်ပြတ်ပြီးတော့ပါဇက်ထဲရောက်လာပါစေအဲ့ဒါအပြင်းထူတယ်အဲ့ဒါဆူတောင်းအားကြီးတာကဘုအပြင်းထူတယ်လို့ခေါ်တယ်
မနမှုရှိမှရောက်နေဘာလို့လဲသိတာကိုယ်ရငါထတဲ့ရတဲ့နောက်ပြန်ပဲကောက်ကောက်ခါကုန်ပြီပဲကောက်ကောက်ကင်းပြီကောက်ပဲထောက်ကောက်ကောက်ကျိတ်တယ်လို့ကောက်ပါဘာလို့လို့လဲအဲ့ဒီ action ဆိုတဲ့အရာအဲ့ဒါမှမနမှုစာရပြောပြရစီဘုရားရဲ့နှုတ်ကပတ်တော်နဲ့ပတ်သက်လာတယ်ဘုရားကြီးကိုကုကွယ်ခြင်းနဲ့ပတ်သက်လာတယ်ကျွန်တော်တို့အခုရောက်မှာကျွန်တော်တင်တဲ့သုံးလဖွင့်လာတယ်နှစ်တိုင်းဖွင့်ပါတယ် score of glory လို့ခေါ်တယ်ကျွန်တော် page မှာဝင်ကြည့်နေတွေ့နေတယ်ကျွန်တော် ministry page မှာဝင်ကြည့်နေသိနိုင်တယ် sounds of heaven ministries ဆိုတော့အဲ့ဒီမှာဝင်ကြည့်တဲ့အခါမှာအကြောင်းမှာကျွန်တော်တို့ဝင်ခွင့် entrance ပေါ့နော်မိကွန် interview မှာမိကွန်ပြေးတယ်အဲ့တော့မိကွန်တခုကပါမမိကွန်တခုကနေလို့မိတာတယ်တရားခင်ကိုကိုယ်ွယ်ချက်ဆိုဒီမှာအဖို့ခပေးစရာမလိုပဲကျေးဇူးတော်တသက်အားဖြင့်လှူဆောင်နိုင်တော့အရာဖြစ်တယ်ဆိုတော့မိကွန်ပါမဖြစ်ဘူးတရားခင်ကိုကိုယ်ွယ်ချက်ဆိုဒီမှာအဖို့ကပေးစရာမလိုပဲကျေးဇူးတော်တသက်အားဖြင့်လှူဆောင်နိုင်တော့အရာဖြစ်တယ်မိကဖြစ်တဲ့အားလုံးဖြစ်တာဟုတ်နော်ဖြစ်တဲ့အားလုံးဖြစ်တယ်ဘာဖြစ်မလဲဘယ်လိုဖြစ်လဲပြပေးမယ်နော်ဘုရားရှင်ကိုကုက္ကွယ်ခြင်းဆိုတာအဖို့ကပေးစရာမလိုပဲကျေးဇူးတော်တသက်အားဖြင့်လှူဆောင်နိုင်တော့အရာဖြစ်တယ်မှန်လားမှန်လားဇာတော့တော့ပြပြောရင်ဘုရားသခင်ကိုကိုးကွယ်ခြင်းဆိုတာအဖို့ကပေးစရာမလိုပဲဂျေဇုတော်တသက်အားဖြင့်လှူဆောင်နိုင်တော်အရာဖြစ်တယ်ဒီလိုပြောင်းမိမယ်ဟုတ်ပြီဟုတ်ပြီဟုတ်ကဲ့ဟုတ်ပြီဒီလိုပြောင်းမိမယ်နော်မာနမှုဆိုတာတောက်တောက်ဆရာမလိုပဲဂျေဇုတော်တသက်အားဖြင့်တိပ္ပဇတ်တွေရောက်လာတဲ့အရာဖြစ်တယ်မာနမှုအဲ့တော့ခုနဘေးကလည်းမှားပါတယ်အဖြစ်မာနမှားတယ်အမှားကြီးမိတယ်ဒီကဂျေဇုတော်ဆိုတာတင်းနဲ့တော့နှစ်ပိုင်းရှိဂျေဇုတော်လို့ပြောရင် unmerited favor အပယ်လေးကိုဖျက်တဲ့အပိုင်းပယ်လေးဖျက်ဖို့တော့ဘယ်သူမှသူမှချွေးတစ်စက်မထွက်ဘူးနော်ရေးဒီပါလေကုန်းခတ်တာမရှိဘူးဟုတ်နော်လေးဒီပါလေလောင်ရက်တော့အဲ့ဒီမှာ6သိန်းလောက်မှရက်တော့ကဲတညညာတစ်နှစ်သုံးခတ်ရက်တော့ထပ်ဘူးဖျားကပဲအားလုံးလုတ်သွားတယ်ဟုတ်ပြီနော်လေးကိုလာစေတယ်ရေကိုကွဲစေတယ်ဘယ်သူမှဘာလို့ဆရာမလို့မြင်နေရတယ်ဖျက်လျှောက်သွားတယ်အဲ့ဒါဆိုရင်ဟိုဘက်ကရောက်သွားတယ်အဲ့ယော်ဒန်မြစ်မထူယော်ဒန်မြစ်ပါလို့လာတယ်ယော်ဒန်မြစ်ဖက်တဲ့ကောင်ချင်းချောင်းနဲ့ခြေပေါ်နဲ့ရေနဲ့ထိတော့ရေရတတ်တာဒါတော့မှဟိုပုံပုံကြွားတယ်လာတော့မယ်လာတော့မယ်မဖြစ်ဘူးအဲ့တော့ပါလို့လာတယ်ရေပရိုဟိတ်တွေကလည်းပါရက်နေတယ်ရေနဲ့ထိနေရတယ်ဟိုကရေထိစရာမတော့ထိရင်တော့ကြောက်ဖြစ်ရကဲတော့ဖြစ်တယ်မာလေကရေရတာမမြင်အောင်နေရတော့ပဲနေရတော့ပဲမာလေအဲ့ဒီပြင်နေပြီးဖြတ်တော့တော့ကျေးဇူးတော်လို့ပြောရင် unmerited favor မထိုက်မတန်ပဲခံစားရတယ်မျက်နှာသာမေးချင်းခံရတယ်ကျေးဇူးတော်ရှိတယ်နောက်တစ်ခုကပါလဲဆို enabling power လို့ခေါ်တယ် enabling power means just one night see တော့ Jesus နောက်ပိုင်းရှိတဲ့ Jesus တော့ပြောကျွန်တော်တို့ကအားသာပြောင်းခင်ကျွန်တော်တို့အသေးခံပြည့်ရှင်မြတ်တော်က Jesus တင်တယ် Jesus တော့ပဲမဟုတ်ဘူးအဲ့ဒီအသေးခံပြည့်ရှင်မြတ်တော်ရဲ့ဘုရားကတင့်အထဲကမောင်းနေပြီးအရာခတ်သိန်းကိုတတ်ဆွမ်းဖြတ်သန်းနိုင်ဖို့လဲ Jesus ပြုနေသေးတယ်ဒါ Jesus တော့အတိတ်ပဲပါကောင်းပါပြီဆိုတော့အခုတော့အဲ့တော့ခုနကကိုယ်ခွေချင်းဆိုတာဖေအဖို့ကပေးစရာမလိုပဲဂျေဇုတော်တသက်အားဖြင့်လှူဆောင်တော်အရာလေဂျေဇုတော်ဆိုတာကတွေ့ရတယ် free လို့ထင်တော့မှန်တယ်ဂျေဇုတရားကိုခံစားဖို့အတွက်ဘာလုပ်ရလဲလို့မေးရင်မေးတယ်မေးကုန်မှာပါတယ်အဲ့တော့ပြန်ပြေးပါမယ်ဂျေဇုတရားကိုခံစားဖို့ကျွန်တော်တို့ဘာလုပ်ရမလဲမေးတယ်မေးကုန်မှာမားနေတယ်ဥပမာကျွန်တော်ပြပါယူပါဂိုင်းနဲ့မှတ်ပုံတွေရှိရနော်ဟုတ်တယ်နောက်ကျောင်းလမ်းကြည့်ရမတွေ့ရမလားကိုကိုရဲ့တိပါလားပြောအောင်မတွေ့ရမလဲဘာဖြစ်ကြမလဲပြင်းတော့ကိုယ်လည်းရှိရလေဘာဖြစ်မလဲခရိယံပေါ့အမှန်တကယ်တော့မိကုံအမားအဖြေမှားဖြစ်တယ်။ဘာကြီးရလဲအခုကွယ်သည်ဘာသာဖြစ်တဲ့တော့ခရိယံဟုတ်တယ်လေအမေကငငယ်လေးကကျွန်တော်တို့ပြန်တော့ပေါ်သွားတယ်ဒါကြောင့်ကျော်ပါဖြစ်တယ်လားခရိယံလို့ဖြေရတယ်အခုကွယ်သည်ဘာသာဆိုတော့မိကုံအမားအဖြေမှားအမားချင်းကိုက်အစင်ုံပြေးလို့ဒီကျန်တော့တကယ်တော့ကျွန်တော်တို့ကိုယ်ကွယ်တာဘာသာတရားမဟုတ်ဘူးသင်နဲ့ကျွန်တော်ခရိယံဘာသာကိုကိုယ်ကွယ်မှားပါတယ်လုံးဝမှားတယ်ခရိယံဘာသာကိုကူးကွယ်လို့မရဘူးကျွန်တော်တို့ကူးကွယ်တာခရစ်တော်ဖြစ်တယ်အာမင်အဲကူးကွယ်ဒီဘာသာလို့ပြောရင်မိဘုံကမှားနေတယ်အဲကြောင့်သူကခရိယံဆိုရဲအဖြေအဲ့ဒီအဖြေမှားတယ်လေကြိုက်တယ်မိဘုံမှားဖြစ်မှာကြိုက်တယ်ကအဆင်ပြေလို့တခါလေးပါလေကျွန်တော်တို့ကအာပုံနဲ့အောင်းနဲ့ရှိတဲ့အတိုင်ပေါက်နေညီနေလို့တာမှုလို့တင်တာဒါပေမဲ့မိဘုံမှားဖြစ်မှာဖြစ်နေဒုက္ခတော်ပြီနော်ဒါကောင်းပါပြီဆိုအခုခုနကပြောတဲ့မိဘုံလေးအဲ့တော့ဂျေဇုတော်ဟုတ်ပြီနော်ဂျေဇုတော်ကျေးဇူးတော်ကိုခံစားရဖို့ဘာလုပ်ရမလဲမိတဲ့ဘေးကုန်းကမှားနေတာကျေးဇူးတော်ဆိုတာလုပ်လို့ခံစားရတာမဟုတ်တာကျေးဇူးတော်ကိုဘယ်လိုခံစားရမလဲကျမ်းစာတစ်ပိုဒ်ကတည်းကပြောရလိုက်ဆိုပြီးမှယုံကြည်သောအဖြစ်ကျေးဇူးတော်ကြောင့်ကဲတင်ခြင်းသို့ရောက်ရ၏တိတ်ကောင်းတဲ့ဘာအဖြစ်ယုံကြည်သောအဖြစ်အဲကျေးဇူးတော်ကိုခံစားဖို့အတွက်ကျွန်တော်တို့ဘက်ကတစ်ခုပဲလို့ဒါယုံကြည်ခြင်းမှာလုပ်ပြီးပြီဆိုတာကိုယုံကြည်လက်ခံတာနဲ့ခံစားရ
ဘာမှလုပ်เสียမလို့အဲ့ဒီယုံကြည်ဖို့ပဲလို့အာမင်ယုံလိုက်တာနဲ့ယုံတဲ့နေ့ယုံတဲ့အချိန်တိုင်းစက္ကန့်မှခံစားရတယ်ကယ်တင်ရေးကိုရောက်ချက်ချင်းရောက်သွားတယ်ဟုတ်ပြီနော်အမလေးရှားနဲ့ US ကိုရောက်သွားတာပြီးတော့ဟိုဝိညာဉ်ရေးရတဲ့မှာတည်ချင်းကနေအသက်ရှင်ခြင်းကိုချက်ချင်းကူးသွားတယ်ကျောင်းခံရဘွားကနေအမွေခံရဘွားကိုချက်ချင်းကူပြောင်းသွားတာ။မောင်မိုက်တဲကနေအံ့ဘွယ်တော်လေးကိုချက်ချင်းရောက်သွားတာ။ဘာကြောင့်လဲ။ယုံကြည်သောအဖြစ်ဂျေဇုတော်ကြောင့်။အာမင်။ကြည့်တော့အဲ့ဒီနေရာမှာဂျေဇုတော်လို့လူကကြားလိုက်တာမှာဘာလဲဆိုတော့ဟာဘုရားပေးစရာမလိုဘူး။မာရီကတော့ကူးကွယ်ချက်ဆိုတာဘာလို့လဲလဲ။မနေ့ကတော့ပြောခဲ့ပြီ။အာဗြဟံပြတ်တတ်သောတောင်ပေါ်မှာဣဇက်ကိုရစ်ပူဇော်ဖို့သွားတဲ့အခါမှာဣဇက်ကိုသွားပူဇော်ပြီးနောက်ထပ်သားနှစ်ယောက်ထပ်ဝေးလာတယ်လို့ဘုရားကလည်းမပြောဘူး။မနေ့တော့ပြောခဲ့ပြီ။ကိုယ်ကိုကျင်းစွာတစုံတစ်ခုကိုရမယ်လို့စိတ်ထင်တဲ့ကိုယ်ွယ်တယ်ဆိုရင်ဖခင်ကတော့အဲ့လိုအာမခံကြောင့်ပြေဘူး။နောက်ဝိညာဉ်တော်ကတစ္ဆာတော်ကိုယ်ွယ်သောသူကိုဖခင်အလိုရှိတော်မူပြောတယ်။တို့တို့ကိုယ်ွယ်သောသူများကိုဖခင်သည်အာမြင်ရသောကောင်းကြီးမမြင်ရသောကောင်းကြီးအကုန်လုံးနဲ့ပတ်စည်းတော်မူမပြောဘူးနော်။ဘယ်သူကပြောလဲဒီလား။စာရကပြောတယ်။ငါ့ကိုကိုယ်ွယ်ရင်တိုင်းနိုင်ငံပုံစည်းစင်ကိုပေးမယ်။ဆောက်တခါလေးမှာကျွန်တော်ကကိုယ်ွယ်တာဖခင်လူကျင်တာစာရပေးတဲ့အရာဖြစ်နေတယ်။ဆောက်ပြောင်းပြန်နေဖြစ်နေတယ်။ restaurant သွားပြီးတော့မှအကျော်သွားဝယ်စားတာနဲ့တူတယ်။အကျော်ရှိတာဘူးတီးကြပါပါနေပါနေကိုယ်ခွေတာဖခင်လူကျင်တာကောင်းကြီးဆိုရင်ဆိုကြတာကောင်းကြီးနဲ့မတော်ရဘူးပြောတာမဟုတ်ဘူးကောင်းကြီးဆိုတာမခံစားရဘူးပြည့်ရဆိုတာဆင်းရမယ်လို့ပြောနေတာမဟုတ်ဘူးနော်စစ်မှန်တဲ့တမန်တရားရဲ့နောက်မှာစစ်မှန်တဲ့ဖခင်ရဲ့မင်္ဂလာတင်တာမှရှိတယ်အာမင်အဲ့ဒါအရေးကြီးတယ်ပြည့်စုံခါတော့ကျွန်တော်ကကောင်းကြီးအော်ကောင်းကြီးရှင်တော်ကတိတ်ပါတယ်ပါကြအဲ့ခါကျတော့ကြည်တချို့တရားဝင်ကျတော့သင်ဟာအမီးမဟုတ်ဘူးကောင်းဖြစ်တယ်ပဲချိန်မနေတည်တာတရားဟောချက်နားထောင်နေချိန်ပဲပြင်ရောက်သွားကြည့်အပြီးပဲတက်နေအော်နေတယ်။နည်းနည်းမှတော့မထီနဲ့အော်နေတာဘာကြောင့်လဲ။အမီးဖြစ်တယ်လို့ပြော။အမီးဆိုတာအောက်မှာရှိတဲ့အရာကိုကောင်းဆိုတာသူများတောင်းတောင်းနင်းမိတယ်ဆိုတာမတော်တဆနင်းမိတယ်ဆိုတာကောင်းမဟုတ်ဘူး။အဲ့ဒီတဲ့ချိန်ကလွဲလို့။ဆိုတော့ဒီနေ့တောင်းနေတဲ့ချိန်မှာသူများမတော်တဆနင်းလိုက်။အပေါ်မှာရှိတဲ့ကောင်းမဟုတ်ဘူး။အောက်မှာရှိတဲ့အမီး။အဲကြောင့်လို့သိရလား။အော်အဲ့တော့ခရစ်တော်ရဲ့ရှိမအမီးမဟုတ်ဘူးကောင်းဆိုအပြင်မှာတွတ်ကြည့်လိုက်။နည်းနည်းကြည့်ရင်တန်ထွက်တယ်ဘာကြောင့်လဲ။အမီးဖြစ်တယ်ကတော့လည်းမြင်နေတာ။ဟုတ်ပြီနော်။ကကောင်းပြီ။ဒါဆိုရင်အခုပြောနေတာကကိုယ်ကိုယ်ချင်းဆိုတာဘုကပေးစရာမလိုဘူး။ချင်းဆိုတော့တသက်အပြည့်လုံးဆောင်နေတော့အရာဖြစ်တယ်လို့ပြောရင်အဲ့ဒါမှန်တယ်။ဒါကြောင့်လည်းကိုယ်ကိုယ်ချင်းတိုင်းမှာဘုကရှိတယ်။အာမင်။မာနမုတ်ကိုစားရဖို့အတွက်ကျွန်တော်တို့ကမတ်တက်ရပြီးအဲ့ဒီမာနမုတ်ကိုကောက်ဖို့တော့လုပ်တယ်ပဲဆို။အာမင်။ကျမ်းစာကပြောရတယ်။တပည့်တော်သားတော်ကိုစွန့်တော်မူသည့်တိုင်အောင်လော့ကီသားတော်ကိုချစ်တော်မူသည်။ဒါဆိုရင်ယေရှုဖခင်ရဲ့ကယ်တင်ခြင်းဂျေဇုဟာလော့ကီသားအားလုံးနဲ့မဆိုင်ဘူးလား။ဆိုင်တယ်။ဘယ်သူပဲခံစားရတယ်သိလား။ယုံကြည်လက်ခံတဲ့သူပဲခံစား။လော့ကီသားအားလုံးမခံစားရဘူး။လော့ကီသားအားလုံးကယ်တင်ခြင်းမရောက်ဘူး။လော့ကီသားအားလုံးထာဝရသားမရောက်ဘာကြောင့်လဲသိလား။လက်ခံယုံကြည်ခြင်းမရှိရင်မခံစားရဘူး။မကယ်လို့မဟုတ်ဘူး။မယုံဘူး။ဟုတ်ပြီနော်။လောက်ကတော့သိရှင်းပါလေ။မကယ်လို့မလွတ်တာမဟုတ်ဘူး။မယုံလို့မလွတ်တာအကြောင်းပါရေးချက်ဆိုအဲ့လက်ခံယုံကြည်တယ်ဆိုတာယုံကြည်ဟောပါပြီဆိုတော့ဒါဆိုရင်မာနမှုစားရဖို့တော့ဘာလို့လုပ်လဲဆိုရင်ကိုယ်တိုင်ကမတည့်ရပါထပါတော့အဲ့နောက်ဘက်တော့ခိုင်းနေတယ်ဆိုတော့ဘုကပြီးရတယ်ဒါကလည်းအချင်းနဲ့အကြောင်းရဖို့လဲတွန်းလန်မျက်စိဝတင်းအဲ့လိုမျိုးလဲနောက်တော့ပါလဲတဲ့အဖုကပြီးရတယ်အဲ့ဒါဘုွယ်ချင်းရဲ့ချင်းနာအာဗြဟံဣဇက်ကိုရစ်ပူဆိုတော့ကအိမ်တော်ဘေးခွက်လက်ကိုရှင်းပြီးပူဆိုတာမဟုတ်ဘူးတော့သုံးရခီးသွားတယ်ကြည့်ပြတော်ပေါ်လက်တဲ့အသက်ကြီးနေပြီဣဇက်ကိုရတဲ့အချိန်မှာတတရားရှိနေပြီတော့တတရားကျော်တဲ့အဘိုးကြီးတယောက်တောင်ပေါ်လဲတက်ရသေးတယ်။ဟုတ်ကဲ့။ကျန်တာတွေတော့ထားလိုက်ပါ။ဆိုတော့အဲ့ဒီနေရာမှာတောင်ပေါ်ကဘာလဲဆိုတာတောင်ပေါ်မိဒီတိုင်းရေပြင်ကြီးမှာလမ်းလျှောက်ရတဲ့တောင်ပေါ်တက်တာလည်းမထူဘူး။ပို့ပြီးတော့ခန္ဓာကိုယ်အောက်ကုန်တယ်။ချောက်ပြောတော့ခန္ဓာကိုယ်ပဲပြောပို့ပြီးအောက်ကုန်တယ်။ကြည့်။ဒါကြောင့်ကိုယ်ကိုယ်ချင်းလို့ပြောရင်အများကြီးပိုခံပါလား။ကျွန်တော်ပြစ်ဆောင်ရွှေလှုပ်တဲ့အချိန်မှာဘာသာမတက်ရတယ်ဒီလား။ကိုယ့်အကူအကြောင်းမိအောင်တန်ခတ်နေတာမဟုတ်ဘူး။အဲ့ဒါကပိုခံတယ်ဖြစ်တယ်။အာမင်။အကူကိုကျွန်တော်အဲ့ဒီပူခါလို့ရတယ်။အဲ့ဒီစိတ်နှလုံးသားလို့ရတယ်။အာမင်။ညောင်းရင်ညောင်းပါစေ။ဒီချိန်တွင်းမှာတော့ဘာပဲဖြစ်ဖြစ်ဘုရားကိုယုံကြည်လေးမြတ်တဲ့စိတ်နဲ့ကျွန်တော်မတည့်ရကြမယ်။အေးအဲ့ဒါပူခါလို့ရတယ်။ဒါကမှကျမကြီးမကောင်းတဲ့ခြေတွေရှိတယ်။ဒါပြောပြရစီ။ဘုရားကိုကိုယ်ကိုကျင်းတဲ့မှာသင်ကစပြီးခုနကပြောတယ်လေ။နောက်ဆုံးမှသာယေရှုရဲ့နာမနဲ့ထပြီးပါတော့ပါ။တိကျတယ်ထပြီးလမ်းလျှောက်။ဘုလူကမထချင်ဘူးငါဆွဲထုတ်ပါမပြောဘူးတော့ထပြီးလမ်းလျှောက်။အဲ့ဒီဘုရားစကားကိုကြာထဆွဲထားအပြောပြရစီဒီကနေ့မှာကျွန်တော်ရဲ့အနာရောဂါဝေဒနာကမထနိုင်အောင်ကျွန်တော်တို့ကိုလုပ်တာဖြစ်ကောင်းနေပါဒါဖျားစကားကထလို့သင်ကြိုက်ထားထားရတာအရင်ခက်တာဖြစ်ကောင်းဖြစ်မှာဒါမှထရက်လိုက်ရတယ်ဖျားရဲ့တကူတော့ဆက်လို့လုပ်လာတယ်ဘာလဲဒီလေယော်ဒန်မြစ်ရေနဲ့ချစ်ပွားနဲ့ထည့်တဲ့အခြေအနေနဲ့တူတယ်အဲ့ဒီယော်ဒန်မြစ်ကိုရေနဲ့ချစ်ပွားထည့်တဲ့အခါမှာဘာဖြစ်သွားလဲရေဆက်ပြတ်တော့တာချစ်ပွားနဲ့ထိမှပြတ်တာနော်
ဘာဘာပြအဲ့ဒီအချိန်မှာမောရှိကင်ခဲ့တောင်းလို့ပြပြနောက်ဆုံးတတ်တိုင်ပဲပြပြနည်းနည်းကြီးရအောင်တတ်တိုင်ပဲပြပြဘာမှထူးမှာမဟုတ်ဘာမှမထူးအဲ့ဒီချီပွားနေရှင်နဲ့ထီတော့မှာပဲရေစပြတ်တယ်ဒါကြောင့်ဘုရားစကားကထလို့သင်ကြားရင်အဲ့ဒီနာရောဝေဒနာကြားကထလိုက်အဲ့ဒီနောက်မှာဘုရားရဲ့နာရောညီချင်းကိုခံစားရအောင်အာမင်အေကောင်းအောင်အဲ့ဒါဆက်သွားရအောင်ဆိုတော့ဆိုရင်ခုပဲကျေဆိုတော့ခုကပြီးဖို့လိုတယ်နောက်ကဘတ်တော့ဆိုတော့ဒီနေ့ဒီကာလမှာနှစ်ဆဘုရားရှင်သုံးလောင်းတဲ့ကာလဖြစ်တယ်နှစ်ဆဘုရားရှင်ကိုစတာခံယူဖို့ဖြစ်တယ်ဟုတ်ပြီအဲ့တော့ခုနကပြောတယ်ကမ္ဘာဦးကျန်ခန်းကြီး6ငယ်18မှာသင်တဲ့လူကငါပရိညေကိုနာတီစီမီကျမ်းစာတအုပ်လုံးမှာကြီးတဲ့အခါမှာတခြားပဋိညေတော့မပြောတော့ဘူးခြာဝရပဋိညေ5ခုရှိတယ်5ခုရှိတယ်မဟာချင်းဘုရားရှင်ဖြစ်ပြီခြာဝရပဋိညေနဲ့ပတ်သက်အဲ့တော့ပထမဦးဆုံးထာဝရပရိငင်ကပြမရှိရဲဆိုရင်ကပ္ပောင်းချဲခန်းကြီးကိုအငယ်16မှာရှိတယ်။ခုနကတော့ကျွန်တော်တို့ဖတ်ခဲ့တာအငယ်15ကြီးတည်းတယ်။အခုအငယ်16ကိုကြည့်ရအောင်။ကပ္ပောင်းချဲခန်းကြီးကိုအငယ်16ဘုတ်တိတ်တိုင်းတွေ့ကြောင်းလူကဖတ်ရအောင်။ဘုတ်တိတ်တိုင်းတတ်တန်ရှိသည်ကိုငါကြည့်ရှုသဖြင့်ဘုရားသခင်နှင့်ယဉ်ကြည်ပေါ်မှာအသက်ရှင်သောတတော်ဟာပြိဿအပေါင်းတို့စัจချာမှာရှိတော်သာရတိညေကိုငါအောင်မေ့ပြီကြည့်ပါအခုခုနကတော့ကျွန်တော်တို့ဖတ်သွားကြတဲ့နော်အီမော်အီနဲ့ဒီပရိသတ်တို့တစ်ဖက်မှာဘုရားကပြုတဲ့ပဋိညေဟာသာမန်ပဋိညေမဟုတ်ဘူးအဲ့ဒါသာရပဋိညေကျမ်းစာထဲမှာပထမဦးဆုံးသောသာရပဋိညေပြောပါဘာပဋိညေလဲဟုတ်လားပထမသာရပဋိညေဖြစ်တယ်သာရပဋိညေအစ်တဲ့ကောင်နဲ့အကြောင်းလို့အဲ့ထာဝရပရိညင်ရဲ့မကြောက်နဲ့ကျမ်းစာထဲမှာတချို့ပြုတ်တဲ့ပရိညင်တွေအချိန်တိုင်းအတိုင်းအတာတစ်ခုရှိတယ်။အချိန်တိုင်းအတာတစ်ခုရှိတယ်။ဒါပေမဲ့အခုဘုရားနော်အီးတို့တစ်ဖက်မှာပြုတ်တဲ့ပရိညင်ဟာထာဝရပရိညင်ဖြစ်တယ်။ဘာအကြောင်းလဲ။ညီကြီးကိုရည်လွယ်မှုချင်းပေးတဲ့နောက်တစ်ခါမဖြစ်စည်းဘူးဆိုတဲ့အကြောင်း။ဟောပါပြီးရေးပါမယ်။ဘယ်သူကဘယ်သူကိုပြုတ်ရလဲဆိုရင်ဘုရားသခင်ကနော်အီးနဲ့နော်အီးမိသားစုနဲ့ညီတရိဆန်တို့တစ်ဖက်မှာပြုတ်တယ်ပါအကြောင်းလဲဆိုရင်ညီကြီးကိုနောက်ကရေလွှမ်းမှုချင်းပေးနေမဖြစ်စည်းဘူးဆိုတဲ့အကြောင်းကောင်းပြီနောက်တစ်ချက်သာတစ်ပိုက်လောက်ဖတ်ရအောင်ကပ္ပောင်းချက်ကနေ18အငယ်9ကိုကြည့်ရအောင်ကပ္ပောင်းချက်ကနေ18အငယ်9ပါကပ္ပောင်းချက်18ကိုကျွန်တော်ကနေလို့ဖတ်ထားတယ်အဲ့ဒါအာဗရာဟံဆိုတဲ့နာမည်စဖြစ်လာတဲ့နေရာဖြစ်တယ်အကြောင်းလဲကမ္ဘာဦးကျန်18မတိုင်ခင်အထိကလေးကျွန်တော်တို့ခေါ်နေတဲ့အာဗရာဟံဆိုတာမှန်သေးဘူးအာပြန်ပဲရှိသေးတယ်ကမ္ဘာဦးကျန်18မတိုင်ခင်အထိအာပြန်ပဲအခုကျမှဟန်သွားတာ18ရောက်ပြီကဲဟုတ်ပြီအငယ်ခွနစ်ကိုကြည့်တဲ့အခါမှာကျဆာကလည်းပြောတယ်တွေ့ရင်ဖတ်ရအောင်ငါသည်တည်ဤဘုရားတင်းနောက်၌တည်အမျိုးတွေဘုရားဖြစ်နေသည်တင်းနှင့်တည်အမျိုးတွေဆင်ဆက်တို့၌ငါပဋိညင်ကိုထာဝရပဋိညင်ဖြစ်စေညီဒီနေရာမှာဘယ်သူကဘယ်သူကိုပဋိညင်ပြုတာလဲဆိုရင်ဘုရားသခင်ကဘုသူ့ကိုပြုတာအာဗြဟံကိုပြုတာဘာအကြောင်းပြုတာလဲဆိုရင်ငါဟာသင်ဤဘုရားသင်နောက်၌သင်အမျိုးအွယ်ဤဘုရားဖြစ်မယ်ဆိုပြီးတော့ခြာဝရပရိညင်ပြုတယ်ခြာမင်းတို့ကြောက်ကဘာဘုရား19နောက်ပိုင်းမှာရှိတဲ့ပုဂ္ဂိုလ်ကိုအာဗြဟံလို့ခေါ်တယ်အဲဒီ19မတိုင်ခင်တုန်းကအာဗြံလို့အကြောင်းလဲကပ္ပောင်းချက်စကုနဲ့အငယ်ငါးမှာခုကစာရင်းမင်းနဲ့ပဲကိုအာဗျာလို့ခေါ်တော့ဘူးအာဗျာဟံလို့ခေါ်မယ်ဆိုပြီးစာတယ်။ဒါကောင်းပြီတတိယထာဝရပရိညင်ကိုကြည့်ရအောင်။ဘတ်တော်တတိယထာဝရပရိညင်။တောလျာချမ်းခန်းကြီး25အငယ်30ကနေ73ဖြစ်ပါလေ။တောလျာချမ်းခန်းကြီး25အငယ်30ကနေ73ဒါတတိယထာဝရပရိညင်ဖြစ်ပါလေ။တော်လျာချမ်းခန်းကြီး25အငယ်30ကနေ73မှာကောင်းပြီတွေ့ကြတော့ဖတ်ရအောင်ဒါရောဘုရားကလည်းဘုရားငါဒီအမျက်ထွေပြီးဣသရေလမျိုးသားတို့ကိုမဖြစ်စည်းဒီကြောင်းယေဘရဟိအာရုန်ဤသားအီလဇာဤသားဖိနဟတ်သည်သူတို့တွင်ငါဘက်၌စိတ်အားကြီး၍ငါအမျက်ကိုသူတို့မှလွယ်ပြီတို့ဖြစ်၍သင်ပြောရသည်ကအာချမ်းသာပဋိညေကိုသူအာသာပေး၏သူဒီမိမိဘုရားသခင်ဘက်၌စိတ်အားကြီး၍ဣသရေလမျိုးသားတို့ကိုအပြစ်ဖြေခြင်းကိုပြုသောကြောင့်သူမဆ၍တားစင်မြေဆက်တို့သည်ထိုပဋိညေကြီးဟူသောထာဝရရှင်ဘုရားအရာနှင့်ဆိုင်သောပဋိညေကိုရပြီဟုမောရှေအားမိန့်တော်မူ၏ဆိုဒီနေရာမှာ
အဲ့ဒီတော်လျာကျမ်းတို့ဓမ္မယာဆိုရင်တို့ဖတ်ရင်အဖြစ်ပြက်တွေကိုမျက်စိထဲမှာမြင်ရောင်ပြီးဖတ်စီတယ်ဒီလိုမှမဟုတ်ဘူးဆိုရင်ဓမ္မယာဆိုမှာအိပ်ကျော်သွားမှာညာသွားပြန်ဓမ္မယာဆိုမကြော်တာများတယ်ဓမ္မအောင်ဖတ်တယ်ဘာကြောင့်လဲဆိုအဖြစ်ပြက်တွေကဘာမှမသိခါဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာသူကအဲ့ဒီမတိုင်ခင်မှာအဖြစ်ပြက်တခုရှိတယ်ဒီအဖြစ်ပြက်အခုမတိုင်ခင်မှာဆိုဣဒရာလူမျိုးတွေကိုဘုရားခင်ကထွက်ပြောက်ချာပရိယပြောခဲ့တယ်ထွက်ပြောက်ချာခန်းကြီး20အငယ်သုံးပါးလေးစာပြည့်ညတ်တော်10ပါးနောက်ညားမှလည်းပြည့်ညတ်ချက်တွေဘုရားပေးတယ်အဲ့ဒီပြည့်ညတ်တွေထဲမှာပါပါလဲဆိုရင်သူကတပားအမျိုးသားနဲ့ထိမ်းရဆောင်နေတယ်မပြည့်ရဘူးဆိုတာပါတယ်။ဘာကြောင့်လဲ။ဓမ္မဟောင်းကာလမှာတပားအမျိုးသားဆိုတာအခြားတပားသောဘုရားကိုကူကွယ်တဲ့အမျိုးနွယ်များဖြစ်ပြီးဣသရေလတမျိုးတည်းကပဲခြောက်ရဘုရားကိုကူကွယ်တယ်။ဒါကြောင့်မလို့ဟိုဘက်တပားအမျိုးသားနဲ့သူကထိမ်းရဆောင်နေလိုက်ရင်ဟိုဘက်ကဘုရားလည်းအာနာပြီးတော့ကူကွယ်ရမယ့်အခြေအနေအာနာတာမဟုတ်ဘူးပါဘူးပါသွားတာပိုင်းမှာ။အဲကြောင့်ဘုရားကသတ်မှတ်ထားတဲ့တပားအမျိုးသားနဲ့ထိမ်းရဆောင်နေမပြည့်ရဘူး။အခုတော့အဲ့ဒီတော်လျာချမ်းခန်းကြီး25ကိုကြည့်တဲ့အခါမှာဣသရေလမျိုးတွေကတော်လျာချမ်းဖြစ်တဲ့အချိန်တော်ထဲမှာရောက်နေတယ်။အဲဒီ140ကာလဟုတ်ပြီနော်။အဲဒီကာလထဲမှာဘုတော်ထဲမှာရောက်တဲ့အခါမှာဘယ်နေရာလဲဆိုချမ်းစကားအတိအကျပြောရဲ။အငယ်တက်ပါ။တော်လျာချမ်းခန်းကြီး25အငယ်တက်ပါ။ရှိတ်တေရ။ရှိတ်တေရဆိုတာပါလဲဆိုရင်မိဒရာလူမျိုးတွေနေတဲ့နေရာနဲ့နီးတဲ့အရာဖြစ်တယ်။မိဒရာလူမျိုးဆိုတာမောရှေရဲ့ရောက်မှာမျိုးမိဒရာမျိုး။ဆိုအဲ့တော့ဒါဆိုရင်အဲ့ဒီနေရာမှာကြည့်တဲ့အခါမှာအဲ့ဒီရှိတ်တေရကိုရောက်တဲ့အခါမှာဘာလို့လဲဆိုဖျားပြောတဲ့စကားကိုမေးသွားတယ်ဗျာ။ဘာလို့လဲ။ခေစကားပြောရင်ရွှေလန်းမွေလန်းတွေပေါက်ကြတယ်။တာပိတပိဝေးမင်္ဂလာရေးဆောင်ကြပါကြတဲ့အချရကြတာအဲ့ဒါနဲ့ဖျားကနာမင်းတို့ကိုမာထားရတဲ့နဲ့မင်းတို့ဘာလို့ဒီလိုလုပ်တာလဲဆိုရင်ဖျားကလည်းအမျက်ထွက်တယ်။ဣသရေလတမျိုးအသားလုံးကိုဘာလို့ပရိသတ်စီဝေးအတဲထဲမှာအကုန်လုံးညင်နေတာဖျားစိတ်ဆိုးတယ်။အဲ့ဒီအချိန်မှာယောက်ျားတစ်ယောက်ကအမိဒရာမျိုးသမီးတစ်ယောက်ကိုခေါ်ပြီးသူတည်တယ်ကိုဘယ်သူမှမမြင်ဘူးဆိုရင်တာလေးတော့တယ်ဘယ်သူမြင်လိုက်တယ်လဲ။ကျန်စကားအမတ်တန်းနေအာရိုဟိတာအေလဇာဟိတာဖိနခတ်အမိယာပြအာရိုရဲ့မြေအာရိုနဲ့မြေတို့အဲ့ဒီအာရိုရဲ့မြေဖိနခတ်မြေတဲ့ကမှာလန်တစ်ချောင်းကိုကင်ပြီးသူတို့နောက်လိုက်သွားတယ်တဲကိုရောက်တယ်အဲ့ဒီလန်နဲ့အဲ့ဒီအပြူသားအမျိုးသမီးတို့တချက်တည်းပေါက်အောင်လန်နဲ့ထိုးလိုက်တယ်အဲ့ဒီအမှုရာကိုချိန်ပြီးတော့ဘုရားခင်ကပြောတယ်ဒီနေ့လေဒီနေ့ဒီနေ့အခုချိန်မှာပဲအာရိုရဲ့တာအေလဇာရဲ့တာဖိနခတ်ဟာတဲ့နာပတ်မှာစိတ်အားချပြီးတော့မှဣဒရာအမျိုးသားတွေပေါ်မှာတည်တဲ့ငါအမျက်ကိုလွှဲပလိုက်။နောက်တစ်ချက်နဲ့လူမျိုးကိုထိုးတောက်လိုက်တဲ့အဲ့ဒီအမှုရာကဘာဖြစ်စေလဲဆိုရင်ဘုရားသခင်ဣဒရာမျိုးကိုစိတ်ဆိုးနေတဲ့အကြောင်းအရာအမျက်တော်ကိုလွှဲလိုက်တဲ့အကြောင်းတစ်ဖြစ်သွားတယ်။ဒါကြောင့်မလို့တဲ့ငါရဲ့ချမ်းသာပရိဒီကိုသူ့ကိုငါပေးတယ်။ဘသူ့ကိုပေးတာ။ဖိနဟဖိနဟပြောပါဦးတယ်။ဖိနဟဘသူ့ရဲ့ဤအာရုံရဲ့ဤအာရုံအမျိုးဆိုတာဣဒရာ17ထဲမှာလေဝိအမျိုးကိုပြောတာဖြစ်တယ်။ပြောပါဦးမယ်ညိုလေလေဝိမျိုးဆိုလေဝိကအဲ့ဒီလိုကျစာထဲမှာထူးထူးခြားခြားဖြစ်ဖြစ်လေးရှိခဲ့တယ်။ဥပမာထွက်ပြောက်30နှစ်ဆိုတဲ့အတိုင်းပဲ။ထွက်ပြောက်30နှစ်မှာပါလဲတိရပြိတော်ပြောခဲ့တဲ့အတိုင်းမောရှိကတောင်ပေါ်မှာနာမတော်ချသောဘုရားကိုအကူအွယ်ရစတဲ့ပညာချက်ကိုယူတော့ရှိသေးတယ်။အဲ့ဒီပညာအောက်မရောက်သေးဘူးပေါက်ပြီးသားပဲ။ဟုတ်ပြီနော်။အဲ့ဒီပညာအောက်တော့မရောက်သေးဘူးအောက်မှာရွှေနှားတငယ်ရုပ်ရှိမှာမပါလို့နေပြီလေ။ Prison Worship တွေအကြီးကျယ်လုပ်နေပြီ။အကြီးကျယ်ချနေပြီအောက်မှာ။ဟုတ်ပြီနော်။ဒါကတော့အဲ့လိုတိရကဲနေမရပဲဆိုတော့သူကဒီအမှာကောက်ခုံပြီးတော့မှချနေပြီ။ဆောမရှိပြန်ပြီးတော့မရှိတော့ကိုပြန်ပြန်ဆက်သွားပြင်းညက်ချက်တော့အောက်မရောက်သေးဘူးအောက်မှာဖောက်နေတယ်ဆောမရှိဆင်းသွားလက်တော့ရောက်တဲ့အခါမှာယောရှုကစောင့်နေတယ်တော်တော်ကယောရှုကိုမေးတယ်မှန်တယ်တော့မရှိနဲ့ယောရှုတွေချက်ွက်လောက်အတက်ကွာတယ်နော်အဲ့တော့လူငယ်ကိုမေးတယ်ဆင်းလာတဲ့လူကြီးကမေးတာမင်းအတက်ကြားလားကြားတယ်စစ်တိုက်အန်တော်ကအတက်မဆယ်ဘူးယောရှုကကြားတာတလွဲဟုတ်ပြီနော်နောက်ပါနောက်ပိုင်းကျမှသူကတည့်သွားတာအဲ့တော့အဲ့တော့ကြားတာတလွဲမရှိကြားတာမဟုတ်ဘူးလေနော်တချင်းဆိုတော်ဘောဆင်းလာတဲ့အသက်ကြီးတဲ့လူကကြားတာပိုကောင်းနေတယ်ကြီးတောင်းလေမှာနေတဲ့ပုံပြီးနေတဲ့နေရာမှာနေတဲ့လူငယ်ကြားတာတလွဲအဲ့လိုဖြစ်တယ်အဘာနဲ့ဆိုင်လဲဆိုရင်အသက်ရွယ်နဲ့မဆိုင်ဘူးနော်ဖယားနဲ့နေတဲ့မျိုးနဲ့ဆိုင်တယ်ဝိညာဉ်ရနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းကြားတတ်ချင်မကြားတတ်ချင်ဆိုတော့ဖယားနဲ့နေတဲ့မျိုးနဲ့ဆိုင်ယောရှုကတဝက်မှာမောရှေကတောက်ပေါ်မှာဖယားနဲ့အနီးဆုံးနေရာနဲ့ဆင်းလာတာအကောင်းဆုံးရှင်းလင်းဆုံးကြားရမောရှေအသက်ကြီးသူရဲ့ဒုတိယသက်တမ်းတည်ဟူသောနေ80ပြီးသွားပြီတတရတတန်းပြီးဆိုတော့နှစ်120လို့သွားတယ်မောရှိတတတာက3ပန်းရှိပထမနှစ်40ပဲမှနေခဲ့တယ်အေဂုတ်ပြီမှနေခဲ့တာဒုတိယနှစ်40ပဲမှလည်းမိဒရန်တော့မှသူ့ကြောင်းနေခဲ့တာအခုအေဂုတ်ပြီကနေထုတ်ဆောင်ပြီးဥဆောင်တဲ့ကာလကတတရနှစ်40 120တတတာထဲမှရှိတယ်80အထက်မှာမောရှိတတတာဒါကောင်းကောင်းကြားလိုက်တယ်အဲ့ဒါချင်းဆိုတဲ့အတိုင်းဆင်းသွားတယ်ဟုတ်တယ်အောက်မှာရေးလေပရစ်ဆန်မောရှိတွေချတယ်ဆိုတော့အဲ့တော့တောင်ချီလေးရောက်လောက်ဘာလို့လဲရလဲပြည့်ညတ်တို့ဖောက်ပြီးဝယ်လိုက်ရအဲ့ဒီကလာမှာ꿰ပြီးတော့မောရှေကပြောတယ်ကဲကဲဒီနေ့ဘုရားရဲ့တိတ်ကိုစိတ်ဆိုးတယ်ဒါကြောင့်မလို့ဘုရားကမှာယက်တီမဲ့လူမျိုးဘယ်သူရောက်လဲထွက်လာတယ်ဆိုဘယ်သူမှထွက်လာနောက်ဆုံးလေဝိထွက်လာလေဝိထွက်လာတော့ပြောရတယ်လားလေဝိထွက်ကဲအားလုံးလက်ဆူတောင်းပေးလိုက်မပြောဘူးဓာတ်ကိုထုတ်ပါလေတတ်တမျက်နာတကားကနေတမျက်နာတကားနဲ့တုတ်ချက်ခတ်တော့ပြည်သူများလူကိုတတ်ပါ
လေဝိဘာလို့လဲတဲ့လားအခုတတ်နေတာဟိုငွေကျိုးငွေနာနဲ့ရန်ညိုးတွေရှိတယ်လို့မဟုတ်ဘူးဟုတ်ပြီနော်ညီကိုချင်းဣတရာအမျိုးချင်းချင်းဘာလို့လဲထောက်ထုတ်တက်အဲ့ဒီတနည်းနဲ့ပါတယ်ဒီ၃တော့ဒီတော့တူဆိုအဲ့ဒီတဲကူကလေဝိဟာဆိုလိုချင်တာအဲ့ဒီတဲကူကလေဝိဟာပါလဲဆိုရင်ဘုရားဘက်မှာရက်တည်တဲ့အမျိုးဖြစ်တယ်အခုပူတည်ကြပါတယ်ဘုရားခင်ကအဲ့ဒီဖိနာလုတ်တဲ့အမှုကိုကြည့်ပြီးတော့ပဋိညာမှာပြုတ်လိုက်တယ်ဗျာအဲ့ဒီဖိနာလုတ်တဲ့အမှုရာကြောင့်ငါရဲ့ချမ်းသာပညာကိုပါငါပေးမယ်ဒါကြောင့်အဲ့ဒီဖိနာအာရုံမျိုးဟာလေဝိအမျိုးဟာသာဝရရစ်ပရောဟိတ်ရိုက်ရာကိုရမယ်လို့ငါပြောတယ်နောက်ဒီတတိယသာဝရပညာဖြစ်ပါတယ်ဟုတ်ပြီနော်ဘယ်သူကဘယ်သူပြုတ်လာလဲဆိုရင်ဘုရားခင်ကအာလေဝိအာရုံမျိုးကိုပြုတ်လာပါကြောင်းလဲဆိုရင်ရစ်ပရောဟိတ်ရိုက်ရာသာဝရရစ်ပရောဟိတ်ရိုက်ရာရမယ်ဆိုတော့ကြောင်းနောက်တရားကိုကြည့်တယ်။ကောင်းရင်နံပါတ်၄တခုကိုကြည့်ရအောင်။ဓမ္မရာဆိုရင်ဒုတိယဆုံး။အခန်းကြီး23အငယ်1ကနေ5ဖြစ်ပါတယ်။ဓမ္မရာဆိုရင်ဒုတိယဆုံးအခန်းကြီး23အငယ်1ကနေ5တွေ့ရင်ကျွန်တော်တို့ကပါလို့ရပါတယ်။ဒါဝိမတ်ဆိုတော့ပါဇဒုတိယဆောင်ခန်းကြီး23အငယ်1ကနေ5ဖြစ်ပါတယ်။ဒါဝိမဆုသောဒါဝိမဆုသောနောက်ဆုံးစကားတည်မှုသောယာကုပ်မျိုး၏ဘုရားသခင်အခွင့်နှင့်ပိဋကခံရ၍ဘုံချီးသောသူဣသရေလမျိုး၌ချွန်မင်းစွာသခြင်းဆိုသောယေရှေဣသာဒါဝိမဆုသောပရောဖက်စကားဟူကဒါဝိဒ်ဘုရား၏ဝိညာဉ်တော်သည်ငါအားဖြင့်မိန်တော်မူ၏နောက်ကဘတော်သည်ငါရှာ၌တည်ဣသရေလမျိုး၏ဘုရားသခင်ဣသရေလမျိုး၏ကြောက်သည်ငါအားဖြင့်မိန်တော်မူသည်ကလူတို့ကိုအုပ်စိုးသောသူသည်တရားအဖြစ်စီရင်၍ဘုရားသခင်ကိုကြောက်ရွံ့လျက်အုပ်စိုးရမည်။ဘုံဘုံနေထွက်သောတက်နေကဲ့သို့၎င်းမိုးရွာပြီးမှနေပေါ်တော်သည်ဖြင့်နေ၌ပေါက်သောမျက်နှာကဲ့သို့၎င်းဖြစ်ရလိမ့်မည်။ငါအမျိုးတွေသည်ဘုရားသခင်ရှိတော်၌ငြင်းမြန်သည်မဟုတ်လော။တေးကြသောစီလေးမပြတ်နိုင်သောနေဆာထာဝရပရိရှင်ကိုငါနှင့်ဖွဲ့တော်မူမည်။ဘုံပရိရှင်သည်ချက်ချင်းမပြည့်စုံတော်လဲ။ငါကိုကဲ့တင်ရအကြောင်းငါအားရနှစ်သက်ရအကြောင်းဖြစ်၏။ဆိုရင်ညမှာကြည့်ရတော့အငယ်ငါးဟောက်ကိုဒီကပြောချင်တယ်အပေါ်မှာဒါဝိဒ်ကဘာပရိညာလဲဆိုတာကိုသူကအဲ့ဒီညပြောခဲ့တယ်ဒါပေမဲ့အောက်မှာပြောတဲ့အခါငါအမျိုးတွေဒီဘုရားသခင်ရှိတော်တိုင်းမြဲမြံပြီးမဟုတ်တော့တေချာစွာစီရင်၍မပြတ်နိုင်သောနေဆာထာဝရပရိညာကိုငါနဲ့ဖွဲ့တော့ဒါပြောတာဘလို့ပရိညာဘလို့ပရိညာတေချာစွာစီရင်၍မပြတ်နိုင်သောနေဆာထာဝရပရိညာပြန်ပြောရအောင်ဘလို့တေချာစွာစီရင်၍မပြတ်နိုင်သောနေဆာထာဝရပရိညာအဲ့ဒါအရေးကြီးတယ်အကြံပေးရို့ပြောလဲဆိုရင်ဘုရားသခင်ကဘယ်လိုတည်မြဲတဲ့အလုပ်ကိုလုပ်ခဲ့လဲဆိုတာကိုနားလည်စေချင်တာ။တတိယရှိရအရာပါလဲဆိုတာကိုနားလည်စေချင်တယ်။ဆိုတော့ဒီနေရာမှာဒါဝိဒ်ကိုပြုတဲ့ပရိညင်ကတော်တော်ကိုခံခတ်တဲ့ပရိညင်။တည်ချာချာကိုစီစဉ်ထားတယ်။ပြီးတော့မပြတ်နိုင်တဲ့ထာဝရပရိညင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီပရိညင်ကိုကြည့်တဲ့အခါမှာပါလဲဆိုတော့ချက်ချင်းတော့မပြည့်စုံဘူး။ဒါပေမဲ့ပရိညင်ဒီချက်ချင်းမပြည့်စုံတော့လေပြောပါအောင်ဘယ်တော့မပြည့်စုံတော့လဲချက်ချင်းမပြည့်စုံတော့လေကျက်စကားဆက်ပြောတယ်ငါကိုကေတရာကြောင့်ပြောပါဘာလို့အကြောင်းငါကိုကေတရာကြောင့်နောက်ထပ်ပြောတယ်ငါအာရိယနှစ်သက်ရာအကြောင်းဖြစ်ဟုတ်ပြီနော်အဲ့ဆိုရင်ရေးပါမယ်စရုပ်ထပ်တော်တော်တွေဘယ်သူမှမသူပြူတာလဲဆိုရင်ဖျားကဒါဝိဒ်ကိုပြူတာဟုတ်တယ်ဘာအကြောင်းလဲဆိုရင်အဲ့ဒီပရိညင်အားဖြင့်ဒါဝိဒ်ကိုကေတင်မဲ့အကြောင်းအပြင်ဒါဝိဒ်ကအဲ့ဒီပရိညင်အားဖြင့်အာရိယနှစ်သက်စရာအကြောင်းဖြစ်ချက်ချင်းတော့မပြည့်စုံဘူးအဲ့ဒီပရိညင်ဒီနေဆာထာဝရတည်တေချာစွာစီရင်ပြီးမဖြစ်နိုင်တဲ့နေဆာထာဝရမတည်ဘူးချက်ချင်းမဖြစ်လာသေးဘူးနော်အဲ့ဒီပရိညင်ဟောပြီလေးခုရှိပါပြီနံပါတ်5ကိုကြည့်ရအောင်ယေရမိနာဂတိချံခန်းကြီး32အငယ်40ဖြစ်ပါတယ်ယေရမိနာဂတိချံခန်းကြီး32အငယ်40ပါလူကိုယေရမိနာဂတိချံ34အငယ်40ပြည့်သူတို့ကိုမစွန့်ပြစ်ဘဲအစဉ်ကျေးဇူးပြုခြင်းကသူတို့၌ထာဝရပဋိညင်ကိုငါထားမည်သူတို့ဒီလည်းငါထံမှမထွက်ကသွားမည်အကြောင်းငါကိုကြောက်ရွံ့သောသဘောနှင့်ပြည့်စုံစေ၏
ူတို့ဆိုတာဒီနေရာမှာဘယ်သူပြောတာဆိုရင်ယာကုပ်မျိုးကိုပြောတယ်ယောဘာမျိုးကိုပြောတာယာကုပ်ရဲ့နောက်နာမည်တစ်မျိုးလို့ခေါ်ပါတယ်ဣသရေလလို့ခေါ်တယ်ဟုတ်တယ်ဣသရေလနာမည်အိဗေကယာကုပ်နာမည်အိဗေကကျောင်းပြီးတော့ပြောမှာယာကုပ်နာမည်အိဗေ Splendor လို့ခေါ်တယ် Splendor ဆိုတာလိန်လေနဲ့တနည်းအားဖြင့်အကွက်စင်၍လိန်လေတော်သူဒီလိုနားလည်ရတယ်နည်းအားဖြင့်လိန်လေနဲ့ကြားယူသူတစ်ပါးရရကိုရယူတော်သူအဲ့ဒါယာကုပ်နာမည်အိဗေယာကုပ်ဆိုတာလူလေပေါ့အတူပြောရလူလေကောင်းပြီအဲ့ဒီယာကုပ်ကလည်းအခုနာမည်ပြောင်းလိုက်တယ်ကပ္ပဝချင်း32မှာလူတယောက်နဲ့ပြေရောလည်းပြောခဲ့တယ်လူတယောက်နဲ့ယာကုပ်နဲ့မနဲ့ပိုးလေးနဲ့တောင်နှစ်ပတ်လုံးတယ်အဲ့တော့မင်းနဲ့ဘယ်လိုခေါ်လဲယာကုပ်လို့ခေါ်တယ်အခုအစယာကုပ်လို့မခေါ်နဲ့ဘာလို့ခေါ်မလဲဣသရေလဒီကတော့ဣသရေလနာမည်အိဗေကပါလဲဆိုရင်တိုက်ခိုက်၍ရရကိုရယူတော်သူဣသရေလနာမည်အိဗေဘာကြောင့်လဲအဲ့ဒီမှာဘုရားပြောတယ်အဘဲကြောင့်နေမှုကတင်းဒီဘုရားသခင်နဲ့၎င်းလူခဲ့လူနဲ့၎င်းမင်းခဲ့သူကြိုက်ပြီးနိုင်နေပြီဘုမိတ်တော်ကအဲ့ဒီဣသရေလကိုခေါ်ပြီးတဲ့နောက်ပိုင်းမှာလေဘုရားအဆက်ပြောတယ်အပိုင်းလုံးနဲ့ညာကုန်းနဲ့နှစ်ပိုင်းလုံးနဲ့အချင်းဆိုပါလေဘုရားသခင်နဲ့၎င်းလူနဲ့၎င်းမင်းခဲ့သူကြိုက်ပြီးနိုင်နေပြီလို့ပြောတာဒါဆိုရင်အိဗေကသူကတိုက်ခိုက်ပြီးတော့အဲ့ဒီရိုက်ရကိုရိုက်တာဒါကြောင့်ဒီနေ့ကြည့်အဲ့ဒီနာမည်အိဗေကိုကြည့်လိုက်ရင်ကိုဣသရေလတွေကအခုဂျူးတွေကဘလို့စိတ်ကြီးစိတ်ကြားရှိနေတယ်သူတို့ဘာပြောနေရသလဲမေရှိယအခုဒီမျော်နေတော့မေရှိယလာသွားပြီ1000ကျော်ကြာပြီမျော်တော့ပြန်မျော်တော့ဘာကြောင့်လဲသိလားသူတို့မျော်နေတဲ့မေရှိယခစ်စကားပြောရင်ဖိုင်တာပေါ့တိုက်ခိုက်ပြီးတော့သူတို့ကယ်ပဲဘာကြောင့်လဲသိလားရှန်စုံတို့ဂီတာတို့လက်တက်တော့လဲဘာလုပ်ခဲ့ရလဲတိုက်ခိုက်ပြီးရှိနေတောင်းနဲ့ခုတ်ပါညာလှုပ်ပြီးတော့မှသူတို့ကိုကယ်ခဲ့တာလေအဲ့တိုင်းပဲသူတို့ပြောတယ်ဒါဆိုဘသူတော်မှာဇဝေဆိုတာဖြစ်တယ်ဗိုင်ဆန်ဆရာယောဟန်တော်ဇဝေဆိုတာဖြစ်တယ်ထောင်ထဲရောက်တဲ့ကောင်ကမေးတယ်လူလွတ်ပြီယေရှုကိုယ်တော်ကကိုယ်တော်ကချွတ်လာတဲ့သူမှန်တယ်လို့ဒါမှမဟုတ်ရင်ကျွန်တော်တို့နောက်လူဆောက်ရပါလားတဲ့လူလို့ပြီးမေးတာတော့မကြောက်နဲ့သိတာသူတို့မျောနေတဲ့မေရှိယကအေးလေးဖိုက်ပြီးတော့မှအဲ့ဒီအချိန်ယောမအင်ပါယာလက်ကနေသူတို့ကိုကယ်ပယ်လို့သူတို့ထင်တာတကယ်တော့ယေရှုဘုရားကပြောလိုက်တယ်ပါတပတ်ရရင်နောက်တစ်ပတ်လဲ့ပြီးဆိုတော့လွဲကုန်တယ်အထင်ကြီးမြင်တယ်သွားပြီဒါမေရှိယတော့မဖြစ်နိုင်ဘူးဒါကြောင့်ဘုရားသားလို့ပြောသူတို့မခံစားနိုင်ဘူးတားစိတ်ဆိုတယ်မင်းဘုရားကပြောလိုက်တယ်ဘာမှလည်းပြီးဘာမှဖိုက်ရမှာတော့ဝိညာဉ်ကြီးရတယ်မှာအကြီးကျယ်ဖိုက်ရမှာမမြင်တကယ်ကိုမမြင်လားဝိညာဉ်နယ်ပယ်ထဲမှာအဲ့ဒီမွေရဲ့ခေါင်းကိုဖောက်နှောက်နဲ့ချိန်တဲ့မိမအမျိုးနဲ့ဆိုတာမသိဘူးမမြင်နိုင်ဘူးသူတို့မြင်နေတာတက်ပါတော့စေတော့စေအချိန်မှာတားကန်ပြီးခုတ်ငါတို့ကိုဦးဆောင်ပြီးရှေ့ရတယ်ခြားကြမယ်ဒီဆိုအဲ့ဒီအချိန်လေးကိုပြောနေတာအခုတိမျောနေတော့မြင်ရှိရတချို့ဤသူတွေလားအဲ့ဂျူးတွေထဲမှာပြောင်းလဲတဲ့လူတွေလည်းအများကြီးရှိပါတယ်ခုနောက်ပိုင်းဆိုတော့ဒါပေမဲ့တချို့တွေကအခုတိမျောနေတော့အဲ့ဒီမြင်ရှိရဖိုက်တာကိုမျောနေတာဤသူတွေလားဆိုတာဖိုက်တာပဲအဲ့ယေရှုဘုရားကသူတို့အမြင်မှာတကယ်မဖိုက်တဲ့ခါကျတော့ပါဘီမာဘီအရောပြသားလို့ပြောစိတ်ဆိုးတယ်အဲ့ဒီအမှုနဲ့ပဲသူ့ကိုကားဆင်တယ်ဘုရားဟိုဒီလိုဂျူဘီပြောတယ်ဆိုတော့အဲ့တော့ဆလိုဂျာကအဲ့ဒီဣသရီလာဆိုတဲ့နာမည်အတိတ်ပဲရလာတဲ့အခါမှာဒီနေရာမှာအဲ့ဒီဣသရီလာကိုဘုရားကပဋိညင်ပြုတာအဲ့တော့ဘုရားခင်ကမပြောလဲဆိုရင်ငါရဲ့ဌာဝရပဋိညင်ကိုသူတို့မှမှထားမယ်အဲ့ဒီဌာဝရပဋိညင်ကိုရတဲ့အခါမှာအဲ့ဒီပဋိညင်အရဒီချက်စကားအရေးကြီးတယ်သူတို့ကိုမစွန့်ပြစ်ပဲအစဉ်ဂျေဇူးပြုတယ်ပြောပါဦးဘာလို့ပဲပါပြုမယ်မဆုံးဖြစ်ပဲအစင်ဂျေစုပြုနောက်တစ်ခေါက်ပြောပါဦးမယ်မဆုံးဖြစ်ပဲအစင်ဂျေစုပြုအဲ့ချက်ကရေးကြည့်တယ်ဘာကြောင့်လဲအဲ့ဒီပဋိညင်ထဲမှာအဲ့ဒီသဘောတူညီချက်ပါတယ်ကြောက်ပြီပဋိညင်ဆိုတာသဘောတူညီချက်ဆိုတော့အဲ့ဒီသဘောတူညီပဋိညင်ထဲမှာအဲ့ဒီဣသရေလအမျိုးတည်းအားယာကုပ်အမျိုးကိုဘုရားကမဆုံးဖြစ်ပဲအစင်ဂျေစုပြုတယ်အောက်မှာထပ်ပြောတယ်အဲ့ဒါဘုရားဘက်ကပြုမဲ့ရအောင်ဘုရားဘက်က sorry ဒီနေရာမှာရေးလိုက်မယ်ဘုရားကဘာကိုပြုရလဲဆိုရင်ဘုရားကယာကုပ်အမျိုးကိုပြရတယ်။စပါအကြောင်းလဲဆိုရင်ဘုရားဘက်ကစပြောတယ်သူတို့ကိုမပြုတ်ပဲမစွန့်ဖြစ်ပဲအစဉ်ဂျေဇူးပြုအဲ့လိုဂျေဇူးပြုခြင်းကိုခံစားရတဲ့အခါမှာသူတို့ကလည်းတဲ့။ဘာဖြစ်တော့ဘုရားစီကနေမထွက်သွားဘူး။အဲ့ဒီအပြင်ဘုရားကိုကြောက်ရွံ့သောသဘောနဲ့ပြည့်စုံဘုရားဘုရားကဲအဲ့တော့ငါ့ကိုမြေသားကိုရေးချင်တာပါဆိုတော့အဲ့ဒီနေရာမှာနောက်ဆုံးထာဝရဉာဏ်နံပါတ်5ထာဝရဉာဏ်ပါလဲဆိုရင်ဘုရားခင်ကအဲ့ဒီဣသရေလကိုခေါ်တဲ့ယာကုပ်ကိုအဲ့ဒီထာဝရဉာဏ်ကိုပြုပြီးဘုရားကပြောလဲဆိုရင်အဲ့ဒီထာဝရဉာဏ်အရာယာကုပ်မိမကဘယ်တော့မှမစွန့်ပြစ်ပဲအစဉ်ဂျေဇူးပြုတယ်အဲ့ဒီဂျေဇူးပြုခြင်းကိုခံစားရတဲ့ယာကုပ်ဣသရေလမျိုးကလည်းဘုရားစီကနေမထွက်မသွားမဲ့အကြောင်းပြောပါဘာလို့လဲအကြောင်းဘုရားစီကနေမထွက်သွားမဲ့အကြောင်းဘာသဘောနဲ့ပြည့်စုံစေမလဲငါကိုကြောက်ရွံ့သောသဘောနဲ့ပြည့်စုံတယ်။ကြောင့်ဒီကိုတော့ပြောရဲဥပမာလေးသိကောင်း။
အဖေမေကသူ့ကိုငငယ်တော့ဗာတင်ပေးတယ်ဆိုသမင်းစားနီးတင်ပေးတယ်ပြောပါဗာနီးတင်ပေးတယ်သမင်းစားနီးသမင်းစားနီးဆိုတာဗာတလားခရင်နဲ့ဆိုရင်ဘယ်လိုစားဇွန်နဲ့ဆိုရင်ဘယ်လိုစားဟိုမှာဓာတ်တွေဗာနီးတုံးတယ်ဆိုရင်ဓာတ်နဲ့ဘယ်လိုစားပါလို့ဒါသမင်းစားနီးတင်ပေးတယ်ဒါပေမဲ့ဗာမတင်ပေးခဲ့ဘူးလေဆိုရင်လည်းဘိုက်စားနီးမတင်ပေးခဲ့ဘူးတပြောင်တော့ဗာမတင်ပေးခဲ့ဘူးဘိုက်စားသမင်းစားနီးတင်ပေးလို့ရလားရတယ်ညသမင်းစားနီးတင်ပေးလို့ရတယ်ဘယ်လိုစားပါအောင်လဲဘယ်လိုစားပါအတမမြအောင်ဘယ်လိုစားပါတတရရဘယ်လိုစားပါတင်ပြီးလို့ရတယ်ဒါပေမဲ့တင်ပြီးလို့မရဘူးဘိုက်ဆန်ဒါယူကြည့်ဆက်လာနိုင်ဆိုရင်ဘိုက်ကိုအတမမြအောင်ဘယ်လိုလုပ်ပါလို့တင်ပြီးလို့မရဘိုက်ဆန်မီတင်ပြီးလို့ကိုမရဒီကြားတော့မှာဝိညာဉ်ရေးရတယ်မှာဘုရားခင်ကိုကြောက်ရွံ့ခြင်းဆိုရယ်သင်္ကန်းစာကိုကျွန်တော်တို့တင်ပြီးလို့ရတယ် The fear of the Lord ဘုရားခင်ကဒီလောက်တော့ပြီးချက်တော့ပြီးဆိုပြောလိုက်တာလေလောင်နေပြီးဆိုတော့ကြောက်စရာအဲ့တော့ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ပတ်သက်တဲ့သင်္ကန်းစာတင်ပေးလို့ရတယ်။ဒါပေမဲ့ဘုရားသခင်ကိုကြောက်ရွံ့တဲ့သဘောဆိုတာတင်ပေးလို့မရဘူး။ဒါပြောနော်။တပည့်စာလေးတင်ပေးလို့ရလား။မရဘူး။ဗိုက်စာလေးမရဘူး။ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့ပတ်သက်တဲ့သင်္ကန်းစာတင်ပေးလို့ရတယ်။ကြောက်ရွံ့တတ်တဲ့သဘောတင်ပေးလို့မရ။တင်ယူမှရတယ်။တင်ပေးလို့မရ။တင်ယူမှရတယ်။တည်ယူရဲဆိုတာကိုယ်တက်တာကိုဖြတ်တန်ဘုရားကိုကြောက်လားမကြောက်လားအဲ့မှာချိန်ကြီးတစ်ခုဘုရားထည့်ပေးလိုက်တယ်။ဒါဆိုရင်ဘုရားကိုကြောက်လားမကြောက်လားကျွန်တော်တို့သိတယ်။ဟုတ်ပြီနော်။ဆိုတော့အိမ်ပဲပါလဲဆိုရင်ကြောက်ရွံ့တဲ့ပတ်သက်တဲ့သင်္ကန်းစာကိုတင်လို့ရမယ်။ကြောက်ရွံ့တဲ့ဘဝကိုတင်ပြလို့မရဘူး။ဒါပေမဲ့အဲ့ဒီနံပါတ်5ထာဝရပရိညင်ကိုကြည့်တဲ့အခါမှာအဲ့ဒီနံပါတ်5ထာဝရပရိညင်ရဘုရားကအဲ့ဒီပရိညင်ကိုပြုတဲ့အခါမှာခံစားရတဲ့ယာကုပ်ဣသရေလကဘာလို့လဲဆိုဘုရားစီကမထွက်သွားပဲနဲ့ဘုရားကိုကြောက်ရွံ့တဲ့ဘဝနဲ့ပြည့်စုံတာ။ကြောက်ရွံ့တဲ့သင်္ကန်းစာတွေနားလည်တော့မပြောရဘူးနော်။ကြောက်ရွံ့တဲ့သဘောနဲ့ပြည့်စုံစေမယ်လို့ပြည်ညာကူဖြစ်တယ်။ဒါကောင်းပါပြီ။အဲ့ဒါမတိုင်ခင်မှာဒါရာနဲ့ပတ်သက်မိဘတွေတခုရှိတယ်။အဲ့ဒါမိခင်မှာဖြစ်ပျက်တဲ့ခုကိုပြောပြချင်တယ်။ကဘာဝချက်ခန်းကြီး27မှာရှိတဲ့ဖြစ်ပျက်ပါ။ကဘာဝချက်ခန်းကြီး27အငယ်22ကနေ32မှာရှိတဲ့ဖြစ်ပျက်ပါ။နောက်ကြောက်မှာပြန်ဖတ်လိုက်ဆိုတော့အချိန်နဲ့လေးချုပ်လိုက်။ဆိုတော့ဒီနေရာမှာအဲ့ဒီနေရာမှာဘယင်တစ်ယောက်နဲ့စစ်ဘူဂျိုးတစ်ယောက်ကအာဗြဟံစီကိုဘယင်းနာမည်ကဘာခေါ်လဲဆိုရင်အဘိမလက်လို့ခေါ်ပါတယ်။ဘယင်းနာမည်ဘာခေါ်လဲ?အဘိမလက်။အဘိမလက်နဲ့အတူပါလာတာဘယ်လိုလဲဆိုရင်သူ့ရဲ့ဘူချုပ်မင်းဖိကောလာဆိုတာပါလာတယ်။သူ့ရဲ့ဘူချုပ်လေ။ဟုတ်ပြီနော်။ဆိုတော့လာလာကဘယင်းနောက်မှာပါလာတယ်လို့ပါလေဘူချုပ်။ယာလူစက်ကမြင့်တဲ့သူတွေပဲ။ဘယ်ကလဲဆိုရင်ဒါဖိလိတိပြည်က။ဖိလိတိမင်း။ဘောကျန်27မှာနော်။ဆိုတော့အဲ့တော့ဖိလိတိပြည်ကိုအစိုးရတဲ့အဘိမလက်မင်းနဲ့ဘူချုပ်မင်းဖိကောလာအာဗြဟံစီကိုလာလာပြောတယ်အာဗြဟံနဲ့ငါတို့ပဋိညင်ပြုရအာဗြဟံကိုလာပြောတယ်အရုပ်ပြင်ပြပြအောင်အဲ့တော့ဗာပြင်ရင်လဲဆိုရင်မင်းကငါလက်ထက်မှာပဲဖြစ်ဖြစ်ငါသားလက်ထက်မှာပဲဖြစ်ငါမိလက်ထက်မှာပဲဖြစ်ဖြစ်ငါတို့တစ်ဖက်နဲ့တစ်ဖက်ဂျေဇူးပြုရအောင်ပြောပါဘာလို့ရအောင်ဂျေဇူးပြုရအောင်ဆိုတော့ဘုရင်ထဲမှာသွားကြည့်တဲ့အခါမှာ तू ကဘာကြောင့်ဂျေဇူးပြုခိုင်းတာလဲဆိုအာဗြဟံကို set တိုက်မှာဆိုလို့ဘာကြောင့်လဲကဘာဦးချန်ခန်းကြီး14မှာကဘာဦးချန်ခန်းကြီး14မှာအဲ့တော့အဲ့တော့မတိုင်ခင်ကဘာဦးချန်73မှာအာဗြဟံနဲ့လောတာနဲ့ခွဲရတယ်ဆိုတဲ့ဖြစ်ချက်ကိုကျွန်တော်တို့တွေ့ရဘာကြောင့်လဲသူတို့နှစ်ယောက်ပေါင်းတဲ့အခါမှာဒီကြီးမဆက်နိုင်အောင်ဥစ္စာကများတယ်။တော့ကြောင်းသားသူကြောင်းသားအချင်းချင်းရံဖြစ်တယ်။ဒါကြောင့်မလို့ဘာလို့လဲဆိုရင်ခွဲရ။လော့တာအာဗြဟံပေးရွေးတယ်။ပင်ငါတို့မင်းကြိုက်တဲ့နေရာကိုရွေး။လော့တာမြင်ရတဲ့အမြင်နဲ့ရွေးတာ။ဘယ်လဲဆိုတော့တော်တော်နဲ့ကောင်းမွန်တာမျိုးနားကိုရွေးတာပေါ့။ခုနကမှရေရှိတယ်၊မြက်ပေါ်တယ်။ဒါကြောင့်မလို့အဲ့ဒီနားကိုရွေးလိုက်တယ်။ရွေးပြီးတော့သွားတယ်။သွားပြီးသိမ့်မချဘူး။အဲ့ဒီလော့တာနေတဲ့နေရာနားမှာဟုတ်ပြီနော်။အုတ်ချုပ်တဲ့ဘယင်၅ပါးရှိတယ်။အဲ့ဒီဘယင၅ပါးကိုပုံကန်ပြီးတော့မှဘယင၄ပါးကစစ်တိုက်ပြီးတော့မှလော့တာကအဲ့မှာရှိရတဲ့အရာတွေအကုန်လုံးသိမ့်သွားတယ်။လော့တာပါသွားတယ်။ဒါဆိုအဲ့ဒီအကြောင်းကိုအာဗြဟံကကြားတယ်။ကြားတဲ့ကောင်ကဘာလို့လဲ။ကောင်းတာပေါ့။ကောင်းတာပေါ့ဒီကောင်ခိုင်းရတယ်။လက်တော့ပြည်စီမပြောဘူးနော်။ပြောဘူး။အာဗြဟံဘာလို့လဲဆိုတော့သူ့အိမ်မှာဖွားပြီးသွန်တဲ့လူ318ယောက်ပြောပါဗျာယောက်။318ယောက်နဲ့သူကအဲ့ဒီပါသွားတဲ့လော့တာနောက်ကိုဘယင်၅ပါးကိုတိုက်ပြီးနိုင်သွားတဲ့၄ယောက်ရဲ့နောက်ကိုလိုက်တဲ့နိုင်ပြီးပြန်လာ။နိုင်ပြီးပြန်လာ။ဘောင်းချက်ဆက်ပြီးပါလေ။နိုင်ပြီးပြန်လာတယ်အဲ့နိုင်တဲ့ပြပါလာတဲ့ဥစ္စာအားလို့အဲ့တော်တော်နဲ့ကောင်းကောင်းမင်းကိုလည်းပြန်ပေးတယ်အကုန်ပြန်ပေးတယ်သူကသူနဲ့ဆိုင်တဲ့အရာကိုပဲပြန်ယူခဲ့တယ်တော်တော်ဆိုတော့အဲ့ဒီတည်းကအဲ့ဒီနောက်တစ်ဝိုက်မှာရှိတဲ့လူတွေကကောင်းကောင်းချမ်းတယ်အာဗြဟံလူ318ယောက်နဲ့ဘုရင်၄ပါးကိုလိုက်တိုက်တာနိုင်လာတယ်အာဗြဟံဆိုတာစစ်တန်းဆင်းလို့လည်းကြားတာကျွန်တော်မပတ်ဘူးအာဗြဟံတိုင်းချမ်းနေပါလေရေတဲ့ဂျင်းချက်တယ်ဆိုတာလည်းမတွေ့ဘူးအဲ318ယောက်လည်းလိုက်တယ်နိုင်တယ်ဗျဘာကြောင့်နိုင်လဲဆိုတာလည်းအဖြေရှိပါတယ်သူနေတဲ့နေရာကြောင့်သူနေတဲ့နေရာကိပြောလို့ခေါ်တယ်ဒါကောင်းပြီခါဆိုတော့အဲ့တော့အဲ့ဒီလိုက်တိုက်ပြီးနိုင်တဲ့တဲ့ဘင်းကိုကြားတော့အခုအာဗြဟံရောက်တဲ့နေရာကအဲ့ဒီဖိလိတိပြည်နာဆိုတော့ပြီးလိုက်ကလာတယ်မတိုက်ခင်နေရာလာတယ်ဘာကြောင့်လဲအဲ့ဒီ318ယောက်နောက်ထပ်တစ်ခါထပ်ထွက်ပြီးငါတို့ကိုလာတိုက်ရင်ကုန်ပြီဖိလိတိပြည်ကုန်ပြီ
အောက်လက်ချီတို့ငါတို့ကြောင့်မတိုက်ခင်တည်းကပို့ပြီးကျူပြီးငင်းချင်ရင်ယူလာပြည်ပြပြရအောင်ငါတို့သဘောတူနေစေစာချုပ်တွေပါလေးချုပ်ရအောင်တစ်ဖက်နဲ့တစ်ဖက်အဲ့ဒီအဘိမလကဘလောက်ဒီတောင်းဆိုလဲဆိုသူ့လက်ထက်တယ်မကောက်သူ့သားလက်ထက်လည်းပါတယ်သူ့ညီလက်ထက်လည်းပါတယ်ကျောင်းဆောင်ကြည့်တဲ့ကောင်ပါလေငါတို့တစ်ဖက်နဲ့တစ်ဖက်ကျေးဇူးပြုရအောင်စစ်မတိုက်ပဲလေးစီဘာဟာမိတ်ပေါ့ဟုတ်အာဗရာဟံလည်းသဘောတူတယ်ဟုတ်ပြီလေဒါဆိုရင်ဒီလိုတော့ဒါပေမဲ့နောက်မှာကျောင်းဆောင်ကြည့်ကောင်အာဗရာဟံပြန်ပြောတယ်အာဗရာဟံဒီလဲတဲ့အဘိမလမင်းဤတိုးချောင်းသားတို့လူယူသောရေတွင်းအကြောင်းကြောင့်အဖြစ်တင်နေဤကျမ်းစာကြည့်ရအောင်ဆိုအဘိမလက်တို့ဘိမလက်တို့အဲ့ဒီနားမှာဖိလိပ္ပိသူကအာဗရာဟံကလည်းသူ့နွားတွေအများကြီးကျွယ်ဝလာတာပေါ့အဲ့ကြောင့်သူ့စီမှာသူ့နွားတွေရှိတဲ့ကျောင်းတဲ့လူတွေလည်းပါတယ်ဟိုဘက်ကအဘိမလက်ကလည်းသူ့သူ့နွားတွေရှိတဲ့ကျောင်းတဲ့လူတွေပါတယ်ဘာဖြစ်လဲဆိုရင်ရေတွင်းမှာသွားဆုံရပါလိမ့်မယ်ဆုံတဲ့ကောင်ကဘာလုပ်လဲဆိုဟိုဘက်က ancient ဆိုတော့အဘိမလက်တို့ကအဲ့အောင်လေအဲ့ဒီအဲ့ဒီလူတွေ ancient တွေလည်းလာပြီဒီလိုလုပ်ပါလိမ့်မယ်သူတို့ဆိုတော့အဲ့လိုလုပ်တဲ့အကြောင်းကိုအာဗရာဟံကကြားတဲ့အခါမှာအဘိမလက်ကိုပြောတယ်ခင်ဗျားသူ့ကျောင်းသားတွေကအဲ့လိုလုပ်နေတယ်အဘိမလက်ကပြောလဲဆိုရင်ကျန်တဲ့အဲ့ဒါငါမသိဘူးဘယ်သူမှလည်းငါကိုမပြောအဘယ်သူမှလည်းမချမ်းပြောပါဘူးအတိတ်ပဲကစ်ကလည်းယူကြအောင်ဆောင်မသိဘူးပေါ့လေအဲ့တော့ဟုတ်ပြီဒါဆိုရင်အတိတ်ပဲကအာဗရာဟံကလည်းနောက်တစ်ခါရှည်တွင်းတွေကိုမလုပ်နဲ့ဆိုတဲ့တက်တည်နေတဲ့သူ့တကယ်မှခုနှစ်ကောင်ကိုယူလာတယ်ဒါပြောပြရစီပြင်ရင်ပြည့်ရင်တစ်ဖက်တလားနှစ်ဖက်တလားတစ်ဖက်လားတစ်ဖက်လားနှစ်ဖက်ပြည့်ရင်တော့ပါပါလေတက်တည်ပါအတိမလကသူ့တကယ်မှခုနှစ်ကောင်ယူလာတော့မျက်လုံးပြူးမေးတယ်အဲ့ဒါဘာလဲအဲ့ဒီသူ့တကယ်မှခုနှစ်ကောင်ဟာဒီရေတွင်းတွေကိုမင်းတို့မပိုင်ဘူးငါတို့ပိုင်တယ်ဆိုတဲ့အရာငါတို့တူးတယ်ဆိုတဲ့အရာရဲ့လက္ခဏာတက်တည်ဖြစ်တယ်။ဒါဆိုရင်ချုပ်ပြီးပြောပါမယ်။အဘိမလက်တို့ကအာဗရာဟံကိုပါလာပြောလိုက်ငါတို့ကိုဆက်ပတိုက်ပါလေ။ချင်းချင်းငင်းချင်းကြီးပြောတော့လာတောင်းဆိုတယ်အာဗရာဟံလည်းပြန်တောင်းဆိုတယ်။ဒါဆိုရင်ငါတို့ရေတွင်းတွေကိုမလုနဲ့။သဘောတူလားတူတယ်။အဲ့ဒီသဘောတူပြီးပဋိညာပြုတဲ့နေရာကိုဘေရရှိဘလို့ခေါ်တယ်။ပြောပါဘယ်နေရာလို့ခေါ်လဲ။ဘရိရှိဘာဘရိရှိဘာရဲ့အတိတ်တွေကပါလဲဆိုရင်ပဋိညာပြုရာအယက်ဇာစကားနဲ့အတိကျပြောရင်ချိန်ဆိုခြင်းကိုပြုရာအယက်လို့ခေါ်တယ်ပြောပါဦးမယ်နေရာလို့ခေါ်လဲချိန်ဆိုခြင်းကိုပြုရာအယက်ဘရိရှိဘာလို့ခေါ်တယ်အကြောင်းအဲ့ဒီနှစ်ပါးကအဲ့ဒီမှာအာဗရာဟံစီကသူ့တကယ်ဘာခေါ်တဲ့ကောင်ကိုဘိဗလတ်တို့ကယူပြီးတော့မှာဟုတ်တယ်အာဗရာဟံကလည်းသဘောတူတယ်မင်းတို့ကိုပိလိတိပြူကစစ်မတိုက်ဘူးအဲ့တော့မင်းတို့ကလည်းဒီရေအတွင်းတွေကိုမင်းတို့တူတာမဟုတ်ဘူးငါတို့တူတာလို့သဘောတူရသဘောတူတယ်အဲ့ဒီနေရာမှာပဋိညာပြုသူ့တကယ်ဘာခေါ်တဲ့ကောင်ကတက်တည်ဖြစ်ဒါကမှပဲဟကေကနိနဲ့ငယ်ရှုထဲမှာဘုရားသခင်ဒီတော်အရရှိဘုရားသခင်ကလည်းရွှေနဲ့ငွေကိုငါပိုင်သည်ဟုမိန့်တော်မူပြီဘုရားသခင်ဘာကိုပိုင်ပါလဲရွှေနဲ့ငွေရောဒီလိုစဉ်းစားလို့ရတယ်ဘုရားသခင်ပတ်သက်သုံးစရာမျိုးပါလားဘုရားသခင်ပတ်သက်သုံးမှုလို့လားဘုရားသခင်ပတ်သက်သုံးမှုလို့လားကောင်းကင်နိုင်ငံမှာကျော်စင်းစားတာကောင်းကင်ရောက်တော့ဘာလဲတော့ကောင်းတယ် US လဲတော့ကောင်းတယ် EU ဘာလို့မှမလဲတဲ့အပေါ်မှာဘာမှလို့လို့အဲ့တော့မကြောက်ဘူးဘုရားသခင်ပတ်သက်တော့ဘူးမလို့ဘုရားသခင်တို့နေစရာမလိုဘူးရှောလုံးကိုစောက်တဲ့ဘိတ်မှာတော့ရှောလုံးကပြောတယ်တော့အကြီးကြီးစောက်တာတော့အဲ့ဒါတော့မှဘုရားသခင်နဲ့ကိုရိုနဲ့ဘလို့မှမဆက်နိုင်တဲ့နေရာဖြစ်တယ်အဲ့လိုပြောခဲ့တယ်မကြောက်ဘူးမြေကြီးကခြေတရာကုန်ဖြစ်ပြီးတော့ကောင်းငယ်ကထာဝရဘုရားကပြန်ပြီးရောပြီးရောအဲ့တော့ဘုရားရဲ့ကြီးကြီးမြတ်ခြင်းကိုဆိုလိုချင်တာပါဆိုလိုချင်တာဘုရားသခင်တို့နေစရာနေရာမလိုဘုရားသခင်တို့ပညာရေးဘလို့ဘုရားသခင်ရည်တဲ့ပတ်တော်အာသုံးမင်းတဲ့မအောင်မလို့ဘူးနော်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါကိုဘုရားသခင်တို့ချမ်းပါရင်ဘလို့၄ခုပြောခဲ့တယ်ဘုရားသခင်တို့ငွေချင်းဘလို့ဘုရားအတွက်နေစရာဘလို့ဘုရားအတွက်ပညာရေးဘလို့ဘုရားအတွက်ချမ်းပါရင်ဘလို့ဘုရားသခင်နေမကောင်းရဲ့ဘိုင်ယိုဂျက်စစ်နံပါတ်၁ဘလို့ဘုရားဒါပြောင်းပြန်စဉ်းစားမယ်လူပတ်သက်လို့ရလို့လားလို့ရလူနေစရာလို့လားလို့ရလူပညာရေးလို့လားလို့ရလူချမ်းပါရေးလို့လားလို့တယ်ခင်ဗျာဆိုရင်ယူလေးပဲစဉ်းစားပါမယ်အရာခတ်သိလူအပ်ချက်မရှိပြည့်စုံနေတဲ့ဘုရားနဲ့အရာခတ်သိလူအပ်ချက်ရှိတဲ့လူနဲ့ပဋိညာပြုတာဘယ်သူရှုံးတယ်လဲတော့ပါလေအရာခတ်သိတို့ကဆိုဒေါ်လာတန်းတရာလောက်ချမ်းသာတဲ့တတိယတယောက်နဲ့တရက်ကိုတစ်ချက်တော့မဝင်တဲ့လူတစ်ယောက်စာချုပ်ချုပ်ရဲ့ဘယ်သူရှုံးလဲတတိယရှုံးတယ်ဟုတ်ကဲ့ဒါဆိုရင်ရိုးလေးပဲအရာခတ်သိပြည့်စုံလူအပ်ချက်မရှိတဲ့ဖရားနဲ့အရာခတ်သိလူအပ်ချက်ရှိမပြည့်စုံတဲ့လူပဋိညာပြုတာဘယ်သူရှုံးလဲဖရားရှုံးတယ်ဘာလို့ဒါချကြည့်ပါဖရားသခင်ကရှုံးမယ်မှန်သိရတာနဲ့ထာဝရပဋိညာတော့ဘယ်နှခုတော့ပြုတာလဲ၅ခုတော့ပြုတာမြားကိုကြည့်ဒီလိုသူစီသွားနေရလဲဆိုရင်ဘုရားကနော်ဟေကိုဘုရားကအာဗရာဟံကိုဘုရားကအာရုံမျိုးကိုဘုရားကဒါဝိမျိုးကိုဘုရားကယာကုပ်ဘယ်နှချိန်တော့၅ချိန်တော့ဘုရားသခင်အမှန်တကယ်တော့ညမစုံရှိရဲ့ဘီအေးနှစ်ခါနာဆိုတာအင်းနေပြပါသာတစ်ခါတည်ဘူးပြင်ဘူးနားလဲဆိုတာရှိတယ်သူကတစ်ခါတော့တည်ဘူးသွားရတယ်ပြင်ဘူးဘယ်လောက်ဈေးကြီးတဲ့သဘောပေါက်သွားဆိုတော့ကျွန်တော်
တရားခင်ကလည်းနှစ်သက်ရှိတယ်လို့မမှတ်တဲ့ပုံစံရှိတယ်ဘယ်နှခေါက်တော့ငါးခုတော့ပြည့်ပါတယ်တကယ်တော့လူကအရာခတ်သိမ်းလိုအပ်တာသူကအရာအားလုံးပြည့်စုံတာပြည့်စုံတဲ့ဘုရားနဲ့မပြည့်စုံတဲ့လူပရိသတ်ပြုတ်ပါတော့ပြည့်စုံတဲ့လူရှုံးတာပေါ့ဘာသာရှိတဲ့လူနဲ့မရှိတဲ့လူစာချုပ်ချုပ်ပါတော့ရှိတဲ့လူရှုံးတာပေါ့ဒီလိုလေးပဲဒါဆိုရင်ဘယ်လိုလုပ်ပြီးပါမယ်ဘုရားသခင်ရှုံးတယ်မှန်သိရတာနဲ့ဘာဖြစ်လို့လူကိုပရိသတ်ပြုတ်ပါလဲเอวีอะสวยคุณน่ะกบาวจะ27ကိုပြန်သွားမယ်กบาวจะ27မှာအပိမလက်ကလူမဟုတ်ဘူးလားလူဟုတ်တယ်အာဗြဟံကလူမဟုတ်ဘူးလားဒါဆိုရင်အဲ့ဒီနေရာမှာသူတို့ပြုတဲ့ပဋိညာဟာလူလူချင်းပြုတဲ့ပဋိညာလို့နားလဲရတာပြောပါဘူးသူပြုချင်းပြုတာလူလူချင်းပြုတဲ့ပြုတာဘာကြောင့်လဲသူတို့နှစ်ဖက်ပဋိညာပြုတာအပိမလက်နဲ့အာဗြဟံပဋိညာပြုတာဘာကြောင့်လဲအပိမလက်အာဗြဟံစီကိုလာတာဘာလို့တာလဲလာတောင်းဆိုတာစေဘတိုက်ကိုလာတောင်းဆိုတာသဘောတူညီချက်လာတောင်းဆိုတာအာဗြဟံလည်းကတောင်းဆိုတာဒီတိုင်းတော့သဘောမတူဘူးရေတွင်းနေမလို့လေဟုတ်လားစေဘတိုက်စီစီဘာလို့လဲရေတွင်းနေမလို့လေဒါဆိုရင်လူနားလေရလူလူချင်းပဋိညာပြုတာတောင်းဆိုခြင်းလို့ဖြစ်တယ်ပြောပါမယ်လူလူချင်းပဋိညာပြုတာဘာကြောင့်လဲတောင်းဆိုခြင်းလို့လူလူချင်းပဋိညာပြုတာဘာကြောင့်လဲတောင်းဆိုခြင်းလို့ဒါဆိုရင်ပြီးပါမယ်ဖရာသခင်လူကိုပဋိညာပြုတာဘာကြောင့်လဲဟုတ်တယ်ပြောင်းပြန်မယ်အဲ့ဒါဒီ story ပဲမနေ့တော့ကဒီတော့ချက်ပေးခဲ့ပြီဒါလည်းတော့မရှိနဲ့လူတို့ဒီအကျိုးနဲ့ဖြစ်ကြတယ်ဒါလည်းတော့ရှိရင်အကျိုးရှိတာပေါ့ဒါဆိုရင်ယူလေးပဲလူလူချင်းပြည်ပြူတာတောင်းဆိုလို့ရှိရင်ဘက်တောင်းဆိုလေစစ်မတိုင်းနဲ့ဘက်ပြန်တော့ရေတွင်းနေမလုံနဲ့သဘောတူလားတူတယ်ရောက်လို့ဒီမှာဖွက်လိုက်အောင်သဘောတူလိုက်တယ်စားရုပ်ချုပ်လိုက်ဖရာသခင်ကပြည်စုံတယ်မပြည်စုံတာလူပြည်စုံတဲ့ဖရာမပြည်စုံတဲ့လူကိုထောက်ရပြည်ရင်၅ခုတော့ပြူထားတယ်ဘာဖြစ်လို့လဲသိလားပေးခြင်းရစရာမရှိဘူးသိတယ်လူကိုပြည်ရင်ပြူရင်လူစီကဘာမှပြန်မရဘူးသူသိတယ်ဒါပေမဲ့ဖရာကပေးခြင်းလို့ပြည်ရင်ပြူတာအာမင်ဒီမှတ်သားမယ်နော်ဟုတ်ပြီနော်ဒီကောင်းကြီးအဲ့တော့ကျွန်တော်ဒါကိုဖြတ်လိုက်တယ်ဘာကြောင့်လဲဆိုရင်တော့တက်ရေးစရာကြံပြီးလို့နော်ကူပီတာဖြစ်ပါလိမ့်မယ်နောက်ဆုံးဒီသင်္ကန်းစာရဲ့အဆုံးမှာဒါကိုဖြတ်ရေးရလိမ့်မယ်နော်ဘာကြောင့်လဲဆိုရင်ဒါဟာစာချုပ်တစ်ခုဖြစ်နေတယ်ဒီအကြောင်းအရာ၅ခုနဲ့ချုပ်ထားတဲ့စာချုပ်တစ်ခုပါဒီကောင်းကြီးအဲ့တော့ဖြတ်လိုက်ပါမယ်ဘာဝချက်25ကိုကျွန်တော်ချက်လောက်ကြည့်အောင်ဘာဝချက်ခန်းကြီး25ငယ်10ကနေပြီး12လောက်ထိဖတ်ရအောင်ဘာဝချက်ခန်းကြီး25ဘာဝကျမ်းကြီး25ကိုကျင်နော်ဘာဝကျမ်းကြီး25ငယ်9ကနေဟုတ်တယ်စနစ်ကြီးကျတော့ချက်ပြရအောင်တပန်ငါသည်ပန်ပန်ငါသည်ဒီကိုဒီကိုမိန့်ခံပြဖို့ဒီတော့ဒီနေ့တော့မှာသာသာတည်းဒီသာတို့ရောဘုရားဘုရားသိကိုသာသာပါတော့ဒီမှာရဲ့တော့ပြည့်တော်မူရှင်သာသာဒီကိုကျိုးစောတည်ကြတယ်ဘယ်လိုရောက်ရမလဲရှင်ရှောင်းရှင်ဒီနာမတော်ရာဒီလိုရှိရှိတော်ပါတော့ဘုရားတရှိတော်ရှိပါတော့ဘုရားတရှိတော်ရှိပါတော့ဘုရားကိုယ်တည်းတော်ဘုရားကိုယ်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 တော်เยรูซาเล็มที่ตกลงบ่ต้องสิ้นละโลกอาเมนดีเนลีนิเวศโลกอาเมนดีจีโลเอเชียเพไอ้ยอเนี่ยจุดาตลอดมาไว้ในตัวเองถ่ายแต่จนโยมสอกบ่าว25สรว่าบาเลยสอคุณน่ะอาบราฮัมสิทธิ์นี่ 9B เปลี่ยนละได้กาลဖြစ်แล้วเจ้าจ้างสายอัศมาบาตุยละสอโทนอกมาบาไล่ดออาเมนทาวรพยานุกบัตรดิอาเปลี่ยนตัวยောက်อยู่อัจฉิอาเปลี่ยนมะซูเองเนี่ยงาดิตีนี้กวยกาพี่ตีนี้โจดิอลนจีละอยู่ไม่ต้องတော်ကျ25ရဲ့အစကဘယ်လိုဆက်လာလဲဆိုရင်ဘုရားခင်ရဲ့ပြန်လိုက်တော့နှုတ်ကပတ်တော့အာပြန်စီကိုရောက်လာတယ်အဲ့ဒီအချိန်တော့အာပြန်မဟန့်သေးဘူးနော်အာပြန်မဲရှိသေးတယ်ဆိုတော့အာပြန်မဲရှိသေးတဲ့ကာလမှာသူကရောက်လာတယ်ဘုရားရဲ့နှုတ်ကပတ်တော့ရောက်လာတယ်ရောက်လာပြီးတော့မှဘုရားခင်ကအဲ့ဒီအာပြန်ကိုပြောလဲဆိုမစိုးရိမ်ပြောပါအောင်ပါမလို့နဲ့မစိုးရိမ်ပြောပါမလို့နဲ့မစိုးရိမ်ကျောင်းသားတွေကဘုရားမစိုးရိမ်တယ်လို့ပြောတယ်ဘာကြောင့်ပြောလဲသိလားအမိုက်မပြေရလို့ဘာကြောင့်ကြီးတာလဲစိုက်ပုတ်တယ်ပြစ်လို့တားပြစ်လို့စိုက်ပုတ်နားမှာသာကွက်ပြီးအမိုက်တစ်ခုမှပြစ်ရဘေးထဲမှာပုံနေတာစိုက်ပုတ်ကိုအားနာလို့မဖြစ်ဘူးကိုစရိမထွေးရဘာကြောင့်ကြီးလဲထွေးလို့ဝေဒနာကအဖြူရောင်လေးချဲ့တော့အနီရောင်ဖြစ်နေတယ်ဒါကြောင့်စာကတ်တာလည်းပါလဲကိုစရိမထွေးရ
ဒါဆိုရင်ကျမ်းစာထဲမှာဘုရားကပြောတယ်မစိုးရိမ်နဲ့ဘာကြောင့်ပြောတာလဲစိုးရိမ်လို့ဘာကြောင့်စိုးရိမ်နေလဲအာဗြဟံ318ရောက်တဲ့သောတိုက်ဘယ်လိုနိုင်လာမှသူ့ဟာသူတော့မသိအကယ်၍သာသောတိုက်ပြီးနိုင်လာတဲ့ဘယင်ကမချင်တဲ့လူလားပြန်တိုက်ရင်သူဘာလို့အောင်မသိဟုတ်ပြီနော်ဒါကြောင့်ဘုရားပြောတယ်မစိုးရိမ်နဲ့ငါမင်းရဲ့အခွင့်အာဏာပါမင်းရဲ့အကျိုးကြီးရတယ်အာဗြဟံပြောတယ်ဘုရားသခင်ပြောတော့အကျိုးကြီးတယ်ကျွန်တော်အခုချိန်ထိတားမရှိပဲသွားရတယ်ကျမ်းစာထဲမှာကြီးတယ်ဟုတ်ပြီနော်အဲ့တော့အာဗြဟံပြောတယ်ဘာပြောလဲဆိုကိုရောအခုချိန်ထိကျွန်တော်ဘာကလေးမရှိဘူးကျတော့သူမေးတယ်သူကသူဖြေတယ်ဘုရားကိုအားနာလို့တင်ပါတယ်ဟုတ်ကဲ့တော့သူကသူမေးတယ်ဘုရားကလည်းကလေးလေးမရှိသေးဘူးအခုချိန်ကြီးတယ်တပြောတယ်ဤဓမ္မတပြုသားအိလိယာစာကျွန်တော်ရဲ့အမွေကဖြေရပါတယ်ဘုရားမပြောဘူးနော်ဟေးမင်းအိလိယာစာမွေးစားလိုက်လေမပြောဘူးနော်သူကသူအဖြေပေးနေတာသူကသူမေးခွန်းမေးသူကသူဖြေဖြေနေတယ်ဟုတ်ကဲ့တော့ဒါကယုံကြည်သူကဘာလို့လဲရှိလဲဆိုရင်မေးခွန်းမေးလာမေးတယ်ဘုရားသခင်ဘာလို့လဲပါဘီကွာကိုဖြေထုတ်လိုက်ပြီဒါပဲနေမှာဘုရားလည်းအားနာတယ်လို့ရှိ့ဘူးနော်လည်းလုံးလို့ရှိရဆာအာဗြဟံရဲ့အတိုင်းပါလာသလားဓမ္မတပိသာအိလိယာစာဖျားလည်းမပြောဘူးနဲ့သူကသူငွေစားကြီးဖြစ်နေတာဟုတ်ပြီနော်ဟိုအိလိယာစာကျွန်တော်ရဲ့အဝေးကဖြစ်ရပါသည်တကားတွေပဲလုပ်နေတာဖျားကပြောတယ်မဟုတ်ဘူးမင်းရဲ့ကိုယ်ထဲကထွက်တဲ့မင်းသားနဲ့ဒီပြည်ကိုပါပိုင်ပြီးပါအဲတော့အဲ့ဒီအကြောင်းအရာကိုစပြဖို့အတွက်ကောင်းချက်အကြီးဆန်ကငယ်ခွန်းကနေစကဲဒီပြည်ကိုငါဘယ်လိုအမွေပေးမလဲဆိုတာကိုသိဖို့အတွက်တဲ့မင်းက၃နှစ်အသက်ရှိတဲ့နွားမတစ်ကောင်၃နှစ်အသက်ရှိတဲ့စိတ်မတစ်ကောင်၃နှစ်အသက်ရှိတဲ့တိုးထီးတစ်ကောင်ဂျိုးတစ်ကောင်ကိုသူငယ်တစ်ကောင်ကိုယူပါပြီးတဲ့အခါမှာငက်တည်းမပါဘူးเนาะအဲ့ဒီဂျိုးနဲ့ကိုယ်နဲ့မပါဘူးအဲ့ဒီနွားဘောတိုးဘောစိတ်ဘောသုံးပါးစလုံးကိုထက်ဝက်ခွဲပါပြောပါဘယ်လိုခွဲပါထက်ဝက်ခွဲပြောပါဘယ်လိုခွဲပါထက်ဝက်ခွဲပါထက်ဝက်ခွဲတိုင်းနဲ့ခွဲတိုင်းပြီးတော့မှထက်ဝက်ခွဲလိုက်တဲ့အခါထက်ဝက်ဆိုတာဒီလိုထပိုင်းပိုင်းတာမဟုတ်ဘူးเนาะထက်ဝက်ဆိုတာတစ်ချမ်းတစ်ချမ်းညီနဲ့ပြပိုင်းတာပိုင်းပြီးတော့မှအဲ့ဒီအကောင်ကိုဘယ်မှာတစ်ချမ်းညာမှာတစ်ချမ်းအသားချမ်းချတာသုံးပါးခွဲတော့၆ချမ်းပေါ့အသားချမ်း၆ချမ်းရှိတယ်အဲ့ဒီ၆ချမ်းကိုခွဲထားပြီးတော့မှအဲ့အသားတွေပေါ်မှာငှက်ရဲနေတာနားတယ်လေအာဗြဟံနေနဲ့ပြီးတော့အာဗြဟံအိပ်ပျော်သွားတယ်ကြီးစွာသောအိပ်ချင်းအိပ်ပျော်ပြီးထူတက်တဲ့ပေါင်ပိုင်းနဲ့တွေ့လို့အာဗြဟံထိတ်လန့်ခြင်းပေါ်ရောက်တယ်အငယ်၁၆ကိုကြည့်အောင်ဘောဂျက်ကနိစံငါငယ်ဆိုတော့ဘန်နေဝင်၍ဘန်နေဝင်၍မိုက်တော်ကခွဲထားသောအသားနဲ့မိကိုထွက်တော်မိကိုမိထွန်းလန်းသောမိွက်ပြီးထေရှားစွာရှောက်သွားလေ၏ကျန်စကားကိုချိတဲ့အခါမှာဒီနေရာမှာအဲ့ဒီခွဲထားတဲ့အသားအနယ်မှာဘာကဖြတ်လျှောက်သွားလဲဆိုအာဗြဟံဖြတ်လျှောက်သွားတာမဟုတ်ဘူးနှစ်ခုမိခိုးထွက်တဲ့မိဘမိထွန်းလင်းသောမိခိုးပြောအောင်ပါလဲပါလဲမိခိုးထွက်တဲ့မိဘတော့တခုမိထွန်းလင်းသောမိခိုးဆိုတော့အဲ့ဒါအဲ့နှစ်ခုလုံးကဘာကိုဆိုလိုလဲဆိုရင်ဖျားရဲ့ဖြစ်ခြင်းကိုဆိုတယ်အတိတ်တွေကဖျားကိုယ်တိုင်အဲ့ဒီအသားချမ်းနဲ့မှာဖြတ်လျှောက်သွားဘာကြောင့်လဲအဲ့ဒီကာလတုန်းကအာဗြဟံကာလတုန်းကစာရွက်ချုပ်ရအောင်စာရွက်တော့မပေါ်သေးဘူးစာရွက်မပေါ်so any shit လေပါသူတို့မြင်အဲ့ဒီ shit လေပါအာဗြဟံတို့နေတဲ့ခါနန်ပြည်မှာအဲ့ဒီနာတော့ဝိုက်ကဒိတာသူတို့ကသဘောတူပြီးစာချုပ်ချုပ်ပြီးတစ်ဖက်နဲ့တစ်ဖက်ဂတိပေးပြီးဟေးဆိုရင်အဲ့ဒီထုံးစံတော့လေးရှိတယ်အကောင်တော်ကိုယူရဲထောက်ဝက်ခွဲလိုက်ခွဲပြီးတော့တချမ်းတင်ထားတယ်ပြောတယ်တစ်ဖက်ကသဘောတူလားတူရင်ဖြတ်လျှောက်ဆိုတဖက်ကဖြတ်လျှောက်သွားသဘောတူလားတူရင်ဟိုဘက်တစ်ဖက်ကလည်းပြန်ဖြတ်လျှောက်သွားရင်အဲ့ဒါစာချုပ်ချုပ်တယ်ဆိုတဲ့အဓိပ္ပာယ်တည်းရနောက်တစ်ခုသူတို့စာချုပ်ကဘယ်လောက်ဒီခိုင်ခတ်လဲဆိုရင်ယေရမိနာဂရီကျမ်းကြီး34ကိုရောက်တဲ့အခါငွေ78ကနေအောက်ပိုင်းကိုဖတ်ကြည့်ပါအကယ်၍အဲ့ဒီခွဲထားတဲ့အသားလေကဖြတ်လျှောက်ထားတဲ့သဘောတူညီချက်ပဋိညာစာချုပ်ဂတိကိုမတည်ရင်အဲ့ဒီခွဲထားတဲ့အကောင်လိုဖြစ်ပါစေလို့တခါလဲပါအဲ့ဒီချိန်ဆိုဝင်ခိုင်ချက်မှာတခါလဲပါမတည်ရင်တော့မတည်ရင်အဲ့ဒီခွဲထားတဲ့အကောင်လိုဖြစ်ပါစေဆိုဒီပါအဲ့ဒါကိုသဘောတူပြီးတော့လုပ်ကြအဲ့တော့သူတို့ပြုတဲ့ပဋိညာကတော်တော်ကိုလေးလေးနဲ့ရှိတယ်မပိုင်မင်းတော့ဖြတ်မလျှောက်နဲ့ဘာသာပြဿနာရှိတယ်ဆိုတော့အဲ့ဒီနေရာမှာဒါပေမဲ့ကဘာပြ15ကိုကြည့်တဲ့အခါမှာအခန်းလုံးကိုပတ်တယ်ခုနကဆက်ခွန်ပြီးတော့18 19 20 27မှာဆုံးသွားရင်ငယ်27မှာကဘာပြ15ဆုံးသွားပေမဲ့လို့အာဗြဟံဖြတ်လျှောက်တယ်ဆိုတော့မပေါ့ဘယ်သူပဲလျှောက်သွားလဲဆိုဘုရားပဲလျှောက်သွားတယ်ကဲဒီနေရာမှာစဉ်းစားကြရအောင်ခုရှိအကောင်ကိုအလင်ကခွဲတဲ့အခါမှာနံပါတ်1ပါထွက်လာမယ်ထင်ပါလေတွေးဟုတ်တယ်နံပါတ်1ပါထွက်လာလေတွေးထွက်လာနံပါတ်2စားကြတယ်ရုံးနေပြီ။ပြန်ပြောမယ်။နံပါတ်1အသွေးမှတကယ်ခွဲရတဲ့ကဘာဂီတာနဲ့ချွန်တက်တဲ့အရာနဲ့ခွဲပါမယ်။ဂီတာနဲ့ခွဲတယ်။ဘာထွက်လာလဲနံပါတ်1အသွေး။နံပါတ်2အသက်စားကြတယ်။စားကြတယ်။ဘာထွက်လာလဲ။အသက်ထွက်သွားတာဟုတ်တယ်။သူကသွေးထွက်ပြီးရင်ကလီစာတွေပဲနောက်မှထားနောက်ကြမှာပြီးတော့ပါလို့ဝေစားတယ်။ဆိုတော့နံပါတ်1ကဘာထွက်လာလဲဆိုရင်အသွေးပြီးတော့မှအဲ့တော့အဲ့တော့ပြောတယ်အတိတ်ပဲပါလေတဲ့အာဗြဟံနဲ့ဘုရားအဲ့နေရာမှာဖြတ်လျှောက်သွားတယ်အာဗြဟံတစ်ချိန်ကျရင်မင်းတို့အမကအသွေးနဲ့အသွေးပေးရရင်လည်းအသွေးသွင်းရရင်လည်းပဲနောက်တစ်ခုအသက်ပေးရရင်လည်းပဲဘာသာဘောတူလည်းပေါ့ဆိုပြီးဖြတ်လျှောက်သွားဒါပေမဲ့ပရိယေယျကြည့်ရင်တော့မင်းဤဒီမျိုးနယ်ဒီပြည်ကိုတဲ့မင်းမျိုးနယ်ကအပိုင်ပေးမယ်ဆိုတဲ့အကြောင်းပြင်ပြတာပါ
ပြန်ပြောရအောင်ပရိငင်ပြုတဲ့အခါမှာတစ်ဖက်တည်းလားနှစ်ဖက်လားနောက်ပါပါရလဲသက်သေးဒါကပရိငင်ပြုတဲ့အခါမှာနှစ်ဖက်ပြုရတယ်သက်သေးပါရတယ်လို့ပြောခဲ့ကြကောင်းပြီဒါဆိုရင်အခုကမ္ဘာဝန်ကျဆန်ငါးမှာအာဗြဟံကအသားချမ်းနေမှာဖြစ်မလျှောက်ပဲဘုရားပဲဖြတ်လျှောက်သွားတယ်ဆိုတော့အာဗြဟံဘာလို့ကိုလူနေတယ်သဘောတူဖို့လူနေတယ်သဘောမတူရင်အဲ့ဒီစာချုပ်အတူမဖြစ်ဘူးစာချုပ်ချုပ်လေဆိုတာတစ်ဖက်ကကိုယ့်အကူချုပ်ကိုယ့်အကူရောင်ကိုယ့်အကူဝယ်ဆိုတာမဟုတ်သေးဘူးကလေးကစားနေတာပဲဟုတ်နော်ကိုယ့်အကူအစိုးတင်သွင်းကိုယ့်အကူသဘောတူနေတယ်ဒါလည်းကလေးကစားနေတာပဲဟုတ်ပြီနော်အဲ့တော့ဂတိပေးတယ်ဆိုတာလည်းတစ်ဖက်ကိုယ့်အကူပေးကိုယ့်အကူတည်တယ်ဒါလည်းမဟုတ်ပြောင်းတစ်ဖက်နဲ့တစ်ဖက်ဂတိပေးတယ်စာချုပ်လည်းတစ်ဖက်နဲ့တစ်ဖက်ချုပ်တယ်အဲ့တော့လို့မင်္ဂလာပိတ်စာရဲ့ကြည့်တဲ့အခါအမေအနာမေနှစ်ဖက်ပါတယ်သရုသာသရုသပီတစ်ဖက်ပဲပါတယ်မင်္ဂလာဆိုမသွားနဲ့အဲ့ဒါပါကြောင့်တစ်ဖက်ကတော့တည်ကြတယ်တစ်ဖက်ကရဲတိုင်ကြတာဖြစ်ကောင်းတယ်ဟုတ်ပြီနော်ဒါကြောင့်ဆိုလိုချင်တာကတစ္ဆာပြုတော့မယ်ဆိုရင်လည်းဘယ်နှဖက်နှစ်ဖက်ပြုရတယ်ဟောင်းပြီအဲ့တော့အာဗြဟံကိုဘုရားခင်ကအဲ့ဒီအချိန်မှာဗြဟ္မဉ္ဇဉ်ပြုလိုက်ပေမဲ့လို့အာဗြဟံမတုံ့ပြန်သေးဘူးတုံ့ပြန်မှဗြဟ္မဉ္ဇဉ်တည်ဖြစ်လာတယ်ကပောင်းချင်း22ကိုကြည့်ပါမယ်ကပောင်းချင်းကကြီး22အငယ်1နဲ့1ပါနံပါတ်1ပါလဲဆိုရင်အသွေးမနေ့ကအသက်ကောင်းပြီကဘာကြောင့်ခင်ဗျာ22အငယ်1နဲ့1မှာဘုရားခင်အာဗြဟံကိုစကားပြောတာတွေ့ရပါမယ်ဖတ်ရအောင်1 2 3ထို့တော့မှာဘုရားခင်အာဗြဟံကိုစုံစမ်းခြင်းကအာဗြဟံကိုခေါ်တော်မူ၍အာဗြဟံကကျွန်ုပ်ရှိပါ၏လို့ပြော၏ဒီလိုချက်တော်တယောက်ဒီတော်သားဣဇက်ကို၍မောရိဒီလို့တော်ဘာပြတ်တတ်သောတောင်ပေါ်မှာသူ့ကိုမိရှုရရွတ်ရွတ်ပူဇော်တော့လိမ့်တော်မူတယ်။ဆိုအာဗြဟံကိုဘုရားခင်ခေါ်တယ်။စုံစမ်းခြင်းကခေါ်တယ်လို့ပြောတယ်။ခေါ်ပြီးတော့ဘာပြောလဲဆိုရင်မင်းတို့ချစ်တဲ့တယောက်တည်းသောသားဣဇက်ကိုခေါ်ပြီးငါပြတ်တတ်သောတောင်ပေါ်မှာပြောပါဘယ်ပေါ်မှာပြောပါဘယ်ပေါ်မှာငါပြတ်တတ်သောတောင်ပေါ်ဘာကြောင့်လဲအာဗြဟံအသက်တာမှာပြတ်တတ်သောဆိုတဲ့စကားလုံးနှလုံးရှိတယ်။အာဗြဟံစပြီးထွက်လာတာပဲပြည်တယ်ဆိုရင်ပြတ်တတ်သောကြည်ပြောပါဘယ်ပြည်လဲကြရတဲ့တော့ပြီအခုအာဗြဟံကိုဣဇက်ကိုယူပြီးရှစ်ပူဇော်ပိုင်းတာဘယ်နေရာပြရတဲ့တော့တောက်အဲ့ဒီကိုရှိတယ်ဟုတ်ပြီနော်ကျန်တာတော့အဲ့နံပါတ်1ကနေအများကြီးရှိတယ်ကောက်ထားလိုက်ပါဆိုတော့ဒီနေရာမှာအာဗြဟံဟာအဲ့ဒီပြရတဲ့တော့တောက်ကိုသွားပြီးဣဇက်ကိုမလိုအောင်လဲဆိုရင်မိရှုရာရစ်ပြုတ်ပြီးပူဇော်ရအဖြစ်ပြက်ကိုအားလုံးသိပါတယ်အတူချုပ်ပြီးပြောပါမယ်အဲ့တော့မနေ့ခီးသွားလဲဆိုရင်3ရက်ခီးသွားတယ်ပြောပါမနေ့ခီးသွားလဲကျန်တာတော့နံပါတ်3ကနေကပါလဲဆိုရှင်းပြထောက်ပြချက်နံပါတ်3လို့မြင်ရင်ရှင်းပြတော့ကြမယ်။ဥပမာဓမ္မဆိုတတိယဆောင်အခန်းကြီး19မှာအဲ့ဒီ0 B 0တောင်းရမှာရှိတဲ့မိုးဆိုးမဆိုတာတယောက်ရှိတယ်လေ။အေလိယောက်ပြောလို့ရတယ်ကဲကဲမိုးဆိုးမမင်းကိုကျွေးလိုက်မယ်။ဟုတ်ပြီနော်။မိုးဆိုးမတော့အမွေတွေအများကြီးရတာလေမိုးဆိုးမကိုဟိုကသွားရောက်လဲရောက်သွားပါလေတဲ့။ဘုံညာလက်တဆုပ်နဲ့စီနေနေကိုမုတ်ဖို့စားပြီးတားမိနေအောင်တေကိုထင်းခွေနေတဲ့မိုးဆိုးမ။အေလိယောက်ပြောတယ်ဘုလိုပြီးယူခဲ့တယ်ဟာ။စူရိပိုင်တောင်းပေးဆိုမရှိဘူးနော်။လိုင်ကျန်းဆိုတာမသိဘူး။ဘုလိုပြီးယူခဲ့တယ်။သွားနေတဲ့အချိန်မှာဘာတပြောစားရေပါကတ်ခဲ့ဦးလားဟာ။အဲ့တော့အယူလာတယ်အဲ့တော့အင်တာကာလပတ်လို့ပြန်နမိတ်လက္ခဏာခံစားရတယ်။ဘုံရလက်တဆုံမရောစီနေခဲ့တယ်မယော့မယော့တဲ့အချိန်တွေနဲ့သူတို့ခံစားရတယ်ပြီးတဲ့အခါကျတော့မှဘာဖြစ်လဲဆိုအဲ့ဒီမိုးဆိုးမသားတည်သွားတယ်။အမလေးဘုံရတွေပါတယ်အဲ့လိုမယော့တဲ့အချိန်မှာဘာမှမပြောဘူးနော်ပြီးတော့မှပြောတယ်ကျမသားတည်ကိုရှင်လာတာကအိလိယ။အဲ့တော့အိလိယဘာလို့လဲဆိုအခန်းထဲကိုကလေးအလောင်းကိုယူသွားတယ်ယူသွားပြီးတော့မှသူထိတဲ့နေရာသုံးနေရာဖြစ်တယ်။နောက်ချင်းမျက်စိချင်းလက်ချင်းထိပြီးတော့ဆူတောင်းသူငယ်မှာကိုယ်ကိုလက်သဖြင့်နဲ့သူငယ်သူငယ်အထဲကိုထောင်တော်ပြတ်တော်ကဝိညာဉ်ပြောင်းဝင်တယ်လို့ကျမ်းစာမှာတွေ့ရတယ်။ဒါကြောင့်နံပါတ်3ကနန်းသည်ရှင်ပြန်ထောင်ချင်ဖြစ်တယ်ကျမ်းစာမှာ။ယေရှုခရစ်တော်ဒီလည်းဗနယံမြောက်နေပါ။သုံးယံမြောက်နေပါရှင်ပြန်ထောင်ချင်။အာဗြဟံအခုအဲ့ဒီပြတ်တတ်သောတောင်ပေါ်ကိုမိရှုရယေပြီပူဇော်ဖို့သွားတဲ့အခါမှာဗနယံကြီးသွား3ယံကြီးသွား။ဒါကြောင့်နံပါတ်3ကနန်းရဲ့အဓိပ္ပာယ်ကဘာလဲဆိုရင်ရှင်ပြန်ထောင်ချင်ဖြစ်တယ်။ပြောပါနံပါတ်3ကနန်းဆိုတာဘာလဲ။ဟောဒီအဲ့တော့တောင်းရဲ့ခီးသွားတယ်ခီးသွားပြီးတော့မှအဲ့ဒီပြတ်တတ်သောတောင်ကိုရောက်တယ်တောင်ပေါ်ကိုတက်တယ်ဘာကြောင့်လဲသွားတဲ့အချိန်ကမှမတက်စောစောထမြေကိုကုန်နေတဲ့မြေငယ်သားနှစ်ယောက်ပါပါတယ်အဲ့တော့တောင်ပေါ်ကိုတက်တဲ့အခါမှာမတက်ခင်လေးမှာတောင်ကြီးမှာမြေသားနှစ်ယောက်ကိုထားခဲ့ပြီးထားခဲ့ပြီးတော့မှအပေါ်ကိုတက်ချင်းလဲယူသွားတယ်ပြီးသူတို့ခင်တော့မီးဆိုတာပါလဲဆိုရင်မီးချစ်နေပါတယ်မပေါ်သေးဘူးကျွန်တော်နေတွေမှာဒါအေးတဲ့အခါမှာအဲ့ရှမ်းပြည်တို့ဒီဘက်နေနေတွေမှာဒါမနဲ့ကြောင်းတက်မယ်ဆိုကလေးတွေကဘာယူသွားလဲဆိုကိုယ်ပိုင်မီးပူတွေဒီလိုလေတက်တက်မှာဆွဲပြီးအဲ့ဒါအကြောင်းစာတဲ့ကဲကိုချောင်းအောင်ထားပြီးပြီးလို့ပြီးစာတင်ရတာအေးလို့အဲ့လိုပုံစံမျိုးပဲသူတို့မှာအိမ်မှာရှိကြတဲ့ပြီးရမငင်းအောင်မတည်အောင်သူတို့လုပ်ထားတယ်အဲ့ဒီအရာကိုသူတို့နည်းနည်းခွဲပြီးတော့မှတည်သွားတာလမ်းမှာအဲ့လိုလေအဲ့တော့ဣဇက်ကပြောတယ်တောင်ပေါ်တက်တဲ့ကျမအဖေထင်းလဲပါတယ်မီးလဲပါတယ်ရစ်ကောင်လဲပါတယ်
အာရပြပြည်တယ်ဒါရဘုရားပြင်ဆင်တော်မူလိမ့်မယ်ဒါနဲ့ပေါ်တက်သွားတယ်ယောဂီရစ်ပူဇော်တယ်အဲ့ဒီနေရာမှာဒါရဘုရားပြင်ဆင်ထားတဲ့သူတကယ်ရှိနေတယ်အဲ့ဒီသူ့ကိုယူပြီးပူဇော်တယ်ကောင်းပြီကမ္ဘာ့ကျမ်းအခန်းကြီး20အငယ်19ကိုကြည့်အောင်ဒုက္ခအပြာနည်းတို့ကတို့ကအပြာနည်းငယ်တော်ရှိရှိရဲ့ရေကိုရောက်ပြီးနေရေရှိပါရဲ့လူလိုက်ဘယ်မှာအပြာနည်းဟုတ်ပြီတွေ့လာမသိဘူးငယ်19မှာရှိတယ်ကမ္ဘာ့ကျမ်းအခန်းကြီး20အငယ်19ဖြစ်ပါတယ်ဒုက္ခအပြာနည်းထိုကအပြန်အသည့်ငယ်သားတို့ရှိရာသို့ပြန်၍သူတို့သည်ချပြီးလျင်ပြီးရရှိပါအရက်သို့လိုက်သွားကြ၏ထိုရက်၌အာဗြဟံနေလေ၏ကျမ်းစာဆိုတော့ဆိုရင်ချိရတာကအာဗြဟံလာတော့ကဘယ်ကလာလဲဆိုကမ္ဘာဝန်ကျ27ရဲ့အဆုံးမှာအာဗြဟံဟာဖိလိတိပြည်မှာရှေ့ကျစွာတင်းနေတယ်လို့ကျမ်းစာကပြောတယ်ဒါဆိုရင်လာတာဘယ်နေရာလဲဆိုဖိလိတိပြည်ကလာတယ်လာပြီးတော့မှအခုပြန်တော့သူဖိလိတိပြည်မပြောင်းဘူးတော့ဘယ်ကိုပြန်သွားလဲပြီးရရှိပါအရက်ကိုပြန်ကျားပူလာတယ်ဆိုတော့အဲ့ဒီကောင်ကြားဘူးလားခုနကပဲပြောတယ်အဲ့ဒီအဘိမလက်နဲ့အာဗြဟံနဲ့ပြင်ရှင်ပြုတဲ့ရက်ကိုဗေရီရှိပါလို့ခေါ်တယ်ဆိုတော့အဲ့ဒီနေရာကိုအာဗြဟံပြန်သွားတယ်ဟုတ်နော်ဗေရီရှိပါရက်ကိုကျောင်းသားတွေကသူပြန်တဲ့ရက်ကိုအတိအကျမှတ်တမ်းတင်ထားတယ်ဆိုတော့တပါးဦးချက်20နှစ်တစ်ခါလုံးကိုဖတ်ကြည့်လိုက်တဲ့အခါမှာလဲအာဗြဟံဟာဘုရားရဲ့ဗေရီပြုတဲ့တလုံးတော့မလို့ရဘူးဘာလဲဒါပေမဲ့ကမ္ဘာ့ကျမ်း20နှစ်ဒီကမ္ဘာ့ကျမ်း25မှာခွဲထားတဲ့အသားချမ်းအလယ်မှာဖျက်လျှောက်ပြီးပြုတဲ့ဘုရားရဲ့ပဋိညာကိုအာဗြဟံသဘောတူတယ်လို့နားလေရတဲ့အခါဖြစ်တယ်ပြည့်ပြည့်ဖြစ်တယ်။နံပါတ်1ဆာလံခန်းကြီး90အငယ်9မှာပြောရတဲ့အရာလေးကျွန်တော်တို့လိုက်ဆိုပြီးပါရစ်ပူဇော်သောအဖြစ်ရစ်ပူဇော်သောအဖြစ်ငါနှင့်ပဋိညာဖွဲ့သောငါနှင့်ပဋိညာငါဤတရှင်းသူတို့ကိုငါဤတရှင်းသူငါထသူစုဝေးစီကြဟုမိန့်တော်မူ၏ဆိုတော့ဆာလံခန်းကြီး90အငယ်9မှာရှိတယ်ဒါဆိုရင်အဲ့ဒီစာလံခန်းကြီး90အငယ်9ရဘာအဖြစ်လဲဆိုရင်ရစ်ပူဇော်သောအဖြစ်ပြောရပါဘာအဖြစ်ရစ်ပူဇော်သောအဖြစ်ပြောရပါဘာအဖြစ်ရစ်ပူဇော်သောအဖြစ်ဘာလို့လဲဆိုတော့ငါနှင့်ပဋိညာဖွဲ့တော့ပြောရပါနဲ့ငါနှင့်ပဋိဒါဆိုရင်အိဗေကရစ်ပူဇော်ရဲဆိုတာဗာအိဗေဆိုပြင်ကျင်ဖွဲ့တယ်ရစ်ပူဇော်ဆိုတာဒါကြောင့်အလုံးချစ်တဲ့တယောက်လေးသောသားဣဇက်ကိုတောင်းပန်မှာဘာသာလို့လားရစ်သွားပူဇော်တာအိဗေကပဋိညာဖွဲ့တာနောက်တစ်ခုနောက်တစ်ခုနံပါတ်1ဒါရစ်ပူဇော်တယ်ဆိုတဲ့စကားလုံးကြောင့်အာဗြဟံဟာဖခင်နဲ့ပဋိညာဉ်ဖွဲ့တယ်လို့နားလည်ရတယ်။နံပါတ်2ကဘယ်ရက်လဲဆိုဘေရီရှိဘအရက်။ရစ်ပူဇော်မှုပြတ်သွားတာဘယ်ရက်။ဘေရီရှိဘအရက်။ဘေရီရှိဘအရက်။ဒါကြောင့်မလို့အဲ့ဒီဘေရီရှိဘဆိုတာပြောပြပြီးဒီချိန်ဆခြင်းကိုပြုရရပဋိညာဉ်ပြုရရ။ဆိုတော့ဒီနှစ်ချက်ကိုကြည့်ရင်ရစ်ပူဇော်တယ်ဆိုတာတစ်ချက်ဘေရီရှိဘအရက်ကိုပြတ်တယ်ဆိုတာတစ်ချက်ကြည့်ရင်အာဗြဟံဒီဖခင်ခင်ကိုပဋိညာဉ်ပြုတယ်လို့နားလည်ရတယ်။ကြပါနော်နံပါတ်1ရစ်ပူဇော်ရဲဆိုတာဘုရားကိုဘာပြုတာလဲပဋိညာပြုတာပရိရှိဘဆိုတဲ့အိဗေကပါလေကျေဆူခြင်းကိုပြုရအယက်ဒါဆိုရင်အာဗြဟံဟာတောင်ပေါ်မှာဣဇက်ကိုဘာသာလုပ်တာလဲမိရှုရရစ်ပြုပူဇော်တာဖြစ်တယ်ဒါဆိုရင်ရစ်ပူဇော်ခြင်းဆိုတာပဋိညာပြုတာနံပါတ်1ရစ်ပူဇော်ပြီးဘယ်ကိုပြန်လဲပရိရှိဘအယက်ကိုပြန်ဒါဆိုရင်ဘာလုပ်တာလဲဆိုရင်ပဋိညာပြုပြီးရဲ့အတိတ်ကိုပူဇော်တာဟုတ်ပြီနော်အဲ့တော့အဲ့ဒီမှာပြုရတဲ့ပဋိညာကိုလည်းကြည့်ပါဦးဣဇက်ကိုတတ်တဲ့အခါမှာအာဗြဟံတတ်ဖို့တော့ဒါရွေလာတော့ဆိုရင်ဒါမပါဘူးလားကဲဟုတ်ပြီဣဇက်ကိုဒါနဲ့ထိုးနံပါတ်1ပါထွက်လာမယ်အတွေ့နံပါတ်1အတက်ထွက်သွားမှာဒီတိုင်းပဲတပောင်းချက်15မှာဘုရားကပြောခဲ့တဲ့အတိုင်းခွဲထားတဲ့အကောင်ကိုခွဲတယ်နံပါတ်1အတွေ့နံပါတ1အသက်ပါပေးမယ်ဆိုတဲ့ဘုရားရဲ့သဘောတူညီမှုကိုကပောင်းချက်20မှာအာဗြဟံကဣဇက်ကိုတောင်းပေါ်မှာဣဇက်တော့မဟုတ်ဘူးဘုရားကပြင်ဆင်တဲ့သူ့ကိုတောင်းပေါ်မှာရစ်ပူဇော်ခြင်းအားဖြင့်တုံ့ပြန်လိုက်တယ်ဒါဆိုရင်ဒီစာချုပ်တည်ပြသွားပြီလားကျသွားပြီလားအရေးကြီးတယ်အရေးကြီးတယ်တရားအရေးကြီးတယ်ဒီစာချုပ်အတည်ပြသွားပြီလားဘုရားကခွဲထားတဲ့အသားလည်းမပြတ်လျှောက်ပြီးပြီလားအာဗြဟံကတောင်ပေါ်မှာပူဇော်ပြီးပြီလားဒါဆိုရင်နှစ်ဖက်လုံးစာချုပ်မှာလက်မှတ်ထိုးပြီးသွားပြီသဘောတူပြီလားသဘောတူပြီတကယ်အဲ့တော့ကျွန်တော်ပွဲတော်စားတဲ့အခါတိုင်းမှာဆက်သွားမတော့ရလေနော်ကျွန်တော်ပွဲတော်စားတဲ့အခါတိုင်းမှာခွက်ကိုကိုင်တဲ့အခါတိုင်းမှာဒီလိုပြောလို့ရှိတယ်ဤခွက်ကပြဉ္ဉတရားသိတဲ့ဒီတော့ငါဤသူပြောပါဘယ်မှာတည်တဲ့အတွေ့ကျေကျေပြောပါဘယ်မှာတည်တဲ့အတွေ့ပရိညာတရားတည်နိုင်တည်တော့အာဤအတွေ့ဒါဆိုရင်ကျမ်းစာကပြောတယ်ပဋိညာတရားအတိတ်ဆိုရင် thesaurus ပြန်စစ်စားပရိညာတရားအဟောင်းလည်းရှိတယ်ဆိုပရိညာတရားအဟောင်းဟာဘာလဲဆိုတာကိုနားမလည်ရင်ပရိညာတရားအတိတ်ဘာလဲဆိုတာကျွန်တော်တို့မသိနိုင်ဘူးကောင်းပြီပရိညာတရားဟောင်းနဲ့ပတ်သက်ပြီးအနှစ်ချုပ်တဲ့အကြောင်းအရာတခုကိုပြောပြချင်တယ်ဟိဘရဲဩရာစာခန်းကြီး9အငယ်34ကိုပါရအောင်
ဣပြေဩရာစာခန်းကြီး၉အငယ်၃၄ဖြစ်တယ်ဒီနေ့ဝါစာခန်းကြီး၉နဲ့၃နဲ့၄မှာဒါဖြစ်တယ်နော်ဟုတ်ပါပြီဒီပြောရစားခန်းကြီး၉နဲ့၃နဲ့၄ဖြစ်တယ်ဆိုတော့ကျောင်းစာကိုကြည့်ရအောင်ဒုတိယပြလကအတွင်းလိုက်ဆိုပြီးစတယ်တွေ့ဖက်အောင်၁နဲ့၃ဒုတိယပြလကအတွင်းလိုက်အချာအချောဟုခေါ်တော့တဲတော်ရှိဒုတိယလိုက်ရွှေနင်ပန်းနှင့်ရွှေဖြစ်ပေါ်ကတော့ပရိညတရားသက်တာရှိထိုသက်တာ၌မန္တကိုထားသောရွှေကိုအပွင့်ပွင့်သောအာရုံဤလန်ဒန်ပရိညတရားကိုရေးထားသောကြောက်ရမ်းမှုသည်ရှိကြ၏ကောင်းပြီငွေ၃၄ပဲဖြစ်တယ်ဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာဒုတိယကလကအတွင်းတိုင်းလို့ပြောတယ်ပြောပါမယ်ကလကအတွင်းတိုင်းအဲ့ကျန်တရားရေးချင်ဒုတိယကလကလို့ပြောတာလည်းကျွန်တော်တို့နားလည်ရမှာပါလဲဆိုရင်အဲ့ဒါမောရှိရဲ့တဲကိုသူကပုံဆောင်တာမောရှိရဲ့တဲမှာကလကနှစ်ခုရှိပထမကလကကြီးတန်ရှင်းရဌာနကိုဝင်ဖို့အတွက်ကာထားတဲ့ကလကဖြစ်တယ်တိုင်ငားတိုင်နဲ့လောက်တာသူကတိုင်ငားတိုင်နဲ့အဲ့ဒီပထမကလကတဲကိုဝင်လိုက်တာနဲ့ရှိတော့ဘုဇဝဲတွေ့ရမယ် CB ကုန်တိုင်းတွေ့ရမယ်နတ်တော်မိရှုကရစ်ပလင်တွေ့ရမယ်အဲ့ဒီနတ်တော်မိရှုကရစ်ပလင်ရဲ့ကတ်ရက်ရှိမှာဒုတိယကလကရှိရတိုင်လေးတိုင်နဲ့လောက်တာ။အဲ့ဒီဒုတိယကလကအထင်းပါတဲ့။ဟုတ်ပြီနော်။ရွှေဖြင်းလုံးရွှေလင်မနဲ့မွန်မန်နဲ့ဗရိညင်တရားတစ်တာရှိ။ပြောပါပါတစ်တာရှိတယ်လေ။ရွှေဖြင်းလုံးရွှေလင်။ရတယ်ဗာတစ်တာလေ။ဗရိညင်တရားတစ်တာ။ဗာတစ်တာလေ။ဗရိညင်တရားတစ်တာ။ဒါကြောင့်ဗရိညင်တရားတစ်တာထဲမှာပါရှိတယ်ဆိုတော့ကြည့်လိုက်ရင်ဗရိညင်ဟောင်းကပါလဲဆိုတော့ဘာလို့သဘောပေါက်လဲ။ဟုတ်ပြီနော်။ကောင်းပြီ။အဲ့ဒီဗရိညင်တရားတစ်တာထဲမှာပါရှိတယ်ဆိုတော့နံပါတ်၁မာနမှုထည့်ထားတဲ့ရွှေဒီနေ့ကျွန်တော်တို့ကမနာမှုကစိတ်ဝင်စားစရာတော့မဟုတ်ဘူး။မနာမှုနဲ့ရွှေဟိုးပေးမယ်ဘာယူလဲ။ကျေးဇူးတင်တယ်ရွှေဟိုးပဲပေးပါ။ဒါတော့ရွှေဟိုးခဏဖြုတ်ထားမယ်။မနာမှုရှိတယ်။ဒါမှမရှိတယ်။ရွှေဟိုးမဟုတ်ဘူးမနာမှု။မနာမှုနောက်တစ်ခုပါရှိတယ်ဆိုအပွင့်ပွင့်နဲ့အာရုံရဲ့လန်တန်။နောက်တစ်ခုပဋိညင်တရားကိုရည်ထားတဲ့ကြောက်ပြ။ဒီနေ့ကပြည့်ကြလို့ဆင်လာကြောက်ပြ။တော့ပါပြီ။ပြီးပါမယ်။သုံးခုရှိတယ်အဲ့ဒီမှာ။အဲ့တော့ဒီအောက်ဒီလိုင်းမှာသုံးခုနံပါတ်၁ကပါလဲဆိုရင်ကြောက်ပြားကတစ်ဆိုင်ရဲ့ပဲเนาะပရိညင်ကြောက်ပြားပြီအဲ့ဒါပြညတ်တော်၁၀ပါးကြောက်ပြားကြောက်ပြားလို့ပဲရေးပါမယ်ပြညတ်တော်၁၀ပါးကြောက်ပြားဖြစ်တယ်နံပါတ်၂ကပါလဲဆိုရင်အပွင့်ပွင့်တဲ့အာရုံရဲ့လန်ဒန်နံပါတ်၃ကပါလဲဆိုရင်မာနမုတ်ထဲထားတဲ့ရွှေဘူးကောင်းပြီမနေ့တော့ကလည်းပြောခဲ့တဲ့အကြောင်းအရာရှိတယ်ဘုရားကျမ်းခန်းကြီး20မှာဘုရားသခင်ကဣသရေလအမျိုးကိုပဋိညာတရားမြင့်ပြည့်ညတ်တော်ကိုစပီးဟုတ်ပြီနော်အဲ့ဒီမှာပဲပြည့်ညတ်တော်10ပါးကြောက်ပြားဆိုတာစဖြစ်လာတာလို့အဲ့တော့အဲ့ဒီပြည့်ညတ်တော်10ပါးတရားမြင့်ဘုရားပြီးတဲ့ပြည့်ညတ်ကတန်ရှင်းတယ်ဖြောင့်မတ်တယ်ကောင်းမြတ်တယ်လို့ပရိသတ်ကပြောခဲ့ပြီအကြောင်းကတရားတော်သည်တန်ရှင်းခြင်းဖြောင့်မတ်ခြင်းကောင်းမြတ်ခြင်းရှိတော်မူယောဂခုနှစ်ငယ်7နှစ်ဒါဆိုရင်အဲ့ဒီတန်ရှင်းဖြောင့်မတ်ကောင်းမြတ်တဲ့ပြည့်ညတ်ဟာဘာကိုဆိုလိုလဲဆိုရင်ပြည့်ညတ်ဆိုတာဘုရားရဲ့စံချိန်ဖြစ်တယ်ပြောရအောင်ပြညတ်ဆိုတာဘာဖြစ်လဲ?ဘုရားရဲ့စံချိန်။ပြောပါဦးပြညတ်ဆိုတာဘာဖြစ်လဲ?ဘုရားရဲ့စံချိန်။ဒါကြောင့်ပြညတ်တော်ဆယ်ပါးကြောက်ပြားမှာဘာကိုပြနေလဲဆိုရင်ဘုရားရဲ့စံချိန်စံညွန်းကိုပြနေတယ်။နောက်တစ်ခုဘုရားရဲ့လူကိုဖြစ်စေတဲ့အကျဉ်းစီရွယ်ချက်လို့ပြောရင်လည်းမှန်တယ်။နောက်တစ်ခုအဲ့ဒီကြောက်ပြားအကြောင်းကိုလည်းပြောပြတယ်။ဆိုတော့ခုနကပြောခဲ့တဲ့အတိုင်းပဲထပ်ပြောင်း30နှစ်မှာဘာဖြစ်ပြီလဲဆိုရင်ရွှေနောတကယ်လို့ရှိမှာလူတွေဟာအဲ့ဒီနွားကိုဘာဖြစ်လဲ?တရိစ္ဆာန်။တရိစ္ဆာန်ကိုဖះအနေနဲ့ကုွယ်တာကိုမြင်တဲ့အခါမှာမောရှိပါလို့လိုက်တယ်ကြောက်ပြားဟုတ်။တောင်းချင်ရင်မှခွဲပြလိုက်တာ။ဟုတ်ကဲ့။ပေါက်ခွဲပြလိုက်တာ။ဆိုတော့အဲ့ဒီပထမသူခွဲပြလိုက်တဲ့ကြောက်ပြားကဘယ်လိုလဲဆိုရင်ဖះကိုယ်တိုင်လုံကိုယ်တိုင်ရေးတဲ့ကြောက်ပြား။ပြောပါဦးဘယ်လိုလဲ။ဖះကိုယ်တိုင်လုံကိုယ်တိုင်ရေးတဲ့ကြောက်ပြား။ကိုယ်တိုင်ဖះသခင်လုံတဲ့ကြောက်ပြား။ပြီးတော့စာလဲကိုယ်တိုင်ရေးထားတဲ့ကြောက်ပြား။ဒါနဲ့ထပ်ပြား33ကျော်သွားတဲ့34ကိုရောက်တဲ့အခါမှာအငယ်1လောက်။မောရှိကိုဖះခဲ့ပါလား။မောရှိအရင်လုံတဲ့ကြောက်ပြားအတိုင်းပုံစံတူကြောက်ပြားလေးကိုလုံပါအဲ့ဒီဘဝကစာရေးထားတယ်။ဒါဆိုရင်အခုဘရင်တရားတက်တာတွေမှာအခုကျမ်းစာကဟေဘရဲ9:34ကပြောတဲ့ကြောက်ပြားပါလဲဆိုရင်မောရှေလုတ်ပြီးဘုရားရေးတဲ့ကြောက်ပြားပြောပြောပါဘယ်လိုကြောက်ပြားလဲ။မောရှေလုတ်ပြီးဘုရားကိုယ်တိုင်ရေးထားတဲ့ကြောက်ပြားအဲ့ဒီကြောက်ပြားကိုပြောတယ်။ဒါပေမဲ့တူတူပဲပြည့်ညတ်တော်10ပါးတပုံနဲ့ပဲဘုရားကိုယ်တိုင်ရေးထားတာဒီတိုင်းပဲ။အဲတော့အဲ့ဒီကြောက်ပြားဒီဘာကိုပုံဆောင်လဲဆိုပြည့်ညတ်တော်10ပါးကြောက်ပြားကြီးဘုရားရဲ့စံချိန်ကိုပုံဆောင်။ဟောပြီ။နန္ဒန်ကြောင်းပြောပါမယ်။တောလေအချင်းခန်းကြီး19ပါး။ဒါက
တန်းစာဖွင့်နေတော့ရတယ်ကျောင်းကျောင်းပြောတော့ဒေါ်လေးအချမ်းကြီး16မှာအဲ့ဒါမရောက်ခဲ့အချမ်းကြီး16အကြောင်းနည်းနည်းပြောပြချင်တယ်အဲ့ဒီဒေါ်လေးအချမ်းကြီး16ဘာမှရှိလဲဆိုရင်လေဝိအမျိုးကောရတာတန်အဘိရန်အော်နာ၄ယောက်ရှိတယ်ပြောမယ်ကောရရဲ့တာတန်ရဲ့အဘိရန်ရဲ့အော်နာရဲ့၄ယောက်ရှိတယ်အဲ့ဒီ၄ယောက်အပြင်ဣသရေလအမျိုးသားတွေမှာအသက်ကြီးပြီးဂုဏ်သူတွေရှိတဲ့သူလေဝိအမျိုး250ပါပေါင်းလိုက်254ယောက်ဟုတ်ပြီနော်ပေါင်းလိုက်254ယောက်အဲ့ဒီ254ယောက်ကဘာလုပ်လဲဆိုရင်မောရှိနဲ့အာရုံတစ်ဖက်မှာရက်ပြီးပါပြောလဲဆိုရင်သင်တို့ဟာဖျားသခင်ရဲ့အမှုတော်ကိုစောင့်လွန်းနေ။ဖျားနဲ့ပတ်သက်ပြီးဘယ်လိုတအားများနေပြီပေါ့။တအားလောက်တာများနေပြီ။ရိုးရိုးလေးရိုးရိုးဆိုရင်လည်းရတယ်။တအားကိုလောက်တာများလွန်းနေပြီ။ဖျားရဲ့အမှုတော်ကိုဘာလုပ်လို့လဲ။စောင့်လွန်းနေတယ်။ထပ်ပြောတယ်။ဣသရေလပရိသတ်အပေါင်းတို့သည်တန်ရှင်းကြ၏။ဒီလောက်ကြီးပြောနေစရာမလိုဘူး။လည်းလောက်ကြီးလုံနေစရာမလိုဘူးဘာကြောင့်လဲဣသရေလပရိသတ်ပေါင်းသတ်ရှင်းတဲ့ထပ်ပြောတယ်တော်ရဘုရားသည်လည်းဣသရေလအမျိုးနဲ့အတူရှိတော်မူအမေဘုရားသခင်ကတော့အတူရှိတာပဲအားလုံးလည်းသတ်ရှင်းတယ်ခင်ဗျားတို့ကလည်းလောက်ကြီးပြောနေစရာမလိုပါဘူးဆိုပြီးပြောတယ်အဲ့ဒီမှာ254ယောက်ပါမောရှိနဲ့အားလုံးပေါ့အဲ့ဒီစကားကိုကြားလဲကြားရောမောရှိကပြောဘာပြောပြောဘာပြောပြောတော်ရဘုရားရှိတယ်ပါသူပြတ်ဝတ်နေတယ်လို့ကျမ်းစာကပြောတယ်အဲ့ဒါနောက်နေ့ကျတော့ဘုရားစီကနေမောရှိစီကိုအဲ့ဒီမှာကြည့်ဖျားရဲ့နှုတ်ကပတ်တော်ရောက်လာတယ်။နောက်နေ့မှာအဲ့ဒီကောရတာတာအဘိရန်တို့ရဲ့ဆက်ဆိုင်နဲ့သူတို့နေတဲ့တဲနဲ့တဲ့ဝေးဝေးမှနေခိုင်းတာစားလို့ဆိုတော့အဲ့ဒီစကားကိုပြောဖို့အတွက်မောရှိထိုက်ရက်တယ်ရက်ပြီးတော့နောက်နေ့မှာစကားကိုပြောတယ်ဟေးကောရတာတာအဘိရန်တို့ရဲ့ဆိုင်နဲ့တဲနေတဲ့ဝေးဝေးမှနေပါဘာဖြစ်သွားလဲတဲ့နေလဲနေပြီးတော့အပြည့်ကြီးကကွဲသွားတယ်ကွဲပြီးပါလဲဆိုအဲ့ဒီကောရတာတာအဘိရန်အော်နာတို့ရဲ့တဲပစ္စည်းဥစ္စာပိုင်ဆိုင်ကအားလုံးကိုမြေကြီးထဲဝင်သွားတယ်ပြီးတော့မြေကြီးကပြန်စီခုနကတော့သူတို့နဲ့အတူသဘောတူပြီးလိုက်တဲ့150လေဘုရားစီကမိထွက်ပြီးသေပြန်တော့ဆိုတော့ဘာဖြစ်လဲဆိုတော့အောက်ဆုံးတော့အချုပ်ကဆိုလိုချင်တာမောရှိခမားတို့ပဲကောင်းဆောင်လာကျွန်တော်တို့ကတော့ကောင်းဆောင်ဖြစ်နေပြီခမားတို့ပဲဘုရားအတန်ကြားလာလားကျွန်တော်တို့ကတော့ဘုရားအတန်မကြားနိုင်ဘူးလားဟုတ်ပြီနော်လူစီပါစိတ်တက်လေအမြင့်ဆုံးသောဘုရားကဲ့သို့ငါနေပြန်ရောက်ချင်တာအပေါ်ဘယ်တည်းရောက်သွားလဲဆိုအောက်တည်းရောက်သွားတယ်ဒါကြောင့်ဘုရားမထားတဲ့နေရာအပေါ်မှာမနေချင်ပါနဲ့ဘယ်တည်းပဲရောက်သွားလဲဆိုအောက်တည်းပဲဝင်သွားတယ်နေကျင်နာခေါင်းဆောင်တရားမောရှိလူအာရုံကိုခေါင်းဆောင်တရားခုတော့မြေကြီးထဲရောက်သွားပြန်စီသွားတယ်မြေကြီးအဲ့တော့ဣသရေလကပြောတယ်ဣသရေလများနှစ်ခါဆိုလည်းမမှတ်ပြီသုံးခါဆိုလည်းမမှတ်ပြီဒီတိုင်းပဲပြောရတယ်လားခင်ဗျားတို့ကဖျားလူဆိုလို့အနိုင်ကျင့်တယ်ဖျားလူဆိုလို့အနိုင်ကျင့်ဆိုဖျားခင်ရချာဒီလူမျိုးတွေတော့မဖြစ်တော့ဘူးကဲဒါနဲ့တော့လေချာခင်ကြီးဆက်ပုံအဲ့လိုရောက်လာကဲဣသရေလဘယ်လိုလဲရှိလဲဆိုရင်17ရက်လောကခေါင်းဆောင်မနေရောက်ဆိုရင်12ရက်ခေါင်းဆောင်12ရက်ကလန်ဒန်မှာ6လဲဆိုရင်16ရက်ယူလာပါလန်ဒန်ချောင်းစီမှာနာမည်တွေရေးထားတယ်။အဲဒီဣသရေလကောင်းဆောင်တွေနာမည်အမအာရုံဆိုရင်အာရုံဟုတ်နော်။မဇာမုလုံဆိုရင်နတ်တိဆိုရင်နတ်တိဟုတ်နော်။လေဝိဆိုလေဝိယူဒတာမောအမ။သူကအဲဒီနာမည်တွေကိုရေးပြီးထားတာဖခင်ရဲ့ပဋိညာတတရှိမှတညထားပါ။တညထားတယ်။နောက်နေ့ကျရင်ဘသူကထားတာဖခင်ခန့်တဲ့ကောင်းဆောင်တွေသိရတယ်။ဒါနဲ့အဲဒီထားတဲ့လန်ဒန်ကိုနောက်နေ့မနေ့မှသွားထုတ်တဲ့အခါမှာအဲဒီ16ချောင်းထဲမှာဘသူရဲ့လန်ဒန်လည်းဆိုရင်အာရုံရဲ့လန်ဒန်မှာပဲအဖွင့်ဖွင့်နေတယ်ပါရန်သီးသိတယ်တကယ်တော့ဒီမှာဇပွဲတွေပါတယ်ဒါတစ်သားပဲအဲ့ဒီတစ်သားဟာအပင်ကနေလာတာမှန်တယ်ဒါပေမဲ့ဒီတစ်သားကဇပွဲအဖြစ်ကိုရောက်တဲ့အခါမှာဘယ်တော့မှဖွင့်မဖွင့်တော့ခြေတလောက်ရှိတော့ခြေတလောက်ရှိတော့ခြေတလောက်ညှိုးစားကြွေးဒီတစ်သားဟာအပင်နဲ့မဆက်တဲ့တော့အဖွင့်ပွင့်စရာအကြောင်းရှိအသီးတဲ့သီးစရာအကြောင်းရှိဒါပေမဲ့အဲ့ဒီအာရုံရဲ့လန်ဒန်ဆိုတဲ့တစ်ပင်ကနေခုတ်ဖြတ်လိုက်တဲ့တစ်ချောင်းတစ်ချောင်းမှာမဖြစ်လာလဲဆိုရင်အဖွင့်ဖွင့်လာတယ်ပါတယ်သီးတယ်သီးတယ်ပြောပြရစီကျွန်တော်တို့ရဲ့လက်ရှိအခြေအနေကအပင်နဲ့မဆက်ထားတဲ့အခြေအနေမျိုးဘာမှမရှိဘာမှမသိပွင့်တာဖြစ်ကောင်းဖြစ်မပြောပြရစီဖခင်ရဲ့မျက်မှောက်တော်လို့ခေါ်တယ်ပရိညာသစ္စာဆိုဖခင်မျက်မှောက်တော်ကိုပုံဆောင်တာပေါ့အဲ့ဒီဖခင်ရဲ့မျက်မှောက်တော်ထဲမှာသင်မိမိကိုယ်ကိုနေရာချရတဲ့ဆိုရင်သင်ဟာအပင်နဲ့ကွာနေတာဖြစ်ကောင်းဖြစ်မယ်ဒါပေမဲ့သင်အသီးသီးလာစရာအကြောင်းရှိတယ်အာမင်ဆိုအဓိကဒီနေရာမှာဘာလို့ဆိုလိုချင်တာလဲဆိုရင်အာရုံရဲ့လက်တန်းဆိုတာအရှက်အရာကိုပြောနေတာဖခင်ရဲ့ရှေ့မှာဖခင်သခင်အမှန်တကယ်ခန့်အပ်တဲ့ကောင်းဆောင်အမှန်ဘာလို့လဲဆိုတာကိုပြောပြတယ်နောက်တစ်ခုကမန္တဘုတ်မန္တဘုတ်ခုနကလည်းပြောခဲ့ပြီးထောက်ရချက်အကြီး16ပါမန္တဘုတ်ကိုကျွေးတယ်မန္တဘုတ်ကိုကျွေးတာဘုရားညာဘက်မှာချလာလားမနဲ့ဆောဆောလားမနဲ့ဆောဆောကျောင်းပေါ်မနေရပါလဲမနဲ့ဆောဆောဟုတ်ပြီနော်အကြောင်းယေရမိမိတန်စကားခန်းကြီး3ထဲမှာဒီလိုပြောတယ်ကျွန်တော်တော့ပါလိုက်ဆိုပြီးပါနနဲ့တိုင်းခယူတာတော့အစ်ကိုခံရကြဤသစ္စာတော်သည်ကြီးမြတ်ပါဤဒါဆိုရင်နနဲ့တိုင်းမန္တဘုတ်ချတယ်ဆိုတာအိဗေရပါလားဆိုမနဲ့တိုင်းမှာဘုရားရဲ့ခယူတာတော့အဲ့ဒီညွှန်တွေကခံစားရတယ်လို့ပြောနတ်တိုင်းကြီးနာတော့ဟောင်းလာတက်လားတက်ကြစကားပြောတယ်နတ်တိုင်းကြီးနာတော့ဟောင်းလာတက်လားကြီးနာတော့အစ်တက်ကြောင့်ဘုရားစီမှာမိုက်ခရိုဝေ့ရှိဘူးလို့ပြောတယ်
ဘီယုနာတော့ဟောင်းနေတွေးပြီးကြွေးတယ်မရှိဘူးဘုရားသခင်ကဂယုနာတော့အစ်တယ်အဲကြောင့်မာနမုတ်ဒီဘာကိုပုံဆောင်လဲဆိုဘုရားရဲ့ဂယုနာလို့ဆိုတယ်ဂယုနာကျေးဇူးပြုခြင်းကဲကောင်းပြီကျွန်တော်ကဒါလေးလိုက်ပြီးဝင်ခိုင်းရအောင်ပဋိညာဟောင်းပါပဋိညာဟောင်းပါကျောက်ပါပဋိညာဟောင်းပါပဋိညာဟောင်းပါခမဲတော်ကတောင်းဆိုတယ်ခမဲတော်ကတောင်းဆိုတယ်လူကဖြည့်ခြင်းရတယ်လူကဖြည့်ခြင်းရတယ်ဒါပြောရအောင်ပြင်ဟောင်းပါပြင်ဟောင်းပါခမဲတော်ကတောင်းဆိုတယ်ခမဲတော်ကတောင်းဆိုတယ်လူကဖြည့်ခြင်းရတယ်လူကဖြည့်ခြင်းရတယ်ဒါကြောင့်တရားတော်မှာအဲ့ဒီပြင်ဟောင်းကာလမှာဖခင်ရဲ့စံချိန်ကိုလူတိုင်းမမီဘူးဘယ်သူတွေမမီဘူးလူတိုင်းမမီဘူးလေဝိဖြစ်တဲ့ကစားလေဝိဖြစ်တဲ့အထက်မှာမောရှိတဲ့အာရုံကလွယ်ပြီးကျန်တဲ့ကောရာဒါသအမိရာကောနာတော့လေ16မှာပြောရည်ကြီးတဲ့ဝင်သွားတာပြ။ဘုရားရဲ့စံချိန်ကိုမမီလို့အနည်းအားဖြင့်ဘုရားရဲ့ပြညာကိုလွန်ကျူးလို့ဘုရားထားတဲ့ကောင်းဆောင်ကိုဝန်မခံလို့မဖြစ်လဲဆိုရင်စံချိန်မမီလို့စီရင်ခြင်းခံရတယ်။အဲတော့နားလေရတယ်တပါးမျိုးသားမပြောနဲ့။အဲ့ဒီဣဒရာအမျိုးထဲမှာလေဝိအထဲမှာတော့ဘုရားကိုစံချိန်မီတဲ့သူကအများကြီးမရှိဘူး။ဟုတ်ပြီနော်။ပရိညာဟောင်းကာလမှာဘုရားရဲ့စံချိန်ကိုလူတိုင်းမီတာမမီပါကြောက်လည်းသိတာ။ဘုရားကတောင်းဆိုပြီးလူကချင်းရတာကိုပြပြောပြပရိညာဟောင်းမှာဘယ်သူကတောင်းဆိုတာဘုရားကတောင်းဆိုဘယ်သူကလူကချင်းရတာဘို့လို့လူတိုင်းဘုရားရဲ့စံချိန်ကိုမပြီးဒါကြောင့်မလို့လူတိုင်းကိုလည်းဘုရားကရိုက်ရမပြီးဘူးအဲ့ဒီရိုက်ရကိစ္စတွေပဲညီကြီးတဲ့ဝင်ပုံတာကိုဆိုတော့ဘာကြောင့်လဲသိလားလူတိုင်းဟာဘုရားရဲ့စံချိန်ကိုမပြီးတဲ့အခါမှာဘုရားကလူတိုင်းရိုက်ရမပြီးဘူးဒါကြောင့်ဘုရားရဲ့ရှိတော်ကိုဝင်တော့မယ်ဘုရားကိုကိုယ်ွယ်တော့မယ်ဘုရားကိုရှ िख ိုးတော့မယ်အတွင်းဆုံးကန်းထဲကိုဝင်ဝင်ရှိတာအာရုံတစ်ယောက်ပဲတစ်နေ့မှာဘာတစ်ခါတစ်ခါပဲဒါကြောင့်လူတိုင်းတော့အဲ့ရိုက်ရမရဘူးအာရုံတစ်ယောက်ပဲရအာရုံတောက်လျှောက်ယေဘုဟိမင်းဖြစ်နေတဲ့ကာလမှာတခြားလူတွေဝင်ခွင့်မရှိဘူး။ဝင်သေးပဲ။အဲ့ဒီတဲတော်လည်းဝင်သေးပဲ။အကြောင်းတမဟောင်းကာလမှာဘုရားကတောင်းဆိုပြီးလူကချင့်ရတာဖြစ်တဲ့အကြောင်းဘုရားရဲ့စံချိန်ကိုလူတိုင်းမပြီး။သူနည်းဆိုပဲ။နောက်တစ်ခုဘုရားကလည်းလူတိုင်းကိုရိုက်ရမပေးဘူးတဲ့ပရိညာဟောင်းကာလမှာ။နောက်တစ်ခုလူတိုင်းလည်းကယူနာဂျေဇုပြုခြင်းမခံစားရဘူး။ဘာနာမဟုတ်ကိုကျွန်တော်တို့စာကူလိုက်။စာကူ။ဘာနာမဟုတ်ပါရတာကျွန်တော်သိတယ်ဘာနာမုတ်ပါရတာလဲရေဘုရားရင်နဲ့ရောတဲ့ဘုတ်ချွတ်ရတာလဲတွေ့ကျန်တာတွေအဲ့တိုင်းမရှိတာဘုတ်တော့ဆက်ချတော့နေတယ်မရှိတယ်စားမှုတွေသူတွေမှာခဏတော့ဘရိသတာသွားရှာပြီးလိုက်စားရတယ်မဟုတ်ဘူးကျန်တာတွေမှာအဲ့တိုင်းပဲပြောတယ်ဘုရားရင်နဲ့ရောတဲ့ဘုတ်ချွတ်ရတာနဲ့တူတယ်နန်းနန်းစိတ်ကဲဆိုဖြူတဲ့အစင်းရှိတယ်လို့ပြောတာဘုတ်ကျန်စကားကိုပြောတာပါကျွန်တော်ကျန်တာဖတ်ရင်ဒါသိနိုင်မှာလေဒါတော့ဘီဒါဆိုရင်ကြည့်အဲ့ဒီမာနမုတ်တနည်းအားဖြင့်ဘုရားရဲ့ကိဥနာယေရှုပြုခြင်းနဲ့မာနမုတ်ကပတ်ပေါ်မှာဣသရီလတမျိုးတည်းပဲစားလို့သူတို့အနယ်ကူတယ်ဘာလို့စားလဲ။ဟုတ်ပြီနော်။ပြန်ပြောပါမယ်။ပရိညာဟောင်းကဘယ်သူကတောင်းဆိုတာ။ဘုရားကတောင်းဆိုတာ။ဘယ်သူကဖြည့်ခြင်းရတာ။လူကဖြည့်ခြင်းရတာ။ဒါကြောင့်လူတိုင်းကိုဘုရားကလူတိုင်းဘုရားစံချိန်ပြီလား။မပြီးပါဘူး။ပရိညာဟောင်းကလူတိုင်းဘုရားစံချိန်ပြီလား။မပြီးဘူး။လူတိုင်းကိုဘုရားရရပေးပါလား။မပေးဘူး။လူတိုင်းကဲတော်တော်ဝင်လို့မရဘူး။တဲတော်တော်ဝင်ချက်တော်ဝင်ကုန်သေးပါပဲ။အလောင်းကြီးပဲထွက်နေ။ဝိညာဉ်တော်ဝင်လို့မရအောင်နောက်တစ်ခုလူတိုင်းကိုဘုရားကယူနာယေရှုပြုလာမပြုဘူးအเจ้าမြို့ကြီးတွေပြောတယ်မင်းတို့ဘုရားပြောတော့ချက်ချင်းမြတ်တာချက်ဘုရားဆိုဖြစ်လိုက်တဲ့စစ်တွေဟုတ်တယ်တမဟောင်းထဲမှာလည်းတတ်နေတာတခါတည်းဥမာသူတောင်ပေါ်ဆင်းလာတဲ့ကောင်ကလေဝိကဒါတို့ဝိတတ်တာမတရားအောင်လေလူ3000ဟာမင်းတို့ဘုရားလည်းတတ်လိုက်တာပြောတော့ချက်ချင်းမြတ်တာချက်ဘုရားဆိုဒါပြောမယ်ပရိညာဟောင်းကာလမှာလူတိုင်းကယူနာယေရှုခံစားရလားခံစားရလူတိုင်းလည်းစံချင်းမဟုတ်ဘူးကောင်းပြီအဲ့တော့အဲ့ဒီကာလကိုပဋိညာဟောင်းကာလလို့လည်းခေါ်တယ်ဒီမှာရေးပြပါမယ်ပထမပဋိညာလို့လည်းခေါ်ပါမယ်နောက်တစ်ခုကျမ်းစကားကပထမဝတ်လို့လည်းသုံးတယ်ဟုတ်ပြီနော်ဒါဆိုရင်ဒီဘက်မှာပါရှိတယ်ဆိုရင်ပဋိညာသစ်ဆိုတာရှိပါတယ်ပဋိညာဟောင်းရှိတယ်လို့ပဋိညာပါလည်းရှိတယ်အသစ်လည်းရှိတယ်ပထမပဋိညာရှိတယ်လို့ပါပဋိညာလည်းရှိတယ်ဒုတိယပဋိညာလည်းရှိတယ်ပထမဝတ်ဆိုတာရှိတယ်လို့ဗာဝတ်လည်းရှိတယ်ဒုတိယဝတ်ဆိုတာလည်းရှိတယ်နော်ကဲကောင်းပြီအဲ့တော့ခုနကပြောခဲ့တဲ့အကြောင်းအရာလေးနည်းနည်းပြပြမယ်ပြင်ပြပြတဲ့အခါမှာဘယ်နှဖက်နှစ်ဖက်ပြရတယ်တော့ဗာပါလဲသက်သေပါပြင်ပြတရားဟောမှသက်သေရှိတယ်အိဗဲဝရစာခန်းကြီးကိုငယ်17မှာကျမ်းစာကဒီလိုပြောပါတယ်ကျွန်တော်ကလည်းဆိုပြီးပါပထမပြင်ပြတရားကိုပထမပဋိညာတရားကိုစီရင်တော့အခါအသွေးနဲ့ကင်း၍မစီရင်အသွေးနဲ့ကင်း၍မစီရင်အဲ့တော့ဣဗျာဝရစာခကြီးကငယ်ဆက်ရှင်ပါဒါဆိုရင်ပဋိညာတရားဟောင်းမှာတက်တည်ရှိတယ်ပါလေသိလားဒိဋ္ဌိဆိုင်အသွေးပြောပါပဋိညာတရားဟောင်းရဲ့တက်တည်ရပါလေဒိဋ္ဌိဆိုင်အသွေးဘုရားခင်ရဲ့စံချိန်ကိုသူတို့တွေကမိချောင်းကိုဗာနဲ့ပြရတယ်ဆိုဒိဋ္ဌိဆိုင်အသွေးနဲ့ပြရဟုတ်ပြီနော်ဘုရားခင်ရဲ့အရာရာကိုခံစားရတဲ့လူနည်းစုကပဲအဲ့ဒီအသွေးကိုကပ်ပြီးအထဲ
ဝင်ခွင့်ရှိတယ်ဟုတ်ပြီနော်အဲ့ဒီအသွင်းနဲ့ဆိုင်တဲ့ရစ်ကောင်ကိုယူလာပြီးပူဇော်ခွင့်ရှိတာကလည်းအဲ့ဒီဘုရားရဲ့ပြုနာကျေးဇူးပြုခြင်းကိုခံစားရတဲ့လူမျိုးနဲ့တူွယ်ပဲဖြစ်တယ်ဣသရေလတစ်မျိုးပဲတခြားလူတွေပူဇော်လို့မရဘူးဒီတော့မင်းယေရှုဘုရားလက်ထက်ကာလတိတိုင်ဟီရိုးဆောက်တဲ့ဗိမာန်တော်တွေကိုတပါးလူသားဝင်လို့မရဘူးအပိုင်မှာသူအဲ့ဂျေရုရှလင်မှာပြန်ပြုပေါ်တဲ့ကမှာလေရေးထားတဲ့တပါးမျိုးသားဝင်ရဲ့တည်တတ်ခြင်းကိုခံစေ။ဒီလိုမင်းရဲ့ဘိမ့်မှာတော့မရေးရဘူး။လောကကြီးတစ်ခါဆိုတော့ဖျားရဲ့ဘိမ့်မှာတော့တပါးမျိုးသားဝင်လို့မရဘူး။ဆိုပါလား။ဘာလဲဆိုရင်ပြင်တရားဟောင်းကာလထဲမှာရှိတဲ့အခြေမှုလို့ပါ။ဟုတ်ပြီနော်။အဲ့တော့ပြန်ပြောပါဦး။ပြင်ပြုတဲ့အခါမှာတစ်ဖက်နှစ်ဖက်ပြုရတာကဘာလဲ။တက်တည်ပါလား။ဒါဆိုရင်ပြင်တရားဟောင်းရဲ့တက်တည်ကတရိတ်ဆန်ရဲ့အသွေး။ဟုတ်ပြီနော်။ဟုတ်ပြီ။ဒါဆိုရင်အခုရေးကြည့်တဲ့ဘက်ကိုရောက်လာပြီ။ဣဗျောရာစာခန်းကြီး၈ကိုကြည့်ရအောင်။ဣဗျောရာစာခန်းကြီး၈အငယ်ခုနှစ်ကနေ၈အထိဖတ်ကြည့်ရအောင်။အာခုနှစ်ကနေ၉အထိခုနှစ်ကနေ၉အထိဣဗျောရာစာခန်းကြီး၈အငယ်ခုနှစ်ကနေ၉တွေ့ဖတ်ပါမယ်။ပထမပိုင်းတရားသည်အပြစ်တင်ခွင့်မရှိသည်မှာဒုတိယပိုင်းတရားတရားတော်ခွင့်ကိုအပေကြောင့်ရှာရသည်ပထမပိုင်းတရားကိုကြောက်ရပြားသည်အပြစ်တင်ပြီးမိန်တော်မူကငါသည်ဒီမျိုး၏ဘိုးဘီတို့လက်ဆွဲ၍အေဂုတ်တို့ဒီမှာဆောင်သွားသောအခါသူတို့၌ငါပေးသောပိုင်းတရားနှင့်ခြားနာသောပိုင်းတရားသည်ဣဒုဒယုဒယုဒယုဒ၌ငါပေးသောအချိန်ကာလရောက်လေ၏အရင်ကပြေးမှုသောပြည်တရား၌သူတို့သည်ပတိကြငါသည်လည်းသူတို့ကိုမချိရှုမပြုစုပဲနေ၏ကျသာကိုဖတ်တဲ့အခါမှာဒီနေရာမှာဘုရားသခင်ကပထမပြည်တရားလို့ပြောတယ်ဒါကိုပြောတာနော်ပြည်ဟောင်းကိုပြောတာကျသာလည်းမှာပြည်ဟောင်းလို့သုံးသုံးပထမပြည်လို့ပြောပထမဝိလို့သုံးသုံးဒါပြည်တရားဟောင်းကိုပြောတာအဲ့တော့ဒီနေရာမှာတော့ဘာလို့သုံးလဲဆိုပထမပြည်လို့သုံးတယ်ပထမပြည်တရားဟာတဲ့အပြစ်တင်ခွင့်မရှိဘူးဆိုရင်နဲ့ဘာဖြစ်လို့ဒုတိယပြည်တရားတရားရဲ့အခွင့်ကိုရှာရတယ်လဲအငယ်ရှိကိုဖတ်တဲ့အခါမှာပထမပရိယတရားကိုထာဝရဘုရားချီးမွမ်းကမဖွင့်ပါဘူးအပြစ်တင်၍မိန့်တော်မူသည်ကပြောပါဘာလို့ရေးမိန့်တော်မူသည်ကအပြစ်တင်၍မိန့်တော်ဘာကိုဖြစ်တင်တာလဲပထမပရိယတရားပရိယဟောင်းဘုရားကဖြစ်တင်ပြီးပြောတယ်။ဘာကြောင့်လဲဆိုရင်အဲ့ဒီဣသရေလအမျိုးသားတွေကိုပြောတာငါသည်ဤလူမျိုး၏ဘုဖေတို့ကိုလက်ဆွဲပြီးအဂုတ်ကြီးမှဆောင်သွားတော့ကသူတို့၌ငါပေးသောပရိယတရားဒါဆိုရင်အဲ့ဒီဣသရေလအမျိုးသားတွေကိုဘုရားကပေးခဲ့တဲ့ပရိယတရားတစ်ခုရှိတယ်။ဟုတ်ပြီနော်အဲ့ဒီပြည်ညတရားနဲ့မတူတဲ့ပြည်ညတရားအစ်စ်ကိုတဲ့အခုနောင်ကာလမှာဖြစ်လာတဲ့ဣသရေလအမျိုးသားနောက်တစ်ခုယူဒအမျိုးသားတွေမှာငါပေးတဲ့အချိန်ကာလရောက်လိမ့်မယ်လို့ဘုရားပြောတယ်။ဘာကြောင့်လဲဆိုရင်အရှင်ငါပေးပူးသောပြည်ညတရားနဲ့ဒီစကားအရေးကြီးတယ်။ကြီးပါပြီ။အဲ့ဒီအရင်ငါပေးပူးတဲ့ပြည်ညတရားမှာဘုရားပြောတယ်။ဘုရားကဣသရေလအမျိုးသားတွေကိုပြည်ညတရားမှာပေးတယ်။ပေးတဲ့ပြည်ညတရားမှာသူတို့ကဘာမလုပ်ဘူးလဲဆိုရင်ဒီစကလုံးဖွက်လာမတီကြတယ်ပြောပါဘုရားကြီးအရင်ပေးတဲ့ပြည်ညတရားမှာလူပါမလို့ဘူးလေဣသရေလတွေပါမလို့ဘူးလေမတီကြဒါကြောင့်မလို့တဲ့ဘုရားသခင်ကသူတို့ကိုနံပါတ်1မကြည့်ရှုနောက်တစ်ခုမပြုစုတကယ်တော့ခုနကဖျက်လိုက်တဲ့ထာဝရပြည်ညငါးခုထဲမှာနောက်ဆုံးတစ်ခုကဣသဘုရားကဣသရေလယာကုပ်ကိုပြုတယ်ပြည်ညအဲ့ဒီထာဝရပြည်နယ်မှာပါပဲလဲဆိုရင်သူတို့ကိုမဆုတ်ဖြစ်ပဲအစင်ဂျေဇူးပြုပြန်ပြောအောင်ပါဖို့ပဲမဆုတ်ဖြစ်ပဲအစင်ဂျေတကယ်တော့ဘုရားကလူကိုပြည်ရင်ပေးတာမကြည့်ရှုမပြုစုခြင်းလို့မဟုတ်ဘူးမဆုတ်ဖြစ်ပဲအစင်ဂျေဇူးပြုခြင်းလို့ပြန်ပြောမယ်ဘုရားကလူကိုပြည်ရင်ပေးတာမကြည့်ရှုမပြုစုခြင်းလို့လားမဆုတ်ဖြစ်ဂျေဇူးပြုခြင်းလို့လားမဆုတ်ဖြစ်ဂျေဇူးဒါကြောင့်အဲ့ဒီဘုရားကနောက်ဆုံးထာဝရပြည်နယ်နံပါတ်5ပါလေယာကုပ်အမျိုးကိုပြုတဲ့ပြည်ရင်မှာမဆုတ်ဖြစ်ပဲအစင်ဂျေဇူးပြုမယ်ဆိုတဲ့ပြည်ရင်ကိုပြုတာလေဒါပေမဲ့အခုအဲ့ဒီပဋိညာမှာလူကတီးပါသလားလူတီးလားမတီးဘူးနော်ဒါပြောမယ်ပဋိညာဟောင်းမှာဘုရားတောင်းဆိုဘူးလားလူကမဖြည့်ချင်းရဘူးလားအဲ့တော့လူတီးနိုင်လားမတီးနိုင်မတီးနိုင်ဒါကြောင့်လို့ဘုရားကမလုပ်ဘူးမကြည့်ရှုဘူးမပြုစုဘူးတခြားတော့ဘာဘာသာတရားဟောပြီနော်ဆိုကြပါစို့ခရစ်ယာန်ဘာသာတရားပညာတော်ဆယ်ပါးချက်ပြီးတော့မှဆယ်ဘုလို့ထည့်ပြီးမှကောင်းကင်ရောက်နိုင်မယ်လို့ပြောမယ်ဆိုရင်လူကမတည်နိုင်ရင်ဘုရားကဘာမလုပ်ဘူးလဲမကြည့်ရှုမပြုစုဘာသာတရားကိုစူးစမ်းခြင်းတစ်ခုခုမှာဘာသာတရားကိုစူးစမ်းခြင်းချိုးရက်ရှိဘုရားကဘာမလုပ်ဘူးမကြည့်ရှုမပြုစုဘုရားကြည့်လို့မရဘူးဟုတ်ပြီနော်ကြည့်လို့မရတော့အပြင်ကတ်တာမဟုတ်ဘူးအပြစ်နဲ့ပြည့်တဲ့ဘာသာတရားထုံနှံဆင်လာဘူးဘုရားသခင်လက်ခံလို့မရဘူးကြည့်လို့မရဘူးအဲ့ဒီရာနဲ့ပတ်သက်ပြီးယေရှုပြုလို့လဲမရဘူးပြုစုလို့မရဘူးကြည့်လို့ကြည့်ရှုလို့မရဘူးပြုစုလို့မရဘူးဒါဘာသာတရားရဲ့လမ်းဆုံးဖြစ်တယ်ဘာဖြစ်လို့ပေါ့
ဒါဆိုမှအဲ့တော့ဘုရားကဘာလို့မှလဲဘုရားကငါတို့ပို့မှလားမပို့ဘူးလားတေချာတာမပို့သူကသူရှုပ်နေတယ်ဒီကောင်းပြီဘုရားကမှတကယ်တော့ဘာလို့ချက်တာလဲဆိုရင်မစွန့်ပြစ်ပဲယေရှုဒီချက်တာမိကုန်းတစ်ခုမေးပါစေဘာဖြစ်လို့ပဋိညာဉ်တရားဟောင်းဘုရားတောင်းဆိုတဲ့အရာကိုလူကမတည်နိုင်ဘူးဘာကြောင့်လဲနောက်တော့မိကုန်းတစ်ခုတက်ပေးပါမယ်အခုလောက်ပြီးတော့မှပို့ပြီးစဉ်းစားရမယ်ဟောင်းအခုအချိန်မှာအခုကျွန်တော်တက်ရှင်ရ2014ခုနှစ်မှာအခု10လပိုင်းပညာတော်10ပါအကျုံးဝင်နေတယ်ပညာတော်10ပါနော်အကျုံးဝင်နေလားဒီကြလားကျေးဇူးတော်ပဲဖတ်ပါမယ်ဒီပြောရစာကန်ကြီးရှင့်ငယ်73မှာနော်ကိုပြောတယ်အေးတဲ့ခန်းကြီးရှစ်ကြောင်းပြောနေတာပါအဲ့တော့ငွေ73မှာရှိတယ်အဲ့ဒါလေးကိုတစ်ချက်ဖတ်စီစဉ်နဲ့တွေ့ရတဲ့နှစ်တော့ဘရင်ဂျင်တရားသိရွေမိတ်တော်မူတယ်ပထမဘရင်ဂျင်တရားကိုဟောင်းစီတော်ပြီးရွေးလျော်၍ဟောင်းတော်အရာမိဒီကကွယ်ပြောက်ချင်းတို့ရောက်လို့မိတယ်ဒီမှာဘရင်ဂျင်တရားဟောင်းဘရင်ဂျင်တရားဟောင်းဘာလို့လဲဆိုရင်ဘရင်ဂျင်တရားဘရင်ဂျင်တရားသိလို့ပြောတဲ့နေရာမှာလည်းဘရင်ဂျင်တရားဟောင်းကိုလည်းဘာဖြစ်လဲဟောင်းစီတယ်ဘရင်ဂျင်တရားဟောင်းစီတယ်ပထမဘရင်ဂျင်ကိုဟောင်းစီတယ်ဒါကြောင့်ဘရင်ဂျင်ဟောင်းလို့ခေါ်တယ်အဲ့ဒီဟောင်းတဲ့အရာမြည်တီကားတဲ့ရွေးလျော်ရွေးအကွယ်ပြောက်လို့နေတည်။ကျွန်ပြောပါမယ်။ပြည့်ညတ်တော်၁၀ပါးဒီနေ့ကျွန်တော်တို့တက်ရှည်တဲ့ကာလမှာအကျုံးဝင်လား။ပြောင်းသွားပြီဖြစ်တယ်။စသော်တစ်ပိုင်းဖတ်တာအဖြေတစ်မျိုးပြောင်းသွားတာ။ပြန်ပြေးပါမယ်။ပြည့်ညတ်တော်၁၀ပါးဒီနေ့ကာလမှာအကျုံးဝင်လား။လူသေးလား။နားတော့ပါကျွန်တော်ငငယ်တွေကဘာနဲ့ကြီးလာလဲဆိုရင်နည်းနည်းအရွယ်ရောက်လာပြီဆိုတာနဲ့အဖေအမေရဲ့စီကံချက်ဆိုတာအဖေအမေရဲ့ပါဇက်ကိုက်ထွက်လာတော့ဘယ်တော့စာမတော့မယူဘက်ကိုတွေပါမယူတာဟုတ်ဟုတ်နော်ဗန်းနိုင်တွေပါမယူဒါပေမဲ့စီကံချက်တွေပြောတယ်အဲ့ဟိုလိုမလုပ်နဲ့အဲ့လိုမသွားအဲ့လိုမစားနဲ့အဲ့လိုမလုပ်နဲ့အဲ့လူရဲ့သဘောပါလားတလားကျွန်တော်သမီးလေးတစ်ယောက်ရှိတဲ့ကောင်ကသမီးအကြီးလေးကသူကအဲ့ဒီအရွယ်ကိုသူရောက်တယ်လုပ်ဆိုရင်မလုပ်ဘူးအဲ့တော့သူလုပ်စီချင်မှာပြောမလုပ်နဲ့ဆိုလုပ်ပြီးချပြရတာဟုတ်ကဲ့သွားဆိုရင်မသွားမသွားနဲ့ဆိုသွားပြီးလားစပါတော့ပြောင်းပြန်ပြောတဲ့အကျွေးဘူကံနဲ့ရွယ်ခေါ်တယ်လာဆိုရင်မလာဘူးမလာနဲ့လာမယ်အဲလူရဲ့သဘောလူရဲ့သဘောဒီတိုင်းပဲဆိုလူကိုလေဖျားရဲ့ပြဉ္ညာမပြောနဲ့မိဘကထွက်လာတဲ့ဆုံးမစကားကလေးကိုပြောကြည့်ကလေးကပြောပြောတယ်မလုပ်ဘူးလုပ်ဆိုရင်မလုပ်ဘူးဖျားပြဉ္ညာမဟုတ်ဘူးနော်မိဘထွက်နှုတ်ကထွက်လာတဲ့စကားတော့လုပ်မလုပ်သွားမသွားစမစားမစားနဲ့စားပြီးကြုံရတယ်ကြည့်အဲ့ဒီရွယ်ကလည်းကျွန်တော်တို့ဖြည်းဖြည်းကြီးရကဲကြောင်းရောက်ကျောင်းရောက်တဲ့ခါမှလည်းဗာနဲ့တွေ့နေသလားကျောင်းစည်းကမ်းနဲ့တွေ့နေတယ်ကျောင်းစည်းကမ်းကျောင်းစည်းကမ်းကျောင်းကျိမှန်ရမယ်ရောက်တဲ့ကျောင်းတက်တာက9နာရီကျောင်းရောက်တာ17နာရီ17နာရီဆိုတာလွယ်ဤပဲရောက်တာလူကအပြင်းမှာဟမ်ဟုတ်ပြီနော်ဆိုတော့အိဗေကဆိုလိုချင်တာကျောင်းရောက်ရင်လည်းကျောင်းစည်းကမ်းနဲ့ကျွန်တော်တို့တွေ့ပြန်ပြဿနာဖြစ်ပြန်ပြီးကရောက်ပြီးရုံကန်ငယ်ဟုတ်ပြီပါရှိတယ်အမစည်းကမ်းချက်တွေတစ်ခါပေါ့တစ်ခါအကောင့်တရားလုံးဖတ်ပြီးပြည်စည်းကမ်းချက်တွေထပ်ဖတ်အောင်ဟုတ်ပြီနော်လက်ကြည့်ဖတ်ရစည်းကမ်းချက်တွေဖတ်ပြီးဝါဘဘဝစည်းကမ်းချက်တွေကဲဖတ်တယ်ကဲကျောင်းပြီးသွားပြီကျော်လည်းကျောင်းကပြီးသွားကိုယ့်အကူပြီးလိုက်တယ်တချို့ကျောင်းအဲ့တော့ဟုတ်ပြီကျောင်းပြီးသွားတဲ့အခါမှာကဲအပြင်ရောက်ပြီအလုံးလုံးအလုံးမှလည်းလုံးစီကန်းရှိတယ်အလုံးမှအလုံးကိုချိန်မဲ့ရောက်ရမယ်မရောက်ရင်လာစားပြောင်းသွားပါတယ်အလုံးကိုချိန်မဲ့သွားတယ်လုံးစီကန်းတယ်လမ်းသွားတယ်လမ်းစီကန်းရှိတာတစ်ခါကျွန်တော်လဲထဲမှာလဲထဲမှာလမ်းကူးတဲ့အခါကျုံးစံတိုင်းဟောဟိုမကြည့်ဒီမကြည့်ရတဲ့အခါကျွန်တော်ကူးနေကြတယ်အဲ့ဒါကူးတာဟိုဘက်ရောက်တော့ကားပြန်ပြီးစောက်တယ်ကျွန်တော်မသိတယ်မမြင်လိုက်ဘူးဟိုဘက်ရောက်တော့ဒီနေ့လာဆိုတော့ဘယ်လိုလာမှလဲဟိုကားပေါ်တက်ပါတယ်ပါပါဘာလို့ဒီကားလည်းတွေ့တာဟိုအဲ့ဒါကဲလက်ထိုင်အမလီအိုက်ကားလည်းမသိရင်ပဲတဲ့မှာတကယ်ဟိုအမှန်ကန်နေရာပဲလက်ကိုလူပြည့်အောင်စောင့်နေတယ်လူပြည့်အောင်စောင့်နေစောင့်တခါတော့ကြာလူပြည့်သွားတယ်အမေအခုလိုပဲစီးပြည့်ကပြည့်ကူးတယ်ဆိုတော့အဲ့တော့ရောက်တယ်ရောက်တော့ပါကဲမောင်းဆိုဘယ်မောင်းလဲဆိုအဲ့ဒါလက်ထဲမှာရုံရှိတာမမောင်းဘူးကဟိုကလာတာပဲမောင်းသွားတာဟာကဲမောင်းလို့လာတာပဲလာတာပဲတော့ဘာလို့လဲဆိုဒီလိုလေအဲ့လိုညီကြဖြတ်မကူးရတော့တံငွေစောင့်ရမယ်၄တောင်း6ဟမ်၄တောင်း6မရှိဘူးမရှိရင်လည်းရပါတယ်တဲ့ဒီမှာတဲ့ရစီကတင်းတင်းနဲ့ပတ်သက်တဲ့ခွေနှစ်နာရီစာရှိတဲ့ထန်ကြည့်ပါဟာကြည်ရတယ်အဲ့ဒီမှာကိုသီးတို့မြစ်တာတို့ဘာလို့လဲပါတယ်ပါကြီးတို့ကူးရပါညာထန်တရားတင်းတင်းတီတီမှာလာနေတဲ့ဟာကိုပြန်ကြည့်ရတယ်ပြီးတော့အားမရသေးဘူးလို့လည်းသိလားဒါမျိုးမဆောင်ရင်တော့အဲ့ဒီမှာရှိတဲ့ရစီကနဲ့ပတ်သက်ရတယ်ကလေးမြင်းအမီးကတင်းတင်းနဲ့ဘယ်လိုလုပ်ရလဲဝါတယ်ဆိုတာဘယ်လိုညင်းချဆိုတာဘယ်လိုလူဦးကုန်ကြော်တာဘယ်လိုသူများကားမောင်းလာရင်ကားနဲ့ပြန်ချင်းဆိုင်လမ်းလျှောက်ရမယ်ဆိုတာဘယ်လိုအဲ့ဒါလေးဖတ်ရတယ်သူတို့ပြောတယ်ကြောက်ပေးကြည့်တယ်နေတိုင်းလူရှိတာအဲ့ဒီနေတိုင်းစီနေတာပဲနေတိုင်းစီနေတာခွေတော်ဖြစ်တယ်ဆိုပဲပြရအောင်လို့ဆိုတော့ဒီပြရပါလေဒီလားကျွန်တော်တို့တွေလမ်းဘလောက်ရှောက်ရှောက်လမ်းစီကန်းကို
ဖောက်နေကြစေဖြစ်တယ်။ဒါတော့ဘုရားပြညာမဟုတ်ဘူးနော်။ကြောင်းတဲ့ကြောင်းစည်းကမ်းကိုကျွန်တော်တို့လင့်ရတဲ့သလိုဖောက်နေကြစေ။ဖေမီရဲ့ဆုံးမစကားဖေမီရဲ့ဆုံးမစကားလင့်ရတဲ့သလိုချိုးဖောက်နေကြစေဖြစ်တယ်။ဘာကြောင့်လူနဲ့ပြညာဟာမတည့်တဲ့သဘောကိုတွေ့ရတယ်။ဘုရားရဲ့ပရိညာသာရွေးဆိုးပြီ။အဲ့ဒီဘုရားရဲ့ပရိညာတောင်ပေါ်ကနေထွက်လာတဲ့ဆန်းနဲ့မှာအပေါ်ကနေအောက်ကိုရောက်လာတဲ့အချိန်မှာလူ3000တည်သွားတယ်။ဘာကြောင့်လဲ။အဲ့ဒီပြည်ညတရားပဲမှာရေးထားတယ်။ချောက်ပြား။စီကံချက်တွေပဲမှာရေးထားတယ်။တချို့ကလည်း white board ပုံမှာ။တချို့ကလည်းစာရွက်ပုံမှာ။တချို့ကလည်းအဲ့လို black board ပုံမှာမင်းနဲ့တရားပကြီးဆရာခေါ်ပြီးတရားရေးထားတာ။အပြင်ကတရားတော့မှာဘာဖြစ်လို့ပြည်ညတရားဟောင်းကိုလူမတည်နိုင်လဲဆိုရင်အပြင်ကအရာအတွင်းထဲထည့်ဖို့ကြိုးစားလို့။ပြန်ပြောမယ်တော့ဘယ်ကအရာ?အပြင်ကအရာအတွင်းထဲထည့်ဖို့ကြိုးစားလို့။ချောက်ပြားပုံမှာရေးထားတဲ့ပြည့်ညစေချက်မပြောနဲ့ပထမတစ်ချက်တော့အောက်မရောက်သေးဘူးထောက်ပြီးသား။အပြင်ကအရာအแทကိုထဲကိုကြိုးစားတာနောက်ဆုံးဘာနဲ့ဆုံးလဲဆိုတာတည်ခြင်းနဲ့ဆုံး။ညဘာသာတရားဆိုတာဘာဘူးတနည်းအားဖြင့်ဘာသာတရားကြိုးစားခြင်းရဲ့နောက်ဆုံးကဘာဘူးလုံနဲ့ဆုံးရင်ဆုံးမဆုံးရင်တည်ပဲ။နောက်ခုပဲရှိတယ်။အဲတော့အဲ့ဒီပညာတရားပရိညာတရားဟောင်းဘုရားကတော့ပေးလိုက်တယ်။လူကတည်တယ်လားမတည်တယ်ဘာကြောင့်လဲတည်တာ။ကြောက်ပြားအแทထဲလို့မှမရဘူး။ကျွန်တော်ဒီနေ့စားရတာအစားအစာတော့ကြောက်ခဲမဟုတ်ဘူးကြောက်ခဲစားကြည့်ကျွန်တော်တို့စားရင်ပြဿနာတက်ပေါ့။ကြောက်ခဲကိုစားရင်မချိနိုင်ဘူးအစာရနေရာတွေပေါက်ကုန်ပါ။မာနဲ့အစားကစားလို့မရဘူး။မာရဲစားတာဆိုတော့အဲ့လိုကဲဒီမှာစားလို့ရတယ်။ဟုတ်ပြီနော်။ဒါဆိုရင်စဉ်းစားကြည့်အဲ့ဒီကြောက်ပြောင်းမှာရေးထားတဲ့ပြည့်ညက်ချက်ကျွန်တော်တို့အထဲကိုထည့်မယ်ဘလို့လို့ဆက်ပြေးမလဲမဖြစ်ဘူးသိတာပဲဒီတိုင်းပဲ။အဲ့ဒီဖရားရဲ့ပြည့်ညက်ဖရားရဲ့စံချိန်ကျွန်တော်ကိုပြေးတဲ့တိုင်းကဲမင်းတို့လောက်ကြကွာလို့ပြေးလိုက်အပြင်ကအရာအแทကိုထည့်ဖို့ကြိုးစားနောက်ဆုံးမှတည်ခြင်းနဲ့လမ်းဆုံး။အဲ့တော့ပြန်ပြီးပါမယ်။ဘယ်လိုတရားဟောဖို့လူပါကြောင့်မတည်နိုင်တာလဲ။အပြင်ကအရာအแทကိုထည့်ဖို့ကြိုးစားလို့။အပြင်ကစီကံချက်အแทကိုထည့်ဖို့ကြိုးစားလို့။အပြင်ကဆုံးမဩဝါဒအထဲကိုရောက်ဖို့ကြိုးစားလို့ဆင်မပြေဘူးမတည်နိုင်ဘူးဒါကြောင့်ဘုရားကဘာလို့မကြည့်ရှုဘူးမပြေစုကောင်းရေးကြီးတဲ့ပိုင်းရောက်လာပြီအဲ့တော့ဟိဘရဲဝါစာခန်းကြီး၈အငယ်30ကနေ12ကိုကြည့်ရအောင်လမ္ဘာလာကမဘာလာကငါတို့တည်ကြလေပြီဒုက္ခနာသည်သူတို့ပြည့်များကိုတိခတ်ပြီသူတို့ပြည့်မာခြင်းလိုချူခြင်းများကိုမအောင်နေပဲနေဘူးထာဝရဘုရားမိတ်တော်မူ၏။ကောင်းပြီအဲ့ဒီသုံးပတ်ကိုသေချာကြည့်စေချင်တယ်။နောက်ကာလအခါဆိုတာဒီနေ့ကျွန်တော်တို့ရောက်နေတဲ့ကာလကိုပြောတာ။အဲ့ဒီကာလအခါတဲ့ဣသရေလအမျိုးသားတွေမှာငါပေးရတော့ဣသရေလတို့ပြောရင်ကျွန်တော်တို့နဲ့မဆိုင်ဘူးလို့မထင်စေချင်ဘူး။သင်ယုံကြည်သူဖြစ်ရင်အာဗြဟံမျိုးတော်ဖြစ်တယ်။အာမင်။ဟုတ်ပြီနော်ခရစ်တော်နဲ့ဆက်ဆံရင်အာဗြဟံမျိုးတော်ပဲဖြစ်ပြီးဂတိတော်အတိုင်းအမွေနဲ့အရာ၌တည်ကြ၏။အာဒီကကြီးတောင်းနေတဲ့29မှာဆိုတော့ဒါဆိုရင်ခရစ်တော်နဲ့ဆိုင်တဲ့ကျွန်တော်တို့ကတနည်းအားဖြင့် spiritual ဝိညာဉ်ရေးရာ Israel လို့ခေါ်တဲ့ Jew မျိုး Israel မျိုးတွေဖြစ်သွားတာခရစ်တော်အားဖြင့်နော်ခရစ်တော်နဲ့ဆိုင်ဆိုတော့ကြောင့်အဲ့ဒီ Israel မျိုးမှာပြီးမဲ့ငါပြီးမဲ့ပြည်ညတရားသိမှုကငါထာဝရဘုရားသည်ငါပဋိညာငါပညာတို့ကိုသူတို့စိတ်ဝိညာဉ်တဲသို့တွင်ပြီးသူတို့နှလုံးပေါ်မှာရေးထားတယ်ကဲပြီးပါမယ်ပြည်ညတရားသိကိုသူကတည်နိုင်သလားမတည်နိုင်ဘူးလားပြဉ္ညတရားအဟောင်းဖို့ဘူးနော်မဟောင်းဘက်ကတည်းအဲ့ဒီပြဉ္ညတရားသိကိုလူကတည်နိုင်လားမတည်နိုင်ဘူးလားတည်နိုင်တယ်တည်နိုင်လားတည်နိုင်ဘူးလားတည်နိုင်ကျဆောက်တေချာဖတ်ပြီးဖြေရအောင်အခုပြောရတာအငယ်30ဖြစ်တယ်ဟုတ်ပြီနော်ပြန်ပြီးပါမယ်ပြဉ္ညတရားဟောင်းကတော့လူမတည်နိုင်ဘူးတေချာပြီကဲပြဉ္ညတရားသိကိုလူတည်နိုင်လားမတည်နိုင်ဘူးလားတည်နိုင်လားတည်နိုင်ပါဘူးမရေးတော့ဘူးတည်နိုင်တယ်မတည်နိုင်ဘူးတစ်ခုမှမရေးဘူးတစ်ခုမှမရေးတာလားဘာပြောလဲဒီလားတေချာတော့နာပညာတို့ကိုသူတို့စိတ်ဝိညာဉ်တဲ့သို့သွင်းထားပြီးသူတို့နှလုံးပေါ်မှာကျွန်တော်တို့တည်တယ်မတည်ဘူးဘုရားကလေးမဆိုင်လို့လည်းမလို့ဒီကြားတော့ပြဉ္ဉတရားတဲ့မှာကျွန်တော်တို့တည်နိုင်လို့ပြဉ္ဉတရားတဲ့ခံစားရမှာမဟုတ်ဘူးမတည်နိုင်လို့ခံစားရမှာလည်းမဟုတ်ဘူးတခုပဲဘုရားကတည်တယ်မတည်ဘူးသူဘာပြောသူသွင်းထားမယ်ပဲပြောတယ်ဘုရားသူ့လို့သူလုပ်တယ်ဒီကြားတော့မှာသင်တို့စိတ်ဝိညာဉ်တဲ့သို့ငါပညာတို့ကိုမလုပ်ထားမယ်သွင်းထားမယ်သူတို့နှလုံးပေါ်မှာရှင်းထားဒီတော့မတီဆိုရဲစကလုံးမတီရဲဆိုရဲစကလုံးမလာဘူးเนาะမလာရသေးလားဖခင်ကသင်ရဲ့စိတ်နှလုံးထဲကိုစိတ်ဝိညာဉ်ထဲကိုတွင်ထားမယ်ဟုတ်ပြီเนาะပြီးတော့နှလုံးပေါ်မှာရေးထားမယ်အဲ့ဒီစကလုံးကိုပါအဲ့ဒီဖခင်ရဲ့ပညာကိုဒါကြောင့်မို့လို့တဲ့သူတို့အပြစ်များကိုဖခင်ကစီရင်မလားသိခံမလားအောက်ကိုကြော်သွားပြီအခုငယ်ဆက်နှစ်ကိုရောက်သွားချိုးကငါသည်သူတို့အပြစ်များကိုသိခံပြီအပြစ်မရှိလို့မဟုတ်ဘူးရှိတဲ့အပြစ်ကိုဖခင်ကသိခံပြီနောက်တစ်ခုသူတို့ပြည်များချင်းလုံကျူးချင်းများကိုလည်းမအောင်မိပဲနေဘာလို့ပဲနေပြီမအောင်မိမအောင်မိပဲနေပြီဆ
အဲ့ဒီမှာတွေ့ရတယ်ဒါကြောင့်မလို့လေအဲ့ဒီကာလမှာအဲ့ဒီပရိယတရားအသက်ကိုပေးတဲ့ကာလမှာအကြီးဆုံးသောသူကလည်းငယ်ဆုံးသောသူတွေအောင်ထာဝရဘုရားကိုတည်တော်လို့အချင်းချင်းဆုံးမဩဝါဒမပေးရကြအကြောင်းမူကားကုန်လို့အဲ့ဒီအကြီးဆုံးကလည်းငယ်ဆုံးတွေအောင်ငါ့ကိုတည်ကြလိမ့်မည်လို့ပြောပရိယတရားအသက်ကြောင့်ပြန်မေးပါမယ်ပရိယတရားအသက်ကိုလူကတည်နိုင်လားမတည်နိုင်ဘူးလားဘာမှမရှိဘူးပရိယတရားအသက်မှာဘုရားသခင်ကသင်ရဲ့စိတ်ဝိညာဉ်တွေကိုတွင်းထားမယ်သင်ရဲ့နှလုံးထဲမှာရည်ထားမယ်လက်ကြွရအောင်အင်ပုတ်မှန်ရင်အစားမစားရအောင်ပဲရှိဘူး။စားချောင်းနဲ့နေဆိုရင်တော့ဘာမှမလုပ်ဘူး။ဆူတောင်းတော့စိတ်မပါဘူး။ဆိုပိုက်စားတော့အင်ပုတ်မရှိဘူး။အင်ပုတ်မရှိဘူး။စပ်ပြပါကြည့်။ဖခင်ကအဲ့ဒီတင်းရဲ့စိတ်ဝိညာဉ်တွေကိုတွင်းထားမယ်။နှလုံးပေါ်မှာရေးထားမယ်ဆိုတာဖခင်သခင်ရဲ့ input ကိုပြောတာ။ဖခင်သခင်အတွင်းထဲမှာဘာထည့်ထားလဲဆိုတာပြောလိုက်။အဲ့တော့ဒီချာနာတော့မှာအဲ့တော့ဖခင်သခင်ကတင်းရဲ့စိတ်ဝိညာဉ်တွေကိုတွင်းထားမယ်။ဘယ်မှာရေးထားမယ်ပြောတာ။နှလုံးပေါ်မှာရေးထားမယ်။ဒီဘဘေဘမှာရေးထားမယ်နှလုံးပေါ်မှာအင်းရဲ့နှလုံးသားပေါ်မှာအဲ့ဒီပြည့်ညတ်ကိုရေးထားမယ်လို့ပြောဒုတိယမိကုန်းကိုဖြေတော့မယ်ခုနကပရိယတရားဟောင်းကိုဘာကြောင့်မတည်နိုင်လဲဆိုတာပြောခဲ့ပြီအပြင်ကအရာအတွေ့ကိုထည့်ဖို့လို့ဆိုတာကဲပရိယတရားအစ်ကိုရောက်တဲ့အခါမှာဘုရားသခင်ကပရိယတရားဟောင်းမှာရှိတဲ့ပြည့်ညတ်တွေကို discount ချပေးတာလားဟုတ်လားပြည့်ညတ်က10ပါးထဲမှာ 90% discount ချတယ်ကွာတခုပဲလိုက်လို့ပြောတာလားဟုတ်လားအဲ့ဆိုတော့ဝိညာဉ်ရေးရတဲ့မှာဝိညာဉ်ရေးရတာ discount မရှိဘူး discount မရှိဘူးဖြတ်လန်းမရှိဖြတ်လန်းမရှိဘူးပြောပြမယ်ဝိညာဉ်ရေးရတဲ့မှာဝိညာဉ်ရေးရတာ discount မရှိဘူး discount မရှိဘူးဖြတ်လန်းမရှိဘူးဖြတ်လန်းမရှိဘူး discount လို့ကြည့်အပြင်မှာတော့အဆင်ပြေတယ် Harry Raya ဆို discount ဝင်လိုက်ရှာလို့ဝင်တာဒါတော့ discount မဟုတ်ဘူးဆိုတော့ဆိုလိုချင်တာကဘာလဲဆိုရင်ဝိညာဉ်ရေးရတဲ့မှာတော့ discount မရှိဘူးဘုရားသူ့ရဲ့ပညာနဲ့ပတ်သက်ရင် discount မချဘူးတရားဆိုရင်တရားဘရင်ရဟောင်းတော့တရားဆိုရင်ဘရင်သက်ပါလေဒါဆိုရင်ခုနပြောပြောပါတော့မယ်ဒီနေ့ကျွန်တော်တို့တက်ရှင်တဲ့ကာလပြဉ္ဇတရားတဲ့ကာလမှာပြဉ္ဇတော်ဆေပါအကြောင်းဝင်လာဆိုရင်ဝင်တယ်ဘာကြောင့်မသိလားပြဉ္ညာမပြောင်းတဲ့နေရာပြောင်းသွားတာပြဉ္ဇတရားတဲ့ဆိုတော့ပြောမယ်ဒီချာတော့မှာပြဉ္ဇတရားဟောက်ပေါ်မှာရေးတယ်ကြောက်ပြားပေါ်မှာပြဉ္ဇတရားတဲ့ဒီမှာရေးတယ်နှလုံးသားပေါ်ဒါဆိုရင်ပြဉ္ညာပြောင်းလာတာနေရာပြောင်းလာတာနေရာပြောင်းသွားတော့ပြဉ္ဇတရားတဲ့ဆိုတာအဲ့ဒီပြဉ္ညာတွေအားလုံးဘုရားသခင်အမလေးအားလုံးကိုဖယ်ပြီးလိုက်ပြီငါတို့ကယေရှုတရားတွေမှာဒီချာတော့မှာပညာလို့ပြောရင်ကျမ်းစာကဆိုလိုတဲ့ဆိုလိုရင်၃ခုရှိတယ်ပညာ၃မျိုးရှိတယ်နံပါတ်၁ devotional law လို့ပြောတယ်ဒါပြောပါမှာ law လဲ devotional law devotional law ဆိုတာဝိပုကျင်းဆိုင်ရာပညာပြောပါဘာပညာလဲဝိပုကျင်းဆိုင်ရာပညာနံပါတ်၂ moral law လို့ခေါ်တယ် moral law ဆိုတာကျင့်ဝတ်ဆိုင်ရာပညာပြောပါဘာပညာကျင့်ဝတ်ဆိုင်ရာပညာဒါပြောမယ်နံပါတ်၁ပါ devotional law ဝိပုကျင်းဆိုင်ရာပညာနံပါတ်၂ moral law ကျင့်ဝတ်ဆိုင်ရာပညာနံပါတ်၃ civil law နိုင်ငံဆိုင်ရာပညာပညာ၃မျိုးရှိတယ်ကျမ်းစာထဲမှာဆိုလိုတာနံပါတ်၁ဝင်ကြီးချင်းဆိုင်ရာပညာနံပါတ်၂ကျင့်ဝတ်ဆိုင်ရာပညာနံပါတ်၃နိုင်ငံဆိုင်ရာပညာကဲကျွန်တော်တို့ကဒီနေရာမှာခုနကဟေဗြဲရှုအငယ်၃မှာဟောင်းသောအရာဤဒီကရွေးလျော်၍ခွေပြောက်လို့ဤတတိလို့ပြောတဲ့အခါမှာအဲ့ဒီ devotional law ကိုဘုရားဖယ်လိုက်အကြောင်းဒီနေ့ကျွန်တော်တို့ကပြဉ္ဇတရားသိက္ခာလမှာဘုရားစီကိုသွားဖို့ဘုရားကိုကုကွယ်ဖို့အတွက်အကောင်တွေယူပြီးတတ်เสียမလို့တော့ဘူးမလို့တော့ဘူးအဲ့ဒီ devotional law လို့ခေါ်တဲ့ဘုရားကိုဝတ်ပြုခြင်းနဲ့ဆိုင်တဲ့ပြဉ္ဇတွေအကောင်လုံးဘုရားသခင်ဖယ်လိုက်ပြီဒါပေမဲ့အောက်ကတစ်ခုမဖယ်ဘူးနော်အောက်ကတစ်ခုမဖယ်ဘူးအောက်က moral law နဲ့ devotional law ဘုရား I'm sorry moral law နဲ့ civil law ကိုဘုရားသခင်မဖယ်ဘူးဆိုတော့ပြဉ္ဇတရားသိက္ခာမှာရှိတဲ့ Jesus တော်ကြောင့်မလေးရှားနိုင်ငံမူလာတဲ့အခါဘေးတို့လောက်သေးတာကြီးသွားပြီဒီစာမှာလည်းဟိုကရေးထားပြီးတယ်ဟုတ်ပြီနော်ဟုတ်ပြီနော် trafficking drug it's penalty addict debt to penalty အဲ့ဒါရပါလဲဆိုရင်တေတံပေးခြင်းခံရမယ်ဝိစီဝကုန်သွင်းအဲ့ဒီဒီစာမှာတခါလည်းပါအဲ့ဒါပါလဲဒီနိုင်ငံရဲ့ဥပဒေကျေးဇူးတရားထဲမှာရှိလို့ကျွန်တော်ဘိန်းဘိန်းတို့ယူလာပြီးရောင်းကြည့်ပါဘာဖြစ်မလဲဒီချိန်ဒီနေရာမှာမရှိတော့ဘူးတော့ထိုင်ပေါ်ထိုင်ဒီလောက်ပြီးဒီချိန်ဆိုရင်ဒီစိတ်ကတိုင်ပြောတာဆိုတော့ကျွန်တော်ကနောက်တစ်ခုကပါလဲ moral law ကျေးဇူးတရားနဲ့မှာငါတို့ကပြဉ္ဇတရားတဲ့ထဲမှာမိဘကိုနိမဲကဆပြောလို့မရဘူးမိဘကိုနိတဲ့ခါလည်းတော့မလုပ်နဲ့တော့ပြဿနာရှိတယ်။ဒါဆ
ဟုတ်ပြီနော်ဖျားငယ်အမလေးပြညတ်တရားထောင်းနေကိုဖဲ့လိုက်ပြီအဲ့တော့ခြေဆုပ်ပြားလိုက်ပါခြေဆုပ်ပြားလိုက်ပါပတ်ဆက်ချင်းပြောင်းပေးနေရတယ်ဘယ်သူပြောလဲဘယ်သူပြောလဲခြေတော်များနေခြေတော်မားနေဟုတ်ပြီနော်ဘယ်သူပြောလဲအခြေဆုပ်တရားထဲမှာကွန်ဆာလို့ရတယ်ဘယ်သူပြောလဲကျက်စာထဲမှာမပါဘူးလေဒါမှလည်းကွန်ဆာလို့ရတဲ့ဟာပြရတာဟုတ်လားဟုတ်ကျက်စာထဲမှာအရက်တော့မပြောဘူးဘယ်သူပြောလဲကျက်စာထဲမှာမပါဘူးလေဟုတ်ပြီနော်ကျက်စာမှာစနေမတော့လဲဆိုတာပါလားဟုတ်ပြီနော်ကျတဲ့မှာပေါ့ပရားခင်ကဘရင်တရားအစ်စ်ကိုပြီးတဲ့ခါမှာအဲ့ဒီဘရင်တရားအဟောင်းမှာရှိတဲ့အရာတွေကိုဘုရားဖယ်လိုက်ပြီ။ဒါမှသွားတွေ့တဲ့လူပါချက်အောင်ရက်ချင်းပါ။ဘာဖြစ်မလဲ။ဂျေဇုတရားထဲမှာလေဂျေဇုတရားထဲမှာစမ်းကြည့်ပါလား။ယတနာရှိတယ်ဟုတ်ကဲ့လား။အဲကြောင့်ဘုရားဖယ်လိုက်တာဘာလို့လဲဆိုရင် devotion နဲ့ဘလို့ would you just say ပညာကိုဖယ်တာ။ကျေဝဲဆိုင်ရာပညာတွေဘုရားမဖယ်ဘူး။နောက်တစ်ခုနိုင်ငံဆိုင်ရာဥပဒေတွေဘုရားမဖယ်ဘူး။အမေအဲ့ဒါလေးအားလုံးရဲ့အချက်ပါဖျားရဲ့ပညာကိုအဲ့ဒီပညာတွေသွင်းထားမှပြောတာမဟုတ်ဘူးနော်ဆိုလိုချင်တာအဲ့ဒီပညာတွေရှိနေတယ်ဒါပေမဲ့အတိတ်ကတင့်ရဲ့အတွင်းထဲကိုကျွန်တော်ကျမရဲ့အတွင်းနှလုံးသားမှာဖျားရေးထားတဲ့ပညာအဲ့ဒါဖျားသခင်ရဲ့စံချိန်တည်မှုတော့ပညာဘာလို့လဲတဲ့ကိုသွင်းထားတဲ့နှလုံးသားပေါ်မှာရေးထားတာဖျားရဲ့အမှုတော့ယေရှုဘုရားကကျမ်းစာထဲမှာပြောတယ်လူသည်စိတ်နှလုံးအပြည့်ရှိသည့်အတိုင်းနှုတ်မွက်တတ်သည်ပြောပါဦးလူသည်လူဒီစေလုံးရှိရှိဒီတိုင်းနှုတ်မတဲ့အိပ်ပဲပါလေလူပြင်ကိုထွက်လာတဲ့စကားဖယ်တဲ့ကအရင်ထွက်လာလာလဲဆိုရင်စိတ်လုံးထဲရတာအမင်းကမရှိဝင်မနဲ့ပြောလိုက်တာမချန်စီပဲနဲ့ကမဟုတ်ဘူးပြောချင်တာကြာပြီအခုရင်းမရလို့ချောင်းနေတယ်အခုကပြောထုတ်လာအမင်းငါစိတ်မပါပါဘူးပြောတာပြောလိုက်တာမဟုတ်ဘူးအထဲမှာချန်စီပြီးတာစိတ်လုံးအပြည့်ရှိတဲ့အတိုင်း तू output တကယ် तू input လုပ်ထားတဲ့အတိုင်း output ထွက်လာတာဒါပဲစိတ်လုံးပြည့်ရှိတဲ့အတိုင်းနှုတ်မတဲ့ဒါသိစမ်းတာဘရင်တရားအသက်ကာလမှာအသက်ရှင်နေယုံကြည်သူဆိုတာဘရင်တရားအသက်အတွင်းတည်းကိုထင်ထားခြင်းခံရတယ်။အဲတော့စီကန်ဂျက်ဆိုတာတင်အပြင်းအယောင်ကြိုးစားပြီးနားထောင်နေရတယ်မဟုတ်သေးဘူးတင်အပေါ်ပါနေတာ။အပေါ်ပါနေတာ။ဖျားကတင်မတောင်းဆိုရင်လည်းပဲတင်မတီနိုင်ရင်လည်းပဲသူ့ရဲ့ပြည့်ညတ်တရားသူ့ရဲ့ဘရင်တရားအသက်ကိုအတွင်းတည်းမှာတွင်ချပြီးဖြစ်တယ်။အာမင်။အာမင်။တင်တောင်းဆိုလို့မဟုတ်ဘူးကျွန်တော်တို့ကောင်းလို့မဟုတ်ဘူးဟုတ်ပြီနော်။ကျွန်တော်တို့ကမျောလင့်နေလို့မဟုတ်ဘူးမတောင်းဆိုရင်လည်းမမျော်လင့်ရင်လည်းဘုရားကသွေးထားပေးပြီးဖြစ်တယ်အဲ့ဒါအင်ပုတ်ပဲဒါဆိုရင်ဘာလဲဒီလားဘုရားရဲ့ပြည့်ညတ်ဆိုတာအဲ့ဒီအထင်းမှာထိတ်ထားတဲ့အတိုင်းပြည့်ကိုပြန်ထွက်လာဖို့ကြာအာမင်အဲ့ဒီဘုရားရဲ့ပြည့်ညတ်ထဲမှာပါတယ်ဘုရားအကုန်ပါတယ်ဘုရားကိုချစ်တဲ့သဘောနဲ့ဘုရားကိုချစ်တဲ့သဘောနဲ့တုံ့ပြန်အသက်ရှင်တာတွေလည်းပါတယ်ဘုရားကိုကုကွယ်ခြင်းတွေလည်းပါတယ်မိဘကိုယူဆစာပြုတာလည်းပါတယ်သူ့ဆောင်မခိုးတာလည်းပါတယ်ဘုရားဥပုံတွေကိုတတ်ရှင်းစေတာလည်းပါတယ်အဲ့ဒါတွေအားလုံးကအပြင်ကနေဆုံးမလာပါဘုရားကဘာလို့လာမှာလဲစိတ်ထဲမှာလာမယ်ခင်ဗျာအဲ့ဒါတော့ဘာလို့လာမှာလဲ။ဟုတ်ပြီနော်။တကယ်တော့ပြင်းတရားအသက်ကာလမှာအသက်ရှင်နေယုံကြည်သူဆိုတာအဲ့ဒီပြည့်ညတ်တွေအတွင်းထဲမှာထည့်ထားခြင်းခံရတာ။သူကပြည့်ညတ်ရဲ့အချက်မှရှိတယ်။ဘာကြောင့်လဲ။အပြင်ကအရာကိုစူးစမ်းပြီးလုပ်ဆောင်နေတာမဟုတ်ဘူး။ဟုတ်ပြီနော်။အတွင်းထဲမှာထည့်ထားခြင်းခံရတာ။ဒါကြောင့်အတွင်းထဲကလည်းအပြင်ကိုပဲစီထွက်တယ်။ယုံကြည်သူကောင်းတဲ့အခြေချက်နဲ့ဆိုတာဒီတိုင်းပဲအတွင်းထဲကအရာအပြင်ကိုစီထွက်တယ်။တခါလေမှာ input မားတဲ့အခါမှာ output အမားတွေလည်းရှိပါတယ်။ယုံကြည်သူဖြစ်တဲ့အစားလေး input မားတဲ့အခါမှာဘာဖြစ်လဲဆို output အမားတွေပြန်ထွက်လာတဲ့ဟာလည်းအမားတွေရှိတယ်။ဒါပေမဲ့ပြန်ပြီးပြင်ရင်တရားသက်ထဲမှာဘုရားသခင်တင့်ကိုဘာထည့်ပေးလဲဆိုတာစင်ကြင်မှာသူ့ရဲ့ပြည့်ညတ်တော်တွေကိုတင့်စိတ်ဝင်ရတဲ့မှာသွင်းထားပြီးတင့်နှလုံးထဲမှာရေးထားတယ်။ဒါကြောင့်မလို့သိချင်တာ။အရင်တော့ကမတည်ရတဲ့ကြောင့်မကြည့်ရှုမပြုစုအခုတော့ဘုရားရဲ့သွင်းထားခြင်းနဲ့ရေးထားခြင်းကြောင့်ဘုရားကအပြစ်တွေရှိရအောင်မလုပ်ဘူးလေ။သိခံတယ်။ဒါကြောင့်နားထောင်ပါပရိညာတရားဟောင်းတမဟောင်းကတော့ပါလို့ပြမှန်သိပဲရစ်ဘရောရင်မင်းတော့သိတယ်ဘုရားရှိကိုဝင်တဲ့အချိန်ပါလေညမအေးရောညအေးရင်အိမ်မှာတည်းမှာမကောင်းတဲ့အရာတွေဘက်မှာဆိုလို့သူ့ကိုပေးနာတာပြညာတိချမ်းသာတွေဖတ်ပြနေရတယ်ဟုတ်ပြီနော်အဲ့တော့မသက်ရှင်းမဲ့တဲ့အထဲကိုဝင်သွားကြည့်အထဲရောက်တန်းသိတယ်ဘယ်အထိသိနေသေးလဲဆိုတော့တမဟောင်းတို့ပြီးသိနေတယ်တမဟောင်းတို့သိနေတယ်ပေဒရုရှိမှာလာပြီးတော့အကုန်လုံးပါဆိုပြီးလူတွေအကြောင်းလာပြောတာလင်းအရင်ဟုတ်ပြီနော်ယောက်ျားရင်လာတဲ့သိတယ်မိန်းမဖတ်သိတယ်ယောက်လို့ချီးစင်းအောင်ဆက်သိတယ်မာရင်တန်းတည်ဒီမတီးတော့ကြောက်ပါမလို့ဘူးမကြည့်ရှုဘူးပြည့်စုံဒီမှာကြည့်ဘရင်တရားတဲ့ကာလမှာဘုရားသွင်းထားခြင်းနဲ့ဘုရားနှလုံးသားပေါ်မှာရေးထားခြင်းကိုခံရတော့ကျွန်တော်တို့အပြစ်မရှိဘူးလားယုံကြည်သူဖြစ်ပြီးအပြစ်ကထပ်မရှိဘူးလားထပ်ရှိနေတော့ဒါပဲဘုရားမလုပ်နဲ့တီးခံပဲတဲ့ဗျာဟာလေလုယာအာမင်နောက်တစ်ခုအဲ့ဒီအပြစ်တွေပြင်းမာခြင်းလိုချူခြင်းများကိုဘုရားမှတ်ထားမှလားမအောင်ပေပဲနေမှာလားမအောင်ပေပဲနေတယ်အာမင်အဲ့ဒါဘရင်တရားတဲ့ဘုရားပြုတ်ပေးတဲ့အရာဖြစ်တယ်အဲ့တော့ဒီဘက်ကလာအခုပြင်ရတရားတဲ့ကာလမှာမှားတယ်ချက်ချင်းလဲသေးလားမသေးဘူးဘုရားတိခံတယ်မှားတဲ့အရာလွတ်ကျူးခြင်းတွေဘုရားမှတ်ထားလားမအောင်မိပဲနေတာအာမင်ဒါမဲ့တစ်ခုတော့ရှိတယ်
ဘုရားရှိမှာကိုမာကြောင့်ပြောပြီးပြီဘုရားရှိကိုလာရင်ဘာမှမပါရင်နေပါပါဘူးလို့လေနောင်တပါဘူးလို့လေဘုရားသခင်သီးခံကြောင့်ဘုရားသခင်မအောင်မိပဲနေကြောင့်ပြန်ဝင်ခံမှာမားရင်မားတဲ့အကြောင်းကိုဝန်ခံပြီးလာခဲ့ပါအဲ့ဒါနောင်တလို့ခေါ်တယ်အဲ့ဒီနောင်တပါရင်ဘုရင်တရားအစ်စ်ရဲ့အရှင်ကသင်ကိုအချိန်ပြည့်ကျူဆိုတယ်အာမင်လူဖွဲ့စည်းကသင်ကိုကျူဆိုခြင်းမှာကျူဆိုမယ်ဟုတ်ပြီနော်ဂိုင်းကနာကသင်ကို welcome လုပ်ခြင်းမှာလုပ်မယ်ဒါပေမဲ့ဘုရားကအဲ့ဒီနောင်တပါပြီးလာရင်သူ့ရဲ့ဘုရင်တရားတဲ့မှာပြောပြတာအဖြစ်တွေကိုသီးခံမယ်လုံချူခြင်းဖြစ်ပါခြင်းတွေကိုမအောင်မိပဲနေမယ်လို့ဘုရားပြောထားတယ်။ဘာကြောင့်လဲ။အဲ့ဒီဘုရားရဲ့ပြည့်ညတ်ကျွန်တော်တို့ထင်မှတွင်ထားလို့ဖြစ်တယ်။အာမင်ကျသဘာဝလိုက်ဆိုတင်းတို့မူကတင်းတို့ကဘောင်းမိုက်ထဲမှာအပွေတော်အလင်းတော်တဲ့သူခေါ်သွင်းတော်မူသောသူဤငုံခြေသူများကိုဖော်ပြစေခြင်းကငုံခြေသူများရွှေချေတော်မူသောမျိုးဖြစ်ကြ၏မင်းစည်းစိမ်ရှိသောယေဘရဟိမျိုးတန်ရှင်တော်လူမျိုးပိုင်ထိုက်တော်မူသောအပေါင်းသင်ဖြစ်ကြ၏တစ်ပေနှင့်ကိုမင်းကလည်းဒီကြားရတယ်ပြောခဲ့ပါတယ်ဆိုဒီညာမှာပြောတဲ့ဘင်းစီစဉ်ရှိသောယေဘရဟိမျိုးဘာလို့လဲဆိုရင်မောင်မိုက်ထဲကနေအံ့ဖွယ်သောအလင်းထဲကိုခေါ်သွင်းခြင်းခံရတဲ့သူခေါ်တဲ့နောက်ဘုရားသူကိုလက်ခံယူကြည့်တယ်လို့ပြောလိုက်မှာကောင်းပြီအဲ့တော့ဘာရဲ့ရပြလဲဆိုဘင်းစီစဉ်ရှိသောယေဘရဟိမျိုးတိတ်ချမှတ်အောင်ပရိညာတရားအောက်ကလာတော့ကပထမပရိညာတော့ကပထမဝတ်တော့ကအရှက်အရာလူတိုင်းကိုဘုရားပေးပါလားမပေးဘူးမပေးဘူးမပေးဘူးဒါပေမဲ့အခုပရိညာတရားအတိတ်ကာလမှာယုံကြည်သူတိုင်းကိုဘုရားကယေဘရဟိရဲ့ရပြအာမင်အဲ့ဒါပရိသတ်တရားတွေမဟုတ်ဘူးဒါကြောင့်နှလုံးသားနောက်တစ်ခုဒီမှာယုံကြည်သူဆိုတာတွေ့ရတယ်အဲ့ဒီအရာရာယုံကြည်သူတိုင်းနဲ့ဆိုင်ဒါတော့မှကျွန်တော်တို့ကကိုယ့်အကူပြန်ခွဲတာတော့အာဗရန်လို့သူလို့လုပ်တာကိုယ့်အကူမေကုံမေကိုယ့်အကူအဖြစ်ဖြစ်ဖြစ်နေတာမဟုတ်ဘူးဒါကြောင့်မှကျွန်တော်တို့ကပါတယ်ဥလိတက်ဆိုရင်အမှုတော်ဘုသူဆောင်တဲ့ဆရာလေးရှိတယ်အဲ့ဒီငလေးဘုသူဆရာလေးပေါ့ပါโอเคပရိသတ်ဝင်ဘုသူဆောင်အမလီသူတို့ဘက်ကြီးများလို့လုပ်တယ်မဟုတ်ဘူးမေဆွေဒီမှာရှိတဲ့ကျွန်တော်တို့အားလုံးကဘာရရခံစားရလဲရစ်ဘရိုရရခံစားရတဲ့ယုံကြည်လက်ခံတဲ့နေ့မောင်မိုက်ထဲကနေအံ့ဖွယ်တော်အလင်းထဲကိုခေါ်သွင်းခြင်းကိုလက်ခံတဲ့နေ့ကစပြီးအဲ့ဒီပရိညာတရားအစ်အရာယုံကြည်သူတိုင်းဟာရစ်ဘရိုဖြစ်ကြတယ်။အာမင်။နောက်တစ်ခုကျမ်းစာထဲမှာကြည့်တဲ့အခါမှာရှောဝါခရုဝင်ထဲမှာယေရှုဘုရားကပြောတယ်ငါဟာကောင်းကင်ကကြားတဲ့အသက်မုန်ဖြစ်တယ်။ကျမ်းပိုက်တော်ဘုရားတော်။ဘာပြောလဲ။ငါဟာကောင်းကင်ကကြားတဲ့အသက်မုန်။ထပ်ပြောတယ်။မင်းတို့ဘိုးဘေးတွေကတောမှာမနတ်မုတ်ကိုစားပြီးမသေးဘူးလား။တည်တယ်ကမနတ်မုတ်စားတဲ့လူတွေတည်တယ်။တော်များတည်ဒီအားလုံးဒီပါလေဒါပေမဲ့အခုကာလမှာတဲ့ကောင်းကင်ကကြားတဲ့အတတ်မှုဖြစ်တဲ့ငါ့ကိုစားရင်တည်ခြင်းနဲ့ဆက်ပြတ်ကျလို့တော်ရတဲ့ရှင်မယ်လို့ပြောတယ်။အဲကြောင့်အတတ်အရင်တော့ပရိညာဟောင်းကာလတုန်းကမာနမုတ်ကိုစားပေမဲ့ပရိညာသစ်ကာလမှာအတတ်မှုကိုစားခွင့်ရှိရတယ်။အာမင်ကျွန်တော်ကဣသရေလဘုရားတဲ့အတွက်ကြောင့်နောက်တစ်ခုလုံးခဲ့တဲ့အဲ့ဒီထွက်ပြောက်ရကာလတိုင်းမှာကျွန်တော်တို့အသက်မရှင်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့မြင်ရတဲ့မာနမို့တော့စားပင်မရှိဘူးဘာမှမဘူးနဲ့ပရိညာတရားအသက်မှာအသက်မုတ်ကိုနေတိုင်းစားခွင့်ရှိတယ်။အာမင်အသက်မုတ်ဆိုတာယေရှုခရစ်တော်ကိုအရေးပဲဒီလိုပါဘွဲတော်စားရဆိုတာဒီလိုဘွဲတော်မှာမုတ်ရှိရင်စပြည့်ရှိတယ်မုတ်ကသခင်ဘုရားချိုးဖဲ့တဲ့ကိုယ်ခန္ဓာကိုပုံဆောင်ပြီးစပြည့်ကအဲ့ဒီချိုးဖဲ့တဲ့ကိုယ်ခန္ဓာကနေစီးဆင်းလာတဲ့အသွေးကိုပုံဆောင်စားလိုက်တာမုတ်ထဲကိုကျွန်တော်တို့ရောက်သွားတာမဟုတ်ဘူးမုတ်ကကျွန်တော်တို့ထဲကိုရောက်သွားတာအဲ့ဒီရောက်သွားတဲ့မုတ်ကခန္ဓာထဲမှာအသွေးအသားဖြစ်စီးဆင်းလည်ပတ်တယ်အဲ့တိုင်းပဲအသက်မုတ်ကိုနေတိုင်းစားရဆိုတော့နေတိုင်းခရစ်တော်ကို input လုပ်တယ်လို့ခေါ်တယ်ခရစ်တော်ကိုနေတိုင်း input လုပ်တဲ့အခါမှာအဲ့ဒီအသွေးအသားထဲမှာပါခရစ်တော်စီးဆင်းလည်ပတ်လို့ရှာဖို့ရှိတယ်ညဖော်လာပြည်စကားအသက်ရှင်ရရမှာခရစ်တော်ဖြစ်၏သူပါပြောတာဒီလားနေတိုင်းသူစားရတာပါလေလို့ပြောတယ်ဒီတိုင်းအသက်မုန်းဆိုင်သူရဲ့အသွေးသားထဲမှာလည်းဘာတွေလဲပတ်နေလဲအသက်မုန်းနဲ့ဆိုင်တဲ့အရာတွေလည်းပတ်နေဒီတိုင်းပဲဟိုမှာဗီတာမင်စီလိုတယ်မဟုတ်လားလိမ္မော်သီးလိုဟာမျိုးစားလိလိမ္မော်သီးကနေဗီတာမင်စီရဟိုကအခွန်ကအဲ့လိုတသက်မသွားဘူးစားတဲ့လိမ္မော်သီးကိုအစာရင်းကခြေဖြတ်ပြီးလိုအပ်တဲ့ဓာတ်ကိုမျက်လုံးကလိုရင်ပဲဖြစ်ဖြစ်နားကလိုရင်ပဲဖြစ်ဖြစ်လက်ကလိုရင်ပဲဖြစ်ဖြစ်ခြေောက်ကလိုရင်ပဲလိုအပ်တဲ့နေရာကိုသူကစီစဉ်နေတယ်ဒီတိုင်းပဲအသက်မုန်းကိုသင်စားသင်အသက်ရှင်မှုကခရစ်တော်ဖြစ်လာပြီပြင်တရားတက်ပါအာမင်မနက်မစားတော့ဘာမှစိတ်ရလာပါလေဆိုတော့ကျန်တာပြောပြီးသားပြားရင်လည်းရောတယ်ဘုံကျွေးရတာအဲတော့ပြားရင်လည်းဘုံကျွေးတဲ့တူစားကြီးမာနမုတ်နဲ့လည်းဆင်လိမ့်မယ်အဲကောင်းပြီဒါဆိုရင်ပရိညာတရားအသက်မှာနေရာပညာကြောင်းလာတာနေရာကြောင်းလာတာနေရာကြောင်းသွားတယ်ပရိညာတရားဟောင်းတုန်းကလူနည်းစုပဲခံစားရတဲ့ရိုက်ရာဟာပရိညာတရားအသက်မှာဘယ်လိုခံစားရယုံကြည်သူတွေခံစားရပရိညာတရားဟောင်းတုန်းကမာနမုတ်ကိုစားပြီးတည်ကြပဲလို့ပရိညာတရားအသက်မှာဘာမုတ်ကိုစားရလဲအသက်မုတ်ကိုစားတည်ခြင်းနဲ့အစင်မပြတ်ကျေလို့ဒါပဲအဲ့တော့ဒါဆိုရင်အခုရေးကြည့်တဲ့ဘက်ကရောက်လာပြီဒါတွေပြန်ဖြတ်လိုက်တော့မယ်
ဲ့ဒီပရိညာတရားသစ်ကိုဘယ်ချိန်ကစပြီးခံစားရလဲဆိုရင်ပြောပြီးပြီယောဂီသူတတ္တမှာ၄ပါးတည်းရှိပါလေယောဂီသူတတ္တမှာ၄နည်းရှိတယ်နံပါတ်၁ကစာတော်နေပြောပါမယ်နေလေစာတော်နေပြောပါမယ်နေလေစာတော်နေစာတော်နေမှာအေကံမှန်ဒါမှနောက်နေ့တနေ့ရှိတယ်ဘယ်နေ့လဲလက်ခံယုံကြည်တဲ့နေ့ဘုရားသားဖြစ်ခွင့်ရအာမင်ဘုရားမျိုးဖြစ်ခွင့်ရတယ်အဲ့ဒီလက်ခံယုံကြည်တဲ့နေ့မှာပဲခုနကရည်ထားတဲ့အရာတွေအားလုံးအဲ့ဒီဘုရားရဲ့တွင်ထားခြင်းကအတိဖြစ်သွားသင်ဝင်ခံလိုက်တာသင်မယုံကြည်ခင်တည်းကမလုပ်ပြီးသားလားသိလားမယုံကြည်ခင်တည်းကဘုရားကတွင်ထားပြီးသားဒါမှသင်လက်ခံလိုက်တဲ့အခါမှာအတိဖြစ်သွားတယ်သဘောကဘုရားကဒီဘက်ကနံပါတ်ထိုးပြီးသားသင်သဘောတူလိုက်တဲ့အခါမှာအဲ့ဒီစာချုပ်အတိဖြစ်သွားတာဒီသဘောပါကျသာတပည့်ကျွန်တော်ကလည်းဆုပြီးပါလူသားသည်ကြွားလာတော့ကတော့ဤလက်ထက်၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်ဤနောက်ကျတော့ဘာလဲဆိုပြီးပါမြေခွေးမှာတွင်းရှိဤညမှာလဲတိုက်ရှိဤလူသားမူကကောင်းချစရာနေရာများမရှိကဲ့ဘီအဲ့တော့ဒါဆိုရင်အဲ့ဒီကျမ်းစာတွေမှာပြောထားတာဘာလဲဆိုရင်လူသားဆိုတဲ့စကားလုံးကိုတွေ့ရမယ်ပြောပါပါစကားလုံးလဲလူသားဒါဆိုရင်သိကြတဲ့လူသားဆိုတာသူ့ကိုပြောတာယေရှုခရစ်တော်ကိုပြောတာမိကုန်းတကူစဉ်းစားစေခြင်းနဲ့ကျမ်းစာကယေရှုခရစ်တော်သည်ဘုရားစင်စစ်ဖြစ်ရဲ့သားနဲ့လူစင်စစ်ယာနုံပြည့်ဖြစ်တယ်လို့ဘုရားစင်စစ်ယာနုံပြည့်ဖြစ်ရဲ့သားနဲ့ဘာကြောင့်ပြောလဲတဲ့ယောဟန်တက်တက်မှာပြောတဲ့သိရှင်တဲ့နှုတ်ကပတ်တော်သည်လည်းလူစားပြီးအဖြစ်ကိုခံယူ၍ဆိုတာပြောတာဟုတ်ပြီနော်အဲကြောင့်ဘုရားစင်စစ်ဖြစ်တယ်အဲ့ဒီဘုရားစင်စစ်ဖြစ်လူစင်စစ်လည်းဖြစ်တဲ့ယေရှုခရစ်တော်ကိုဘာဖြစ်လို့လူသားလို့မှတ်တမ်းတယ်ပါလူစားပြီးကိုခံလို့တော့မဖြေပါနဲ့အဲ့လိုလို့ရင်မမေးဘူးလေနော်အဲ့ဒါလေးစဉ်းစားဖို့။ကောင်းပြီခုနကပြဉ္ညာအာထာဝရပြဉ္ညာ၅ခုကိုဒီမှာပြန်ရေးပြခြင်း။နော်ဒီဘက်အလယ်မှာရေးပြ။နံပါတ်၁ဘုရားသခင်ကဘုသူ့ကိုပြုတာလဲဆိုရင်နောအေးနဲ့ယေထရိဆန်တို့ကိုပြုတာ။ဘာအကြောင်းလဲ။မြေကြီးကိုနောက်တစ်ပတ်ရေလွှမ်းပိုးခြင်းပေးတယ်။မဖြစ်စီဘူးဆိုတဲ့အကြောင်း။နံပါတ်၂ဘုရားကဘုသူ့ကိုပြုတာလဲ။အာဗြဟံကပြုတာ။ဘာအကြောင်းလဲ။သင်နောက်၌သင်ဤဘုရား။သင်နောက်၌သင်အမျိုးနွယ်ဤဘုရား။နံပါတ်3ဘုရားတို့ပြုရလဲဆိုရင်ဘုရားကအာရုံမျိုးကိုပြုတာသာဝရယေဘရောဟိအရာရာကိုငါပေးမယ်ဆိုပြီးဘုရားကလည်းပြုတယ်။နံပါတ်4ဘုရားကဘုသူ့ကိုပြုရလဲဆိုရင်ဒါဝိဒ်ကိုပြုတာအဲ့ဒီပြင်ဉာဏ်ဟာချက်ချင်းမပြည့်စုံဘူးဒါပေမဲ့ဒါဝိဒ်ကိုကယ်တင်ရာအကြောင်းနဲ့ဒါဝိဒ်အာရနှစ်သက်စရာအကြောင်းဖြစ်တယ်။နံပါတ်5ဘုရားတို့ပြုရလဲဆိုရင်ဘုရားကယာကုပ်မျိုးဣသရေလကိုပြုတာဖြစ်တယ်။ဘာအကြောင်းလဲဆိုရင်သူတို့ကိုမစွန့်ပြစ်ပဲအစဉ်ယေရှုပြုတယ်။မစွန့်ပြစ်ယေရှုပြု။အဲ့တော့အဲ့ဒီယာကုပ်မျိုးကလည်းဘုရားစီကမထွက်သွားတဲ့အပြင်ဘာသဘောနဲ့ပြည့်စုံခြင်းလဲ။ဘုရားကိုကြောက်ရွံ့သောသဘော။ Okay.အဲ့ဒီသာဝရပညာ၅ခုကိုကြည့်ရတာအဲ့ဒါစာချုပ်တစ်ခုဖြစ်တယ်။ဘာစာချုပ်လဲဆိုပညာတရားတဲ့စာချုပ်။အဲ့ဒီစာချုပ်ထဲမှာဒီအကြောင်းအရာ၅ခုပါ။အဲ့ဒီစကလုံးအကြောင်းအရာတွေအားလုံးပါ။ဆိုတော့ပညာတရားဖြစ်တဲ့အတွက်ကြောင့်ဒီဘက်ကဘယ်သူကတောင်းဆိုမလဲဆိုတေးကြတယ်ဒီဘက်ကလက်မှတ်ထူရတာခမဲတော်ဘုရားသခင်ဖြစ်တယ်။ခမဲတော်ဒီဘက်မှာလက်မှတ်ထူရပါလိမ့်မယ်။ဆိုတော့စာချုပ်ဖြစ်တဲ့အတွက်ကြောင့်တစ်ဖက်ကတောင်းဆိုရင်တစ်ဖက်ကလည်းမလုပ်ရမလဲ။ပြန်ပြီးစာချုပ်မှာလက်မှတ်ထိုးလို့ရတယ်။ကဲ။ပြဉ္ဉာတရားဟောင်းမှာသူကနှစ်ဖက်ပြရတယ်တသက်ပါတယ်ပြောတယ်လေ။ပြဉ္ဉာတရားဟောင်းရဲ့တသက်ရပါလဲ။ဒရိစ္ဆာရဲ့အသေး။ဒါဆိုရင်တေချာတာတေခေါ17ရဲ့ဆိုလိုရင်းရပြဉ္ဉာတရားအသေးရဲ့တက်တီဟာဘသူရဲ့အသွေးလဲ။ယေရှုခရစ်တော်ရဲ့အသွေး။ဒါကြောင့်မလို့ပြဉ္ဉာတရားအသေးနဲ့တည်တော့ငါဤအသွေးလို့ပြောတာ။ဤခွက်ကပြဉ္ဉာတရားတည်နေတော့ငါအသွေးဖြစ်တယ်။ဒါကြောင့်မလို့ပြဉ္ဉာတရားအသေးရဲ့တက်တီဟာပါလဲဆိုရင်ယေရှုခရစ်တော်ရဲ့အသွေးဖြစ်တယ်။တေချာနာတော့ခေါရကကပောင်းချင်း25မှာခွဲထားတဲ့အသားချမ်းထဲမှာဘုရားကဖျက်လျှောက်သွားကပောင်းချင်း20မှာအာဗြဟံကအလိုချစ်တဲ့တယောက်ပြီးတော့အိဇက်ကိုတောင်ပေါ်မှာရစ်ပူစော်တယ်ဆိုတာပါလဲဆိုရင်ဒီပြဉ္ဉာတရားအသေးဒီစာချုပ်မှာဘယ်သူလက်မှတ်ထိုးမလဲဆိုတာရဲ့ prophet ဖြစ်ချက်ဖြစ်တယ်။တေချာနာတော့အခုလူတွေကလည်းသူပြောကြတာခဲ့တယ်ရင်းဆိုတော့ရှုံးနိုင်နေပါညာဒါမျိုးတွေပြောကြတာကျန်ရင်းဆိုရှုံးတစ်ဖက်ကလည်းရှုံးနေပါညာပြောရဲကျွန်တော်နားလည်တာဒီစာချုပ်ကိုမြင်တဲ့အခါမှာအဖြေတစ်ခုသိရတော့ပါလေ။ကျောင်းတော့အဖြေတစ်ခုသိရတော့ပါလေ။ကောင်းပြီ။အဲ့တော့ကပောင်းချင်း20ကိုပြန်ကြည့်မယ်ကြည့်မယ်ဆိုတော့ဒီတိုင်းမှနားထောင်ပါ
ခေါရကပြောတဲ့အတိုင်းသာရဘုရားကအာဗြဟံကိုစုံစမ်းမှုအတွက်ခေါ်တယ်မင်းတို့ချစ်တဲ့တယောက်ဒီတော့အိဇက်ကိုဘယ်ပေါ်မှာပြလက်တန့်တော့တောင်ပေါ်မှာမိရှုရရပြုပြီးပူဇော်တယ်ပြောလိုက်ပြီလားအာဗြဟံသွားပြီလားမနေရလေ၃ရက်ငယ်သားမယောင်ပါဘူးလားပါတယ်တောင်ပေါ်မတက်ဘူးလားတက်ပြီမင်းပြီးအိဇက်ကမိပါတယ်ထစ်ပါတယ်ရစ်ကောင်ဘယ်မှာလဲသာရဘုရားတောင်ပေါ်မှာပြင်ဆင်တာမဟုတ်လေကဲအပေါ်ရောက်တယ်ဣဗလင်ပြင်းတဲ့ထင်းကိုခင်းတဲ့ဣဇက်ကိုအပေါ်မှာချိုးထုတ်ပြီးတဲ့တောက်ထုတ်ပြီးတတ်အံ့ဆဲဆဲမှဖျားရဲ့အတန်ရောက်တယ်။ဘုရားစကားရောက်ပါလူတွေကိုမထီမခိုင်ဘူး။ဟုတ်ပြီနော်မထီမခိုင်နဲ့ပြောပြပါပြောရစမ်းခုမှချုံမာတဲ့သူကဂျုံညိနေတယ်အဲ့ဒီသူကိုယူပြီးပူဇော်ပါ။ပင်ချာနာတော့မှာအဲ့ဒီဣဇက်ကိုရစ်ပူဇော်ဖို့အာဗြဟံကတောင်းဆိုလာလားဖျားခင်ကတောင်းဆိုလာလား။ဣဇက်ကိုတောင်းပေါ်မှာရစ်ပူဇော်ဖို့အာဗြဟံတောင်းဆိုလာလားဖျားတောင်းဆိုလာလားအာဗြဟံကဘုရားသခင်ကိုရောချစ်လို့ဣဇက်ကိုရှိပူဇော်ပြတယ်ဘယ်တော့မှပြောမှာမဟုတ်ဘူးအကယ်၍သာဘုရားသခင်အဲ့ဒီနေရာမှာအာဗြဟံကိုရွေးချယ်ပို့ပြီးအာဗြဟံမင်းတို့သားဖောင်းတယောက်တည်းကငါ့ကိုတယောက်ရောက်ရှိပူဇော်ပါလို့ပြောရင်အာဗြဟံချင်းချင်းနဲ့တည်းအသေးခံလိုက်ဘာကြောင့်လဲသူကတည်ရင်လည်းတည်ပြောပြီးဣဇက်ကိုမိရှုရဲဆိုတာဂရိတော်ကိုမိရှုနေတာဣဇက်ကိုမိရှုရဲဆိုတာဘုရားပြုမဲ့အရာအမွေဒီအားလုံးကိုမိရှုနေတာအာဗြဟံမျော်လင့်ချက်ဒီအားလုံးမိရှုနေတာဟုတ်ပြီနော်ကြွေးတာအာဗြဟံမင်းတို့တောင်းပါတယောက်လို့ပြောအာဗြဟံကျွန်တော်ပဲရှုခံလိုက်တယ်ဗျာပြောလိမ့်မယ်ဒါမရရဣဇက်ကိုရှုခံတယ်ဒါဆိုရင်ဘယ်သူတောင်းဆိုတာဖယားသင်ဟာပဲတောင်းဆိုတယ်ဒါပေမဲ့အပေါ်ရောက်တဲ့အခါမှာပူဇော်ဖြစ်သွားတာဣဇက်လားဖယားဖြစ်စင်ထားတဲ့သူလားဖယားဖြစ်ပါတယ်ပြန်မေးပါမယ်အာဗြဟံဣဇက်ကိုရစ်ပူဇော်ဖို့ဘယ်သူကတောင်းဆိုတာဖယားသင်ဟာတောင်းဆိုတာအပေါ်ရောက်တဲ့အခါမှာပူဇော်ဖြစ်သွားတဲ့ဣဇက်လားဖယားဖြစ်စင်ထားတဲ့သူလားဖယားဖြစ်စင်ထားတဲ့သူတခြားတော့ပါကျက်စားဘက်ကလည်းပြောကျွန်တော်ကလည်းဆိုပေးပါနတ်ပြန်နေနိုင်ယေရှုကြွလာတော်မူသည်ကိုယောဟန်သည်မြင်လျင်ဤလောက၏အဖြစ်ကိုဆောင်သွားသောဘုရားသခင်ဤသူတကယ်ကိုကြည်လော့ကြည်လော့ရှာဂရန်ကနေတည်းက29မှာရှိတယ်ဆိုတော့ဒီနေရာမှာယောဟန်ဗတ္တိဇံဆရာယောဟန်ကပြောတာအဲ့ဒီယေရှုလာတာကိုမြင်တဲ့အခါမှာသူ့နောက်မှာလိုက်တဲ့သူတွေကိုပြတယ်ချီးထားအဲ့ဒါဘုရားရဲ့သူဘာကိုဆောင်သွားလဲဆိုရင်လောကရဲ့အဖြစ်ကိုဆောင်သွားတဲ့ဘုရားရဲ့သူယေရှုခရစ်တော်အဲ့ဒီလူသားကဘုရားရဲ့သူနောက်တစ်ခုပြောမယ်ဘုရားခင်ပြင်ဆင်ထားတဲ့ဣဇက်နေရာမှာကိုစားပူဇော်တဲ့ဘုရားရဲ့သူဖြစ်တယ်အာမင်ဒီကျွန်တော်တို့မှာရိုရင်တရားဟောင်းမှာဘုရားခင်ကတောင်းဆိုပြီးလူကမတည်ရဘူးလားမတည်နိုင်လို့ပဲတားတယ်ဖြစ်လာတယ်လူကတည်ရတယ်မတည်နိုင်တော့ကြောင့်တားတယ်ဖြစ်လာတယ်ဒါပေမဲ့ဘုရင်တရားအသက်ကြာတော့လူတည်ရမဟုတ်တော့အဲ့ဒီစာချုပ်မှာလက်မှတ်ထိုးတာကျွန်တော်တို့မဟုတ်ဘူးဒီနေရာတွေအားလုံးခံစားရအောင်အဲ့ဒီကေတီဂျင်းနေအာယာနစ်သက်ဆရာကြောင့်နေဘုရားရဲ့မဆွပြစ်ကျေးဇူးပြုခြင်းနေဘုရားကိုကြောက်ရွံ့တဲ့သဘောတွေဘုရားရဲ့ဖြစ်စည်းခြင်းမခံရတဲ့အရာတွေအဲ့ဒီဘုရားကကျွန်တော်တို့ရဲ့ဘုရားလို့သူ့ကိုယ်သူခေါ်ဝဲသဘောကံတဲ့အရာတွေအားလုံးအတီးဖြစ်လာဖို့အဲ့ဒီစာချုပ်မှာလက်မှတ်ထိုးတာကျွန်တော်တို့တယောက်မှမဟုတ်ဘူးတယောက်မှမဟုတ်ဘူးကျွန်တော်တို့တယောက်မှမဟုတ်ဘူးဘယ်သူလဲသိလားအဲ့ဒီတစ်ဖက်မှာလက်မှတ်ထိုးတာဒီဘက်ကလူသားတည်ဟူသောယေရှုခရစ်တော်သူရဲ့အသွေးတော်နဲ့အဲဒီစာချုပ်မှာလက်မှတ်ထိုးလိုက်တယ်။ရေရိုးလေးပဲကပောင်းကျန်22ကပြောနေတာ။ဘုရားကတောင်းဆိုတဲ့ဣဇက်ကိုပူဇော်ဖို့တကယ်တမ်းပူဇော်ဖြစ်သွားတာဘုရားရဲ့သူ။ဒါဆိုရင်အဲ့ဒါခမဲတော်ရဲ့သားတော်ရဲ့ကြားထဲကသဘောတူညီချက်စာချုပ်ဖြစ်တယ်။ယုံကြည်တယ်ဆိုတော့ဘာကိုယုံတာလဲသိလား။ကျွန်တော်လက်မှတ်ထိုးတာကတော့ယုံတာမဟုတ်ဘူး။အဲဒီယေရှုခရစ်တော်ဒီဟူသောသားတော်ကဘုရားရဲ့သိုးတကယ်အနေနဲ့အဲဒီစာချုပ်မှာလက်မှတ်ထိုးပေးပြီးကြောင်းကိုဝန်ခံတာ။အဲ့ဒါယုံကြည်အဲ့ဒါကိုလက်ခံဖို့ပဲလုပ်တယ်။အဲ့ဒါကိုလက်ခံယုံကြည်တဲ့နေ့မှာဒီစာချုပ်ပါအကြောင်းအရာအားလုံးကိုကျွန်တော်တို့ခံစားရတယ်။ဒါကြောင့်ပြောတယ်လေယုံကြည်သူတိုင်းကဘာဖြစ်လဲ။ယေဘုယျ။ကြည့်တော့အဲ့ဒီဘရင်ရှင်ထဲမှာဒါဝိဒ်ပြောတယ်လေချက်ချင်းမပြည့်စုံဘယ်မှာပြည့်စုံလဲဆိုတာလောကရဲ့နေ့တစ်ထောင်ကားတိုင်းပေါ်မှာယေရှုဘုရားရဲ့အမှုပြီးပြီဆိုပြီးပြောစကားမှာပြည့်စုံသွားတယ်။အဲ့ဒါကိုဒါဝိဒ်မြင်နေတယ်။အဲ့ဒီဘရင်ရှင်ပြောတာချက်ချင်းမပြည့်စုံဘူးထပ်ပြောတယ်။တေချာစွာစီရင်မဖြစ်နိုင်တော့နေဆာထာဝရဘရင်ရှင်ဒီစာချုပ်ဒီခမဲတော်နဲ့တားတော်တည်ဟူသောလူသားလို့ဘာလို့မှတ်တမ်းနဲ့လဲသိလားလူသားအားလုံးရဲ့ကိုစားခမဲတော်ရဲ့တောင်းဆိုတဲ့အရာကိုဖြည့်ပေးလို့ဖြစ်တယ်။အာမင်။ကျွန်တော်မဖြည့်နိုင်ဘူး။ဘုရင်တရားအသက်မှာဟောင်းပါလေကျွန်တော်တို့မတည်နိုင်ဘူး။ဘုရင်တရားအသက်မှာလည်းမတည်နိုင်ဘူး။ဖေကဘာလို့လဲ twin ထားမယ်ပဲပြောတာ။တည်တယ်မတည်နိုင်ဘူးသိပြီလား။ twin ထားတာ။အဲ့ဒီ twin ထားခြင်းခံစားရတာအဲ့ဒီ input လုပ်ခြင်းကိုခံစားရတဲ့အချိန်ကဘာလဲဆိုရင်အဲ့ဒီလူသားကျွန်တော်ကျွန်မအတွက်ခမဲတော်ရဲ့တောင်းဆိုတဲ့အရာတွေအားလုံးကိုလုပ်ပေးခဲ့ပြီးအမှုပြီးပြီးဆိုတာကိုလက်ခံယုံကြည်ရနေပါအဲ့ဒါကိုစပြီးခံစားရတယ်။အာမင်။အာမင်။အကြောင်းကိုရိုးရိုးလေးပဲစဉ်းစားပါ။ဒါခမဲတော်နဲ့တားတော်ရဲ့သဘောတူညီမှုစာချုပ်ဖြစ်တယ်။လူချင်းချုပ်တဲ့စာချုပ်ကအခြေအနေကောင်းမှပြတ်နိုင်တယ်ဟုတ်ပြီနော်။ခြေအနေကောင်းပြတ်နိုင်တယ်။ဘယ်လိုချစ်လာပါလိမ့်ရဲ့ပါညာဆိုယူတာပဲခဏကြာရင်
အဲသူတို့ပဲစာချုပ်တွေပါတယ်လက်မှတ်တူတယ်နံပါတ်3ရဲ့အင်းအောင်ဆိုတာဒါမျိုးမရဘူးနော်ကွဲလို့မရဘူးအသက်မှာတစ်ခါပဲတေမပဲကွဲတယ်အဲ့တော့ဟုတ်ပြီဒီနေရာမှာကြည့်ဒါကလူလူချင်းချုပ်တဲ့စာချုပ်ဟုတ်ပြီနော်ကားရောင်းဝယ်စာရုပ်ချုပ်တယ်မကြိုက်ဘူးငါပြပြပွားနေစာရုပ်တွေဆွဲပြရော့မိတ်ကားပြငေါ့ဆာပြပေးတာမျိုးလေရတယ်လူလူချင်းချုပ်တဲ့စာချုပ်ဒီချာတော့မှာဒါဟာခမဲတော်နဲ့တားတော်ရဲ့သဘောတူရဲ့ဖြစ်တယ်ယေရှုခရစ်တော်ရဲ့အသွေးတော်နဲ့အဲ့ဒီဗတိညာတရားသိရဲ့တက်တည်အနေနဲ့တက်တည်ကျူလာတဲ့စာချုပ်ဖြစ်တယ်ဘယ်တော့ပြတ်မလဲလို့ကျွန်တော်စဉ်းစားဘူးလေဘယ်တော့မှမပြတ်ဘူးအာမင်ဘာကြောင့်လဲဘုရားသခင်ကလုပ်ပြီးဖြစ်တဲ့ဘုရားမဟုတ်ဘူးယေရှုလေးပဲစဉ်းစားပါလူစီဘာမင်းတို့ကပြောတဲ့ဣရှာနာဂေကျမ်းကြီး14မှာအမည်တော်ဘုရားကဲ့သို့ငါနေမယ်ဆိုတော့ဘုရားအောက်ကိုချရတော့ဒီလိုပြောရအောင်မင်းကပြီးသားတာအကုန်ထားအိမ်မွားဆင်ဒါမျိုးမပြောဘူးနော်ငါနဲ့မတည့်လို့ငါပြီးသားတဲ့ဟာတွေပြန်ပြီးဒါမျိုးမပြောဘူးနော်လူစီဘာဒီနေ့ဒီအလုံးလုံးနေတာဘာကြောင့်လဲသိလားဘုရားသူ့ကိုဖန်ဆင်းတဲ့အချိန်လုံးတွေကထည့်လိုက်တဲ့အစွမ်းတကူနဲ့ဒီကောင်ဒီနေ့ဒီလုံးလုံးနေအတိတ်ပဲဘုရားပြန်မယူဘူးလို့နားလဲရဟုတ်ပြီနော်ဒါဆိုရင်ကြည့်ပါအဲ့ဒီခမဲတော်နဲ့တားတော်ရဲ့သဘောတူစာချုပ်ဘယ်တော့ပြတ်မလဲလို့စဉ်းစားလိုက်တယ်ဘယ်တော့မှမပြတ်ဘာကြောင့်လဲကျွန်တော်တို့ချုပ်တဲ့စာချုပ်မဟုတ်ဘူးအဲ့ဒီခမဲတော်နဲ့တားတော်ချုပ်တဲ့စာချုပ်ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ကသဘောတူပြီးပါဝင်နေရတယ်အာမင်အဲ့ဒီမှာကျွန်တော်တို့ကသဘောတူပါဝင်ဒါကြောင့်မလို့အဲ့ဒီစာချုပ်ပါအကြောင်းအရာအားလုံးကိုယုံကြည်သူတိုင်းခံစားရတယ်အာမင်အဲ့ဒီတားတော်ကသဘောတူပြီးစာချုပ်ချုပ်ပြီးဘုရားကသင်ကိုမှားရင်တော့မပါလဲတိခပဲအဖြစ်တွေကိုမအောင်ပြည့်နေမှာဘုရားမဖြည့်ဆည်းဘူးသင်ချက်ချင်းမဖြည့်ဆည်းဘူးတကယ်တော့ယုံကြည်သူဖြည့်စည်းရဲဆိုတာဖျားဖြတ်လို့မဟုတ်ဘူးကိုယ့်အကူဖြတ်လို့နောက်တစ်ခုအဲ့ဒီဖျားကမထိုက်တန်ပေမဲ့ကျွန်တော်တို့ရဲ့ဖျားဖြစ်သူရက်တည်ပြီအဲကြောင့်ပြောရတယ်ကိုယ်ွယ်သည်ဘာသာဆိုတာမိခေါ်မှာဖြေတဲ့အဖြေခရိယာဆိုတာလည်းအဖြေမှာကျွန်တော်တို့ကိုယ်ွယ်တာဘာသာတရားမဟုတ်ဘူးကျွန်တော်တို့ကိုယ်ွယ်တဲ့ဖျားဒါမင်းတို့ကိုယ်ွယ်တာဘာလဲခရစ်တော်ကိုကိုယ်ွယ်တာလို့ရဲရဲပြောလို့ရတယ်အဲ့ဒီခရစ်တော်ကလည်းကျွန်တော်တို့ရဲ့ဖျားအနေနဲ့ရက်တည်ပြီအာမင်အဲ့ဒါအာဗြဟံကိုဖျားပြုတဲ့ဘရင်ပြေဆုံးလာတာနောက်တစ်ခုယုံကြည်သူတိုင်းကဘာတွေဖြစ်ရှစ်ဘရိုင်းနေတယ်အရှင်တို့ကအာရုံမျိုးလိုဖြစ်တယ်ဟုတ်ကဲ့တော့ဒါပေမဲ့ကျွန်တော်တို့ယုံကြည်သူဖြစ်လာတာနဲ့တည်းတည်းနဲ့အဲ့ဒီစာချုပ်ပါအကြောင်းအရာအရာကျွန်တော်တို့ရေပရောဟိတ်ရရခံစားရတာ။အာမင်။နောက်တစ်ခုအဲ့ဒီစာချုပ်ပါအကြောင်းအရာရတာဝိတ်ကိုကယ်တင်ရာအကြောင်းလို့ပြောတယ်လေ။ကယ်တင်ခြင်းဆိုတာယုံကြည်လက်ခံတဲ့နေ့မှာမပြီးဘူးနော်။နေ့တိုင်းမှာကယ်တင်သေးတာဗျာ။ဟုတ်ကဲ့တော့နေ့တိုင်းမှာကယ်တင်တဲ့ကယ်တင်ခြင်းကိုလည်းခံစားရတယ်။ဒါကြောင့်ဘာဖြစ်လို့ဘုရားကိုချီးမွမ်းကိုးကွယ်တာလဲ။အဲ့ဒီကယ်တင်ခြင်းကိုစဉ်းစားလိုက်တိုင်းမှာအာရလက်သက်ဆုံးတော့တကယ်တော့ကျွန်တော်တို့ကလုံးဝလုံးဝကိုအဖြစ်ကိုတော်ကိုပြန်ပြီးခံစားလို့မရတဲ့အချိန်မှရှိတယ်။ဟုတ်ပြီနော်။ဒါတော့သူများပြတ်ပုံတော့ကိုအဖြစ်ကိုအဖြစ်။ကိုစဉ်းစားတဲ့အရာကိုတွေးတဲ့အရာကိုလုပ်ခဲ့တဲ့အရာတွေအားလုံးကပြန်ထိုးပြပဲဟေးဆိုရဲကိုကကိုတော်ကိုချီးဖို့တော်တော်ကိုခတ်ပါလေ။ဟုတ်ပြီနော်။ဒါပေမဲ့အဲ့ဒီအခြေအနေတွေအားလုံးကိုဖီးယားကဖြေရှင်းပေးပြီးတယ်ဆိုတာကိုစဉ်းစားလိုက်တိုင်းမှာအားရနှစ်သက်စရာအကြောင်းဖြစ်တယ်။အဲ့ဖီးယားတို့ကိုချီးမွမ်းမှလက်မြောက်ရအောင်လို့တအားပြောလို့တအားပြောလို့အားနာလို့လက်မြောက်တာမဟုတ်ဘူး။အတွင်းထဲမှာအဲ့ဒီအရာကိုခံစားရလို့အဲ့ဒီလက်ကမနေနိုင်ဖြစ်နေတယ်။အာမင်။ကြည့်နောက်တစ်ခုအဲ့ဒီဘရင်တရားအသေးရဘုရားကမချီးရှုမပြုဆိုတာမဟုတ်တော့ဘူး။မဆုံးပြပဲအစင်ဂျေဇုပြုတယ်။ကျွန်တော်တို့မှားနေရင်လည်းဘုရားဂျေဇုပြုလို့။မကောင်းရင်လည်းဘုရားဂျေဇုပြုလို့။ဒါပေမဲ့နောက်တော့လူပဲ။နောက်တော့လူ။ဘုရားဘုရားဂျေဇုပြုတယ်။အဲ့တော့အဲ့ဒီသဘောကိုခံစားရတဲ့သူကဘုရားစီကမထွက်သွားမဲ့ကြောင့်ဘာသဘောနဲ့ပြည့်စုံလာတယ်။ဘုရားကိုကြောက်ရတယ်ဆိုတာဘာကြောက်လဲတဲ့။ကြောက်ရတော့သဘောဆိုတာအတွင်းထဲကလာ။ကြောက်ရွံ့ခြင်းသင်္ကန်းစာဆိုတာအပြင်ကသင်ရတယ်။ကြောက်ရွံ့တဲ့သဘောအတွင်းထဲကမာချောင်းလာတယ်။အတွင်းထဲမှာအဲ့ဒီပြည့်ညတ်တော်ကိုဘုရားကရေးထားလို့ဖြစ်တယ်။အာမင်။ကောင်းပါပြီ။ဒါဆိုရင်ဒီကျမ်းပါတွေတစ်ပတ်ပြောပြီးတော့ဆုံးတယ်။ကျွန်တော်ကလည်းဆုံးပြီပါ။ထိုကြောင့်ကြောင့်ရှောင်ချားသည်ကိုမိဘကိုဆွံ့၍ကိုခင်ပေါ်၌ပြီးဝဲသည်ဖြင့်ထိုသူတို့တို့သည်တသားတကူဒီဖြစ်ရလေ။အာမင်။အဲ့ဒီကပ္ပောချက်ကြီးနှစ်အငယ်24မှာပြောရတဲ့အကြောင်းအရာကပါလဲဆိုရင်ဒါအာရဏိဥပါကိုပြောနေတာ။ဒါပေမဲ့ခရိယာမင်္ဂလာဆောင်တွေမှာဒါကိုခဏခဏကြားရပါတယ်။ထိုအကြောင်းကြောင့်ယောက်ျားသည်ဘုသူ့ကိုဆွံ့၍ကိုမိဘကိုဆွံ့၍ဘုသူ့ကိုဆွံ့တာကိုမိဘကိုဆွံ့။စကလုံးတစ်လုံးရှိရဲ့ဆွံ့ဆိုရဲစကလုံးပြောပါပါလဲဆွံ့။နောက်တစ်ခုဘယ်မှာမိဝဲကိုခင်ဘော၌မိဝဲသဖြင့်ပြောပါဘယ်မှာမိဝဲသဖြင့်ကိုခင်ဘော၌။အဲ့ဆိုရင်နောက်တစ်စကလုံးထွက်လာတယ်။အဲ့ဒါမိဝဲဆိုတဲ့စကလုံး။ဆိုစကလုံးနှလုံးရှိရဲ့ကောင်းချက်ကနေနဲ့ NSL မှာ keywords ဆွံ့ဒီဝဲပြောပါဘာနဲ့ပါဆွန့်ဒီဝဲပြောပါဘာနဲ့ပါဆွန့်ဒီဝဲဒါဆိုရင်ပြဉ္ဉာတရားအသက်ကိုခံစားရဖို့သင်ဆွန့်ရမယ့်အရာရှိတယ်ဆွန့်ရမယ်အရင်ဆုံးပြဉ္ဉာတရားအသက်ကိုခံစားရဖို့ဘာသာတရားရလုံးမှာအပေါ်ရောက်နိုင်မယ်လို့ထင်တဲ့အရာဆွန့်လိုက်ပါခရစ်တော်လုံးပြီးတဲ့အမှုရာကိုမိဝဲပါအာမင်အဲ့ဒါဆိုရင်သင်ကြိုးစားလို့မဟုတ်ဘူးခရစ်တော်လုံးပြီးလို့ကောင်းကင်ရောက်တယ်ဆိုတာသဘောပေါက်တာပဲဟုတ်ပြီနော်နောက်တစ်ခုဒီနေ့အသက်တာထဲမှာသင်အဲ့ဒီအရာတွေအားလုံးဖြစ်နေတာမ
ငါကြောင့်မဟိုကြောင့်ငါဒီကြောင့်မဘာလို့ပါလဲဆော့ဆော့ဆော့ချက်ချင်းတော့မဖြစ်ဘူးတော့သူကအဖြည်းဖြည်းနဲ့ပုံပေါ်လာတာပြင်တရားတက်ကအဖြည်းဖြည်းအဖြည်းဖြည်းပုံပေါ်လာအကြောင်းမလို့ဘာလို့ပါလဲဆိုရင်နေ့တိုင်းမှာသင်စွန့်ရမယ့်အရာရှိတယ်ပြောပါနေ့တိုင်းမှာဘာလို့ပါရရှိလဲစွန့်ရမယ့်အရာရှိတယ်အဲ့ဒါကိုပြင်တရားအသစ်ထဲမှာသူ့ရဲ့ပြညတ်ကိုအတွင်းမှာထည့်ထားတော့သင်သိပါလိမ့်ယုံကြည်သူမှန်ရင်အဲ့ဒါသိတယ်ဘာကိုစွန့်ရမယ့်သင်သိတယ်ဘသူမှလက်တို့ပြီးလာမပြောရင်လည်းသိတယ်မသိယုံကြည်သူမဟုတ်ဘူးကျန်တော့ရလဲဆိုဘုရားသခင်ဖြစ်ပွားစီတော်မူသောသူမြည်လာဖြစ်ပွားစီတော်မူသောဂျူးစရိုက်ကိုမပြုတ်တတ်အချောင်းမူကထိုသူ၌မျိုးစေ့တော်တည်ရရှိသည်ထိုသူသည်ဘုရားသခင်ဖြစ်ပွားစီတော်မူသောသူဖြစ်သောကြောင့်ဂျူးစရိုက်ကိုမပြုတ်နိုင်အဲ့တော့ဒီမှာကျမ်းစာပြောတာယူလေးပါအဲ့လိုကျမ်းစာမှာ The born of God not continuing in sin ဒီမှာကျမ်းစာမှာတော့အတိအကျကြီးပြောတယ်မပြုတ်တတ်မပြုတ်နိုင်ပြုတ်တက်ပြုတ်နိုင်ဘုရားသားမဟုတ်ဘူးလို့ပြောနေတဲ့သဘောတရားဒါပေမဲ့တကယ်ဆိုလို့ရင်ကအလိုမဟုတ်ဘူးယုံကြည်သူဖြစ်တယ်မမားတတ်ဘူးလားမားတတ်တယ်မပြုတ်နိုင်ဘူးလားပြုတ်နိုင်တယ်မားလဲမားနိုင်တယ်ဒါပေမဲ့ယုံကြည်သူမှန်ရင်အထက်မှာမျိုးစေ့ရှိတယ်ပြောပါအထက်မှာမရှိတယ်မျိုးစေ့ဆိုတော့ဘုံမူညင်းစေ့တည့်ရစေ့ပြောတာမဟုတ်ဘူးနော်မားပြီးမျိုးချပြီလို့မဟုတ်ဘူးမျိုးစေ့ဆိုတာမဖောက်ပြန်ပျက်စီးတတ်သောအသက်ရှင်အစဉ်မြဲတည်တော်မူသောဘုရားသခင်နှုတ်ကပတ်တော်နှုတ်ကပတ်တော်ဆိုတာကျမ်းစာအုပ်ပြောတာမဟုတ်ဘူးပုတ်ကူကိုပြောတာတကယ်တော့ဘုရင်တရားအသစ်တင့်ညက်ကိုအသစ်အထက်မှာတွင်ထားမယ်ဆိုတာအဲ့ဒီပြညာရဲ့အရှင်တဲ့ထဲမှာနေရယူတာ။အာမင်။ပြညာချက်တွေ၊ဘုရားရဲ့ဆာရွက်တွေပေါ့။စေကူရောအမည်ကြီးတဲ့ဆာရွက်တွေအဲ့ဒီမှာပြညာ၊ပြညာတော်ဆေပါပါတယ်၊၆၃ချက်ပါတယ်ပါတယ်။ဟုတ်ဘူးမဟုတ်ဘူး။ပုပ်ကူကူတဲ့တဲ့ထဲမှာနေရယူတာ။အာမင်။အဲ့ဒီနေရယူတဲ့အတိုင်းပါပြည့်တယ်ဆိုအဲ့ဒီမျိုးစေ့ရှိတဲ့အခါမှာတဲ့သူကယုံကြည်သူဖြစ်ရင်မမောင်းဖို့မှားတယ်။မလုတောက်ဖို့လုတတ်တယ်။မမားနိုင်ဖို့မှားနိုင်တယ်။ဒါပေမဲ့မှားသွားရင်အမားလုံးပြီရင်အမားထဲမှာစက်မနေတာကိုယုံကြည်လို့ခေါ်တယ်။အဲ့ဒါကလည်းရင်းစိတ်ချရတယ်။ဟုတ်ပြီနော်။ဒါဆိုတော့သူပြောလိုက်တဲ့စကားမှားသွားပြီလို့သိရတယ်သိပြီဘယ်သူမှမပြောခင်တည်းကသိပြီဆိုသေချာပေးတာတဲ့။ကလည်းရင်းစိတ်ချမှုရှိတယ်။တချို့ကများယုံကြည်သူသားပြောတယ်ခရိယန်သားပြောတယ်ခေါ်ပြီးတော့မကြီးလေးမင်းမားနေတယ်နော်ဆိုတော့ဘုံမခံချင်ဘူးမသိတာမသိတယ်။သေချာပြီလားဆိုတော့ကလည်းရင်းနဲ့ပတ်သက်ပြီးပြန်စဉ်းစားလို့ဟုတ်ပြီနော်ပြန်စဉ်းစားလို့။ဒါကြောင့်นี่ใจมาสွ่นยามะเอยอะไรชื่อไอ้นี่ญูเสติหุดอพะยาเยปัญญัตดอนกบัตดอปုတ်กูแท้มาชื่อแกมาไอ้นี่วิญญาณอุปิเสสเสียชื่ออ่ะไอ้นี่อุปิเสสเสียก็เต็มเนี่ยฉะนั้นกูนี่ใจมาบาริสွ่นยามะเนี่ยเต็มไปอามีนอามีนมาสွ่นยามาเลยลูกเราเตียวละเตียวสွ่นยามะบาริตูมาหมดว่าจ้ะนี่ได้เนี่ยไม่ดูนี่ได้มีตาสูไม่ดูจုံยาได้เฉยนี้ไม่ดูถ้าสวยสွ่นยามะอย่างนี้แล้วไม่ดูบ่าวไม่ดูได้อย่างกูไอ้นี่ปုတ်กูก็จะลุกตัวเปียဆုံးပြီးရင်ဒီတိုင်းတော့လို့မရဘူးခရစ်ရဲ့ channel မှာဖြစ်ပျက်တဲ့ခုကိုယေရှုဖခင်ကပြောပြတယ်လူတယောက်တည်းမှာနတ်ဆိုးတကောင်ရှိတယ်ကဲနေထွက်တော့ထွက်သွားတယ်အဲ့ဒီလူရဲ့အထင်ပါတယ်ဘာလို့လဲဆိုရင်ဤလေရှင်းလင်းပြင်ဆင်တာဒါဘာမှပြတ်မထည့်ဘူးတော့ဘာပြတ်မထည့်ဘူးပြင်ဆင်တာဟိုနတ်ဆိုးကအရရလဲ့လဲ့ပြတ်လာတယ်ဘယ်နာမှလည်းနေစရာမရှိဘူးအရင်နေခဲ့တဲ့အိမ်ဟောင်းလေးတတိယလိုပြတ်လာကြည့်တယ်ဘာဖြစ်လဲဆိုတန်ရှေးလောက်ကတာဟာကောင်းပြီဟေးလာကြဆိုတော့တခုနကောင်ခေါ်ပြီးတော့ဝင်သွားတယ်ရှင်းပြန်တဲ့နောက်ပြန်သားပြီဆိုဟုတ်ကဲ့နော်အဲကြောင့်ယုံကြည်သူဖြစ်ပြီးနေ့တိုင်းမှာ input မလုပ်ဘူးဆိုရင်သွတ်တော့ဆွတ်ဟုတ်ကဲ့နော်ဖယ်စရာရှိရဖယ်ပလိုက်တယ်အနေနဲ့ပါလုပ်လိုက်တယ်အားညာမဆိုင်တဲ့ဆိုင်ရတဲ့အကုန်လုံးတည်းလို့ဒါပေမဲ့ဘုရားနဲ့ဆိုင်တဲ့ຢာကို input မလုပ်ရင်ရှစ်ပြည့်ဟန်တဲ့နောက်ပြည့်ဟန်သားပြီးဆိုတယ်ဒါကြောင့်မလို့ကျန်တာကြောင့်ပြီးမှာပဲလူပိုက်လုံးလုံးပြတ်သွားတော့ကျန်တာကြောင့်ပြီးမှာပဲအရသမားစစ်စစ်ကြီးဖြစ်သွားတော့အဲဒါမျိုးတွေတွေ့ရတယ်ရှစ်ပြည့်ဟန်တဲ့နောက်ပြည့်ဟန်သားပြီးဆိုတာဒါပါလဲဆိုရင် input မလုပ်တာဆွနောဆွနဲ့ပြီးဝဲခြင်းမရှိဘူး။ဒါကြောင့်အဲ့ဒီအချိန်မှာရှိတဲ့ပုံကူကမျိုးစေ့တော်ကတင့်ကိုပါတင်ပေးလို့ဆိုပါဆွရမယ်တင်ပေးမယ်။ပါမိဝဲရမယ်တင်ပေးမယ်။အာမင်။နေ့တိုင်းမှာဘရင်တရားအသစ်အချိန်မှာအဲ့ဒီဘရင်တရားလက်ကကျွန်တော်တို့အချိန်မှာအသက်ရှင်။စီကံချက်တွေအပြင်ကမလာဘူးကျွန်တော်တို့အချိန်က။ဒါကြောင့်အဲ့ဒီစီကံချက်တွေအပေါ်မှာကျွန်တော်တို့ရှိတယ်။နိုင်ငံရဲ့ဥပဒေပါတော့လည်းစိုက်တာထုတ်ကျွန်တော်တို့အချိန်မှာရှိတဲ့ပြည်ညတ်တော်ကအချိန်မှာမောင်းနေတဲ့ကမှာအဲ့ဒီဥပဒေရဲ့အချက်မှာကျွန်တော်တို့ရှိတယ်။အဲ့လိုပြောလို့လက်တလုံးကြောက်တာပြောတာမဟုတ်ဘူးနော်ဥပရေရဲ့အထက်မှာကျွန်တော်တို့ရှိတယ်ဥပရေကကျွန်တော်တို့ကိုဆွဲချက်တယ်လို့မရဘူးဒါကြောင့်ယေရှုခရစ်တော်ကိုကားဆင်တဲ့အခါမှာလူတွေတတ်မှတ်ထားတဲ့ပြည့်ညက်နဲ့တေချာလိုက်ပြီးတော့မှဘာဖြစ်လဲနောက်ဆုံးတော့မဟုတ်ကဟုတ်ကတတ်တည်နေပဲကားဆင်တင်ရတာဘုရားရှင်ကိုလုံချူပြီးပြောတယ်ဟုတ်လားလေဘယင်ဟုတ်လားလေမေးတယ်ဟုတ်တယ်လေဘယင်ပဲဒါပေမဲ့ဟိုကမေးတဲ့အခါမှာပြီးလက်ကမေးတဲ့အခါမှာလေရှင်မယင်မှန်သလားလေမှန်တယ်လေဒါပေမဲ့ငါရဲ့နိုင်ငံဟာလောက်ကြီးနိုင်ငံလည်းမဆိုင်ဘူးနားမလည်ဘူးပြီးလက်ဘာပြောနေလဲအကောင်းဆုံးပဲကနားလေစရာလည်းမလိုဘူးလေနော်နားလေရင်လည်းအဲ့ဒီမှာ तू ကကားလိုက်တော့မတင်ချင်ဘူးတော့ဒီလူပြည့်မရှိဘူး तू တည်တယ်ထွက်ပြောတယ်ပြိတ္တမရဘူးကိုကအမလီကားစစ်တက်လိုက်တယ်ဘာရဘောက်လို့ဘာရဘောက်လို့ယေရှုကိုက
ကားစင်တယ်မှာမရှိတဲ့ပုံမှန်တဲ့ကားစင်တယ်ဘာကြောင့်လဲသိလားသူ့အထဲမှာအဲ့ဒီယေရှုဆိုတဲ့နာမည်နဲ့လူစားလေးခံခဲ့တဲ့ဘုရားသားတော်ရဲ့နှုတ်ကပတ်တော်ရဲ့အထဲမှာဝိညာဉ်တော်တည်ဥသောပုဂ္ဂိုလ်ကအထဲမှာဘာ ड़ी ပညာတည်ဘယ်လိုသွားနေလဲဆိုတာ input လုပ်ပေးထားတယ်ဒါကြောင့်သားတော်ကိုဘယ်ပညာဘယ်နိုင်ငံဥပဒေနဲ့မှဆွဲချက်တယ်လို့မရမဟုတ်တဲ့ပညာနဲ့ပဲဆွဲချက်တယ်ဘုရားအာမင်အဲ့တိုင်းနဲ့ဒီနေ့ယုံကြည်သူမှာအထက်တယ်ဖြစ်နေဒီပညာတရားတွေမှာအိတ်စာရဲမှာပါတယ်အဲ့ဒီမှာဘုရားရဲ့ပြည့်ညက်ကိုဘုရားထည့်ပေးထားတယ်။အဲ့ဒီအရာဖြစ်ကိုထွက်လာဖို့လိုတယ်။အဲ့ဒီလိုထွက်လာဖို့စကလုံးနှလုံးလိုတယ်။စွန့်ပါပြီးရင်ဒီလိုစွန့်စရာရှိတဲ့အရာကိုဘုရားကတုံ့တင်ပေးမယ်။မိခွဲစရာရှိတဲ့အရာကိုဘုရားတုံ့တင်ပေးမယ်။နောက်ဆုံးတစ်ခုပြောပါမယ်။ဒီစာချုပ်ဒီကမဲရော်ရဲ့သားတော်ရဲ့သဘောတူညီမှုဖြစ်တဲ့အတွက်ကြောင့်ဒေတော့မှာဖြစ်ပါမယ်။အာမင်။နောက်ကဘုရားအပြင်ရောက်စီတိုင်းကိုဝိညာဉ်တော်ပြန်တာရေးဖွင့်ပြနေပေးပါစေ။အာမင်။